ตู้ไมโครโฟนไปพี่แล้วจะมาเนี่ยอดุดูปูโซจ้าบามั้ยสิจมารู้อภิธรรมปฐมาสิมัดสุเยสามญนาตัตตะลิงเจอะไปเนาะตินดันสเจพยาชิโคဖြစ်ပါတယ်เอยาบิดาธรรมมิสิญญาလည်းရှိပါလိမ့်မယ်မရသေးတဲ့ဓမ္မမိတ်ဆွေများဆိုလဲကြည်ပြီးတော့ပူဇော်ပါเนาะဓမ္မမိတ်ဆွေများဟုတ်ကဲ့ပါပေါ်ဒီကျမတို့ဒီအာတိဝနအဲထုံရင်းထုံရင်းနဲ့ပဲရလာကြမှာပါပဋ္ဌံပစ္စည်းမှာအာတိဝနပစ္စည်းဆိုတာအဖန်တလဲလဲထက်ခါထက်ခါတဲ့သင်္นานသူသင်္นานသားများအတွက်ပါရှင်ဓမ္မမိတ်ဆွေများဟုတ်ပြီเนาะမရသေးတဲ့ဓမ္မမိတ်ဆွေများကြည်ပူဇော်မယ်ရတဲ့လူများလည်းအလွတ်ပူဇော်ပါမယ်ရှင်นะโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะธัมมาตํพุทธมัตุลังตัตตะธัมมะกนุฏฐมํอภิวาทิยะบาไตตํอภิธัมมัฏฐะติงคหํนะโมพุทธายะไตตํนะโมพุทธายะไตตํนะโมพุทธายะไตตํอยัชิเมนานัยสีจะกုံโตอนันตสัจจาวลาอนันตตตวาโรเบียนขะเถิงกิญญ์จะบาสีโดตาขะเถิงกิญญ์จะบาสีสินเยขะเถิงกิญญ์จะบาสีณะลงไสวะเอจันจะบาสีอาวอยะไนสีจะกုံโตเถวนจิอนันตสัจจาวลาอเปบงดาอนันตตตวาโรเบียนขะเถิงญิ่งจะบาสีโดตาขะเถิงญิ่งจะบาสีสินเยขะเถิงญิ่งจะบาสีณะลงไสวะเอจันจะบาสีอเทยะไนสีจะกုံโตเถวนจิอนันตสัจจาวลาอนันตณัตติมาตุเบียนขะเถิงญิ่งจะบาสีโดตาขะเถิงญิ่งจะบาสีสินเยขะเถิงญิ่งจะบาสีณะลงไสวะเอจันจะบาสียะนี้จวายอกลาจะกုံโตธัมมะเมษวยปองโนเนอีเนมีอีเตตတွင်ရှိကြကုန်သောမြင်အပ်မမြင်အပ်ပုဂ္ဂိုလ်အပေါင်းတို့သည်လည်းဘေးရန်ခတ်သိမ်းငြိမ်ကြပါစေဒေါသခတ်သိမ်းငြိမ်ကြပါစေစင်ရဲခတ်သိမ်းငြိမ်ကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေသာဓုသာဓုသာဓုမမီးစင်များရှင်ဒီနေ့ပေါ့နော်ပထမဆင်းအဘိဓမ္မာရက်ရှိသင်တန်းရဲ့ဒုတိယနေ့ဖြစ်ပါတယ်9ရက်4လ2021ခုနှစ်ကတော့ကျမတို့အဘိဓမ္မာပထမဆင်းပထမဦးဆုံးနေ့ကိုကျမတို့စတင်ပြီးတော့သင်ကြားပါတယ်အဲ့လိုသင်ကြားတဲ့အခါမှာဓမ္မမိတ်ဆွေတို့ကိုကျမကကျမကိုကျမမိတ်ဆက်ပေးတယ်ရှင်အဲကျမကိုမိတ်ဆက်ပေးတယ်ပြီးတော့ကျမဒီမှတ်စုစာအုပ်ကလေးနဲ့ဒီမမိတ်ဆွေတို့ကိုမိတ်ဆက်ပေးတယ်မှတ်စုစာအုပ်လေးဒီမမိတ်ဆွေတို့ပြန်ပြီးတော့ဟောပေါ့နော်သင်တန်းသင်ခန်းစာဆက်ဆက်ကလေးရအောင်ကျမပြန်လည်ပြီးတော့ပူဆော်ပေးပါမယ်မှတ်စုစာအုပ်မှာစစချင်းစာမျက်နှာအဖုံးရဲ့အနောက်မှာဆရာမကြီးရဲ့ biography ရှိပါတယ်အဲ့ဒီ biography ကနေပြီးတော့မမိတ်ဆွေတို့အချိန်ရရင်နော်မဖတ်လိုက်ပါလို့ဆိုပြီးတော့ကျမတို့အရာဒီနဲ့ပတ်သက်လို့ဘာမှမပူဆော်ခဲ့ပါဘူးပြီးရင်မာတိကာဆိုတာရောက်သွားပါတယ်မာတိကာမှာဒီသင်္นานမှတ်စုစာအုပ်အခုဆိုကျမတို့ကပထမဆင့်ကိုပူဆော်တာပါပထမဆင့်လို့ပြောရင်ပထမဆင့်မှာအပိုင်း၃ပိုင်းပါပါတယ်စိတ်ပိုင်းရယ်စေတသိက်ပိုင်းရယ်ပကိန်းပိုင်းရယ်အဲ့ဒီ၃ပိုင်းလုံးကိုဒီမှတ်စုစာအုပ်ထဲမှာအကုန်
เนาะเอ่อแท้ပြီးတော့เนาะမှတ်စုစာအုပ်ထဲမှာ3ဘိုင်းလောက်ပါတဲ့အတွက်ကြောင့်ပထမဆင့်ကတအုပ်ဖြစ်ခြင်းဖြစ်ပါတယ်အဲ့ဒီအဲဒီစာမျက်နှာလေးတွေဒီမာတိကာပဲစာမျက်နှာမှာပါရှိလဲဆိုတာကိုအဲဒီမာတိကာမှာပူဇော်ပေးထားပြီးတော့အဲပကိန်းဘိုင်းဆိုတဲ့အောက်မှာပန်ချားကျဲဆိုပြီးတော့ဘောင်လေးခတ်ထားတာရှိပါတယ်ဥထုစင်တလေတတိမေလျောပေါ့ပေါ့ဆာဆာတဘာဝကြောင့်ယုတ်တိမတန်မမှန်စကားဆုံးမညာတော့မာကိုမြင်အမှန်ပြင်၍သက်ဝင်မေတ္တာကရုဏာဖြင့်ကောင်းစွာရှုစားနိုင်စေသောစင်ကျင်နိုင်စေသောတဲ့မမိတ်ဆွေများရှင်ကျမတို့ဓမ္မမိတ်ဆွေတို့เนาะအဲသင်္ကန်းစာတွေကိုပူဇော်တဲ့အခါမှာကျမတို့ဒီဆရာပေါင်းများစွာကနေပြီးတော့ကျမတို့ကိုယ်တိုင်လေ့လာခဲ့တယ်သင်ယူခဲ့တယ်ကြက်မှတ်ခဲ့တယ်အဲ့လိုအခါမှာကျမတို့ဒီဓမ္မမိတ်ဆွေတို့ကိုကျမတို့ကျမတိတရားတွေအားလုံးကိုပြန်လဲပြီးတော့ကျမသင်ခဲ့ရတိခဲ့ရကြားခဲ့ရတာကိုဘဝဆက်ဆက်ကတော်ဆက်ခဲ့တယ်ကျမရဲ့ကျေးဇူးရှင်မမရှိလို့ကျမတို့ကဘဝပေါင်းများစွာဆုံတွေ့ခဲ့ပြီးပါပြီ။ဆုံတွေ့ခဲ့လို့ဒီဘဝမှာလည်းဒီလိုအချိန်မှာပြန်လည်ပြီးတော့ဆုံတွေ့ကြတာဖြစ်ပါတယ်ရှင်။ကျမရဲ့ကျေးဇူးရှင်တွေပါ။ဟုတ်ပြီနော်။အဖေသာဖြစ်ခဲ့တာလား၊မောင်နှမဖြစ်ခဲ့တာလား၊ဆွေမျိုးဖြစ်ခဲ့တာလားမသိပါဘူးရှင်။ဒါကြောင့်မို့ကျမရဲ့ဆွေမျိုးများကိုကျမကျေးဇူးဆက်တဲ့အနေနဲ့ကျမသိတဲ့တရားများကိုသိခဲ့ရ၊သင်ခဲ့ရ၊သိခဲ့ရသမျှအားလုံးကိုပြန်လည်မျှဝေမှာပါ။နော်ဖြန့်ဝေမှာပါဓမ္မမိတ်ဆွေများဒါကြောင့်မို့အဲ့လိုမျှဝေဖြန့်ဝေတဲ့အခါမှာအမားလေးများပါခဲ့လို့ရှိရင်ဓမ္မမိတ်ဆွေတို့ကကျမတို့ဆရာဆရမတွေအပေါ်မှာကရုဏာလေးနဲ့တဲ့နော်မေတ္တာတရားလေးနဲ့နော်နားလေခွင့်လွတ်ပေးကြပါလို့ပန်ကြားချက်ဖြစ်ပါတယ်ဓမ္မမိတ်ဆွေများဟုတ်ပြီနော်ပြီးရင်ဆမျက်နာကကြီးဆိုပြီးတော့သင်္နန်းသူသင်္နန်းသားများရဲ့ဝေလယတနာအဘိဓမ္မာမြင်ကွင်းဆိုပြီးတော့ဆမျက်နာကကြီးအဲ့ပြီးရင်ခါခွေးကငယ်ကကြီးငါအဲ့ခါခွေးကကြီးအထိတင်နန်းသူတင်နန်းသားများရဲ့သူတို့ဒီအဘိဓမ္မာတင်နန်းကိုတက်ရောက်ရတဲ့အခါမှာခံစားချက်ကလေးတွေရေးထားတာတော့အများကြီးပဲရှင်တင်နန်းတစ်ခုလုံးတစ်ခုလုံးမျိုးအမြဲတမ်းအဲခံစားချက်လေးတွေအတွက်ဆောင်ကျမတို့တွေကဟိုပါပေါ့နော်စာရွက်ကလေးတွေပေးပြီးတော့ရေးခိုင်းတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီထဲကတူရလေးတွေကိုစုပြီးတော့ဓမ္မမိတ်ဆွေတို့ကိုအဲဒီမှာကောက်နှုတ်ပြီးတော့ထည့်ပေးထားတာဖြစ်ပါတယ်ဓမ္မမိတ်ဆွေတို့အချိန်ရရင်ဖတ်ကြည့်ပါငါတို့ရဲ့ခံစားချက်နဲ့ကြိုက်လားငါတို့ဟာပေါ့နော်တင်းတန်းတဝက်လောက်ရလေဒီဟာလေးတွေမှတ်ကြည့်ဩသူတို့သိတယ်လို့ငါနဲ့တူလားဘသူကတော့တူတယ်ဘသူကတော့မတူဘူးအဲ့လိုမျိုးလေးတွေနော်အားရင်ဖတ်ပေးပါလို့ဓမ္မမိတ်ဆွေများပြီးရင်စာမျက်နှာငါစာမျက်နှာငါမှာအဘိဓမ္မာစိတ်စီတသိပ်ပကိန်းဆိုယောဖရာရှိခိုးတဲ့ဒါဟုတော့ကျမတို့အထူးတလဲမပူဇော်ပါဘူးရှင်ဘာဖြစ်လို့လဲဆိုတော့အချိန်ဟာပေါ့နော်ဒီလိုအတွင်းမှာဘာလို့လဲဆိုတော့ကျမတို့တင်နေရင်တည်းဒါတွေကပူဇော်သွားမှဖြစ်တဲ့အတွက်ကြောင့်အထူးတလဲမပူဇော်ပေးတော့ဘူးเนาะငါရေစလုံးရေစလိန်ဒီเนาะစာခွေဒီလိုရှိရင်ဇမြင်ဆွဲအထိရှိပါတယ်ပြီးရင်ဆာမျက်နှာညကိုရောက်သွားပါပြီဆာမျက်နှာညမှာအဲကျမတို့ဒီအဘိဓမ္မာတိ၃ဆင့်ရှိတယ်တင်းကျိုတစ်ဆင့်တစ်ဆင့်ကို3ဘိုင်း3ဘိုင်းနဲ့အားလုံးစုစုပေါင်းတင်းကျို6ဘိုင်းရှိတယ်ဆိုတာကိုကျမတို့ကဒီမှာဖော်ပြပေးထားပါတယ်။ပြီးရင်အထက်ပါ6ဘိုင်းလုံးကိုတင်းကျုံမိပါကဆိုပြီးတော့ရနိုင်တဲ့အကျိုးတရားလေးတွေကိုလည်းအချက်၄ချက်နဲ့ဖော်ပြပေးထားပါတယ်ဓမ္မမိတ်ဆွေများပြီးရင်စာမျက်နှာတက်တလင်းချိန်တက်တလင်းချိန်ကတော့ကျမတို့ခုနကဖရာရှိခိုးတင်နန်းစာချိန်ဖရာရှိခိုးရဲ့တင်နန်းစင်းချိန်နော်အပိတ်ပေါ့နော်ဖရာရှိခိုးလေးကိုစာမျက်နှာတက်တလင်းချိန်မှာပူဇော်ပေးထားပါတယ်အဲ့ဒီမှာစာမျက်နှာထောက်ဝံဘဲမှာအခုကျမတို့ရဲ့အဘိဓမ္မာနော်ဒီလိုသင်ယူနိုင်ဖို့အတွက်အရှင်အနုရုဒ္ဓမထေရမြတ်ကြီးရဲ့ယတနတရပနာမနဲ့ပရိညင်းဆိုပြီးတော့ကျမတို့ကိုနော်ယတနာ၃ပါးအားရှိခိုးခြင်းနဲ့မိတ်ဆိုတီထွင်ရေးသားပါတော့မည်ဟုဆိုရဲဝန်ခံခြင်းကကျမတို့လူပုဂ္ဂိုလ်များနားလည်ရန်အတွက်ဆရာတော်ဘုရားသည်ရေးသားခဲ့ခြင်းဖြစ်တဲ့အတွက်ကြောင့်ကျမတို့ကအဘိဓမ္မာသင်္နန်းတိုင်းမှာဆရာတော်ဘုရားရဲ့ဘုရားရှိခိုးလေးအပါဠိအရင်တော့ကတော့ပူဇော်တော့ဂါထာလို့ပြောတာပေါ့နော်ဒါပေမဲ့ကျမတို့ကဘုရားရှိခိုးနေနဲ့ဒီ၃ချောင်းတော့ဘုရားရှိခိုးလေးကိုအမြဲတမ်းရှိခိုးပြီးတော့ဒါနဲ့ပတ်သက်လို့လည်းပြီးခဲ့တဲ့ဘက်ကအတိတ်ပဲအပြည့်အစုံဓမ္မမိတ်ဆွေတို့ကိုရှင်းပြပြီးသားဖြစ်ပါတယ်ဓမ္မမိတ်ဆွေများပြီးရင်စာမျက်နှာဓာတ်ရည်မှုတ်ကိုရောက်သွားဓာတ်ရင်ကောက်ကိုရောက်သွားပါပြီ။စာမျက်နှာဓာတ်ရင်ကောက်မှာပိတက3ပုံ။ဟုတ်ပြီနော်။အဲ့ဒါလေးကိုပူဇော်ပေးထားတယ်။ပိတကဆိုတာချင်းလေးလို့ပူဇော်ပါတယ်။ပိတကဆိုတာချင်းတစ်ချင်းတစ်ချင်းစီချင်း3ချင်းရှိတယ်လို့ကျမတို့ကနော်ပိတက3ပုံဆိုပြီးတော့ပေးထားပါတယ်။အ
ไอ้ที่มาจมารู้อีกจีสุรเสเนาะมีสวาพยาตุดีพยาเสียตัดตัวเทียาสีเสียลิสงาวากาลปัลลุฮอลฮัลโหลจายาบาลาเสียจ้าบาลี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 คุณน้ากันมาประกันเลยจ้าบาลีโอเคเสียงอาศัยบาลีเสียงโอเคเอรอเอริมาโนลิสงาวากาลปัลลุมาฮอเกเรตยาโรดีวินัยธรรมะสุบิโรตยาสุบาวธรรมะขันนาลูกคนเรตยาสุบาวชิตาวนิรันฮอเกบาลีအဲ့ဒါကိုဝိနည်းဓမ္မကိုပဲနှစ်ပိုင်းခွဲလိုက်ပါတယ်ဝိနည်းနဲ့ဓမ္မဆိုပြီးတော့နှစ်ပိုင်းခွဲလိုက်ပါတယ်အဲ့ဒီဝိနည်းဆိုတာကစီကံဖြစ်ပါတယ်ဒါကြောင့်မို့အဲ့ဒီဝိနည်းဒီရှောင်တရားဖြစ်ပါတယ်ဓမ္မမင်းစင်များဘာတရားလဲရှောင်တရားရှောင်ရမယ်တဲ့စီကံချက်တွေသတ်မှတ်ပြီးတဲ့အတွက်ကြောင့်အဲ့ဒီစီကံချက်တွေကိုမဖောက်ဖြက်ရဘူးတဲ့ရှောင်ကျင်ရမယ်လို့ပြောတဲ့အတွက်ကြောင့်ဝိနည်းဆိုတာရှောင်တရားဖြစ်ပါတယ်ဓမ္မကတော့ဆောင်တရားဆောင်ထားရမယ်တဲ့ဓမ္မမိတ်ဆွေများခဏလေးပါခေါင်းလာလို့ပါနော်โอเคအဲ့ဒီမှာဓမ္မဆိုတာကစောင့်တရားဖြစ်ပါတယ်ဓမ္မကိုစောင့်ထားရမယ်ကျမတို့နော်လေးလာသင်ယူကြမယ်သိကြရမယ်တဲ့အဲ့ဒီမှာဓမ္မကိုနှစ်ပိုင်းခတ်ခွဲပါတယ်သုတ်တံပိတကနဲ့အဘိဓမ္မာပိတကဆိုပြီးတော့နှစ်ပိုင်းခွဲထားတယ်သုတ်တံပိတကဆိုတာကျမတို့လူအကြိုက်ဇယိုက်အလိုက်ကိုလိုက်ပြီးတော့ဖျားရှင်သည်နော်ခုနလိုတရားတော်များလေးနဲ့ဓမ္မပဒပူဇော်ပေးခြင်းဖြစ်ပါတယ်အဘိဓမ္မာပိတကတော့ကျမတို့အမှန်စင်စစ်ပရမတ်ထတရားတွေကိုပူဇော်ခြင်းဖြစ်ပါတယ်။သုတ်တံပိတကတ်ဒီနော်ဝိနယလို့ပြောတဲ့ဝိနီးပိတကတ်ဒီဓမ္မခန္ဓာပေါင်း2000တထောင်သုတ်တံပိတကတ်ဒီဓမ္မခန္ဓာပေါင်း2000တထောင်အဘိဓမ္မာပိတကတ်ဒီဓမ္မခန္ဓာပေါင်း4200ရှိပါတယ်။စုစုပေါင်းလိုက်တော့ပိတက3ဘုံလို့ပြောတဲ့ချင်းလေး3ချင်းထဲမှာစုစုပေါင်းဓမ္မခန္ဓာပေါင်း8400ဖြစ်နေပါလေဓမ္မမိတ်ဆွေများအဲ့ဒီထဲမှာဝိနီးပိတကတ်ရဲ့သုတ်တံပိတကတ်ရဲ့ဒီအရေးအတွက်အပြည့်2000 2000 2000အတူတူဖြစ်ပြီးတော့ပရမတ်တရားတွေကိုဟောပြတယ်ဟုတ်ပြီနော်အဘိဓမ္မာပိတကတ်ကတော့အရေးအတွက်အပြည့်ပို့ပြီးတော့များပါတယ်4200ဖြစ်ပါတယ်ဓမ္မမိတ်ဆွေများဟုတ်ပြီနော်အဲ့ဒါကြောင့်မို့ကျမတို့ထင်ရှားတဲ့တရားတွေအမှန်စင်စစ်ဖြစ်နေတဲ့တရားတွေကိုလေ့လာရမှာပြီးစုစုပေါင်းဓမ္မခန္ဓာပေါင်း4200ဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ကျမလည်းပြီးခဲ့တဲ့အပတ်ကရှင်းခဲ့ပြီးပါပြီပြီးရင်စာမျက်နှာတိုင်းရင်မှုန်နဲ့ပတ်သက်လို့ဓမ္မမိတ်ဆွေတို့လည်းပူဇော်ပေးပါပြီအဘိဓမ္မာဘာသာကိုပညာရက်တစ်ခုအဖြစ်စီပူလေးလာရမှာတဲ့သဘောအတိတ်ပဲနံပါတ်1နံပါတ်2ရည်ရွယ်ချက်နံပါတ်3အကျိုးတရားတွေကိုသိဖို့လိုတယ်တဲ့ဆိုတော့မမ္မိဆရုဘက်မှာအဲမမ္မိဆရုဒီအခုလေးလာတာဒီအဘိဓမ္မာသင်တန်းအဲ့ဒီအဘိဓမ္မာသင်တန်းကိုဓမ္မမိဆရုတက်တယ်အဲ့ဒီတက်တဲ့အခါမှာဘာအဘိဓမ္မာသင်တန်းတက်ဖို့အတွက်ဘလို့အချက်တွေသိရမလဲဆိုတာဓမ္မမိဆရုကိုယ်တိုင်သိရှိထားပါမယ်အဘိဓမ္မာရဲ့အတိတ်ပဲကိုလည်းသိရပါမယ်အာရွယ်ချက်နဲ့တင်တယ်ဆိုတာလည်းသိရပါမယ်ရှင်အကျိုးတရားတွေကိုလည်းသိဖို့လိုပါတယ်ရှင်ဓမ္မမိတ်ဆွေများအဘိဓမ္မာရဲ့သဘောအတိတ်ပဲဆိုတာအောက်မှာဖော်ပြထားတဲ့အတိုင်းနဲ့အဘိဓမ္မာဆိုတာအဘိဆိုတာအာလွန်သောဓမ္မာဆိုတာထူးဆန်းတဲ့တရားအဘိဓမ္မာဆိုတာတာလွန်ထူးဆန်းတဲ့တရားဓမ္မမိတ်ဆွေတို့ကျမတို့တာလွန်ထူးဆန်းတဲ့တရားကြီးကိုလေ့လာကြသင်ယူကြချက်မှတ်ကြတော့မှာပါပြီးတဲ့အခါမှာအဲ့ဒီမှာဘလို့တရားတွေကတာလွန်နေတာလဲဘလို့တရားတွေကထူးဆန်းနေတာလဲဆိုတာအဘိဓမ္မာရဲ့เนาะအဲသဘောတရားထဲမှာပါတဲ့အဘိဓမ္မထတရား၅ပါးအဲ့ဒီအဘိဓမ္မထတရား၅ပါးကိုမပြောခင်မှာကျမဒီအဲ့ဒီဆာမျက်နှာဓာတ်ရင်မုံရဲ့ညာဘက်ကော်လံကိုပူဇော်ပေးခဲ့ပါတယ်ပရမတ်ထတရား၄ပါးကိုအရင်ပူဇော်ပေးခဲ့တယ်ရှင်
ปรมัตถะเตียลีบาสราธรรมมิสุรุลงว่าซวยเนียงมัดทาบาเมสิทธิ์ตะเตยุ่งในบันบาဟုတ်ပြီနော်ဓမ္မမိတ်ဆွေများဒါကပြန်ပူဇော်တာဖြစ်တဲ့အတွက်ကြောင့်မမေးတော့ပါဘူးဓမ္မမိတ်ဆွေတို့လည်းအဲသိရှိပြီးသားဖြစ်မှာပါစိတ်စေတသိယုံနိဗ္ဗာန်စိတ်ရဲ့အဓိကနော်စိတ်ရဲ့အတိတ်ပဲအာယုံကိုတည်တတ်သောတရားရအောင်ယူနိုင်သောတရားရအောင်ကြက်ထားမှာပါဓမ္မမိတ်ဆွေများစေတသိစိတ်မှမိတွဲစိတ်ကိုချင်လေတဲ့သဘောတရားစိတ်သည်အမိခံနံဖြစ်ပါတယ်စေတသိသည်မိတတ်ရနံဖြစ်ပါတယ်ဓမ္မမိတ်ဆွေများယုံယုတ်ဆိုတာအပူအအေးစံကျင်ပဲအကြောင်းတရားတွေကြောင့်ရှေ့မှာဖြစ်တာနဲ့နောက်မှာဖြစ်တာမတူဘူးဖောက်ပြန်သွားတယ်ဆိုတာရုပ်ပါတဲ့ပြီးရင်နိဗ္ဗာန်เนาะတဏှာလုံးဝကင်းလွတ်ပါတယ်တဲ့ပြီးရင်ရုပ်ကိုဖြစ်စေတဲ့အကြောင်းတရားတွေကံစိတ်ဥဒ္ဓအဟာရတည်းဟူသောအကြောင်းတရားတွေရဲ့ပြုပြင်ထိမ့်သိမ်းခြင်းကိုလည်းမခံရပါဘူးတဲ့ဒုက္ခခတ်သိမ်းဟုတ်ပြီနော်ရုပ်ဒုက္ခနာမ်ဒုက္ခအာလုံးကင်းငြိမ်းရသည်နိဗ္ဗာန်ပါအဲ့ဒီပရမတ္ထတရား၄ပါးဖြစ်တဲ့စိတ်စေတသိက်ယုတ်နိဗ္ဗာန်အဲ့ဒီ၄ပါးလုံးရဲ့အတိတ်ပဲစာမေးပွဲဖြစ်မဲ့ဓမ္မမိတ်ဆွေဖြစ်ပါစေစာမေးပွဲမဖြေတဲ့ဓမ္မမိတ်ဆွေဖြစ်ပါစေစာမေးပွဲဖြေမဲ့ဓမ္မမိတ်ဆွေကတော့သိအောင်ကြက်ထားရမယ်ရအောင်ကြက်ထားမယ်မဖြေဘဲနဲ့လိလာသင်ယူခြင်းနဲ့ဓမ္မမိတ်ဆွေတွေလည်းသိအောင်ကြိုးစားထားရမယ်အဲ့ဒီအတိတ်ပဲကိုတိမှကျမတို့အနောက်ပိုင်းဆစ်ဆက်ပြီးတော့အဲစိတ်ပိုင်းစေတသိက်ပိုင်းပကိန်းပိုင်းကိုကျမတို့ပရမတ်ထတရားအမြဲတမ်းမှန်ကန်နေတဲ့အတွက်ကြောင့်ကျမတို့အခုဘိဓမာသင်္ချိုကိုးပိုင်းပြီးသွားပြီပြီးရင်တီကာကျော်လို့ပြောတဲ့ဘိဓမာဂုံတူးဆောင်ဝိတုဒ္ဓိမက်ပြီးရင်ကျမတို့အခုတက်နေတဲ့အထက်ကျမ်းဟုတ်ပြီနော်အထက်ကျမ်းဆိုလို့ရှိရင်အဘိဓမာကျမ်းတွေကို15ကျမ်းအဲ့ဒီ15ကျမ်းတွေအရင်ပဲခက်ခဲနေနေတယ်ရှင့်အဲ့ဒီကျမ်းတွေကိုဘလောက်ပဲဆက်တဲ့ဓမ္မမုန်ရင်တန်ရုပ်တင်နာမည်တက်မလားဓမ္မမုန်လို့ရှိရင်နိကေပဲတက်မလားခဲ့ဒီတင်းချိုကိုးပိုင်းကမလွဲပါဘူးအဲ့ဒီပရမတ္ထတရား၄ပါးနဲ့ပဲသွားကြမှာပါဓမ္မမိတ်ဆွေများစိတ်စေတသိယုံနိဗ္ဗာန်ဖြစ်တဲ့အတွက်ကြောင့်အဘိဓမ္မာဆိုတာကိုသင်ယူလေ့လာခြင်းနဲ့ဓမ္မမိတ်ဆွေများသိကိုသိထားရပါမယ်ဟုတ်ပြီနော်ဒါဆိုပရမတ္ထတရားဆိုရင်၄ပါးစိတ်စေတသိယုံနိဗ္ဗာန်ဟုတ်ပြီဒါဆိုရင်အဲ့ဒီစာမျက်နှာဓာတ်ရင်မှုရဲ့ဘဲဘက်ကော်လံလေးကိုကြည့်မယ်ရှင်အဘိဓမ္မထတရား၅ပါးဟုတ်ပြီနော်အဘိဓမ္မထတရား၅ပါးဆိုလို့ရှိရင်ခုနကပရမတ္ထတရား၄ပါးအပြင်မှာနောက်ထပ်ဘာပါလာလဲဆိုတော့ပညာဆိုတာပေါ်လာတယ်ရှင်ပညာဆိုတာမရှိတရားပါမရှိတရားဆိုတာကိုဓမ္မမိတ်ဆွေများဘာကြောက်လဲဆိုတော့ဓမ္မမိတ်ဆွေတို့ကကျမကိုဆရာမလို့ခေါ်တယ်အမမကျမဒီဆရာမလို့တတ်မှတ်လိုက်ပြီမယ်ကျမမှာရှိတာယုံနဲ့နံပဲရှိတယ်ဟုတ်ပြီနော်ခန္ဓာရှိသမျှယုတ်ခန္ဓာနံခန္ဓာရှိတယ်ဓမ္မမိတ်ဆွေတို့လို့ကျမကခေါ်တယ်ခေါ်တာလဲဒီလိုပဲဓမ္မမိတ်ဆွေတို့မှာလဲခန္ဓာနှစ်ပါးပဲရှိတယ်ယုံနဲ့နံနဲ့ယုံနဲ့နံဒီပရမတ်ဓမ္မမိတ်ဆွေတို့လို့ဆရာမတို့ဥပဒုဒောပဒုလို့ခေါ်နေတာဒီပညာဟုတ်ပြီနော်တဦးနဲ့တဦးနားလည်ဖို့အတွက်ယောက်ျားမိန်းမဟုတ်ပြီနော်အဲ့လိုမျိုးကွဲပြားအောင်ခေါ်တဲ့ဒါဒီအမှန်စင်စစ်တရားမဟုတ်ပါဘူးရှင်မရှိတရားပါတဦးနဲ့တဦးနားလည်လွဲအောင်လို့ပညာလို့ခေါ်တဲ့အခေါ်အဝေါ်နဲ့သတ်မှတ်ထားတာပါအဲ့ဒါကိုဒုတိယဆင်နော်ဒုတိယဆင်အဘိဓမ္မာအဲဒုအဲဟိုဟာပေါ့နော်တတိယဆင်ကိုပြောတာပါအဲပစ္စည်းပိုင်းရောက်လို့ရှင်ဓမ္မမိတ်ဆွေတို့အဲ့ပညာကိုသင်ရပါမယ်ဓမ္မမိတ်ဆွေများဟုတ်ပြီနော်ဓမ္မမိတ်ဆွေများဒါဆိုလို့ရှင်အဘိဓမ္မထတရားဆိုရင်သိထားဖို့ဒီ၅ပါးပရမတ္ထတရားဆိုရင်၄ပါးပရမတ္ထတရားလို့ပြောရင်စိတ်စေတသိက်ယုံနိဗ္ဗာန်အဘိဓမ္မထတရား၅ပါးလို့ပြောရင်စိတ်စေတသိက်ယုံနိဗ္ဗာန်ဘာတို့လာလဲပညာဟုတ်ပြီနော်အဲ့တော့ဆက်မေးပွဲမှာမေးရင်ပရမတ္ထတရားကိုဖော်ပြပါဆိုရင်၅ပါးသွားပြင်လို့မရပါဘူးအဘိဓမ္မထတရား၅ပါးလို့မေးအဘိဓမ္မထတရားရဲ့အရေးအတွက်ကိုပြောပါဆိုလို့ရှိရင်၄ပါးသွားပြင်လို့မရပါဘူးရှင်ကွဲပြားအောင်ကြည့်ရပါမယ်အဲ့ဒီထဲမှာအဘိဓမ္မထတရားကိုကျမဘာကြောက်ပရမတ္ထနဲ့အဘိဓမ္မထကိုဘာကြောက်ပြန်ရှင်းပြလဲဆိုတော့နောက်ပိုင်းမှာဒါတွေကတောင်းလျှောက်ပူဇော်ရမှာဖြစ်တဲ့အတွက်ကြောင့်ကျမနောက်တစ်ခေါက်ပြန်လေးရှင်းပြခြင်းဖြစ်ပါတယ်ဟုတ်ပြီနော်ဓမ္မမိတ်ဆွေများအဲ့တော့တဲ့စိတ်ရဲ့စေတသိက်ရဲ့ဒီနံပါတဲ့ယုတ်ကတော့ယုတ်ပါတဲ့နိဗ္ဗာန်ကအဲစိတ်ရဲ့စေတသိက်ရဲ့ယုတ်တယ်ဒီတဲ့မမိဆူတို့ကျမပြီးခဲ့တုန်းကအဲသင်္ကန်းစာမှာပူဇော်ပေးခဲ့တယ်ဘလို့ပူဇော်ပေးခဲ့လဲဆိုလို့ရှင်မမိဆူတို့ကျမတို့မှာဖြစ်နေတဲ့စိတ်ဒီရှိနေတဲ့ယုတ်ဒီခဏ3ခါ3ခါနဲ့ဖြစ်ပြီးပြက်ပြက်သွားတာရှင်
อุปัตติโลภิโยเรเนาะอุปัตติผิดแต่ขณะทีโลภิโยเรตีได้ขณะเบญโลภิโยเรเป็ดแต่ขณะไอ้ขณะကလေးต้องกาเปียนสิทธิ์ตะลงฉุบเดရှင်ไอ้หลูเบยยกเลยฉุบเดရှင်ไอ้หลูเนาะขณะကလေးต้องกาต้องกาเนี่ยตะสักกันหลูပြောเรလက်တစ်ဖြစ်มาขณะလေးအတွဲมาပဲကျမတို့ရဲ့စိတ်တွေဒီกระเดตะသိမ်းဖြစ်နေတယ်ပြက်နေတယ်ရှင်ยุคดีดีเลยกระดี9000จอผิดนี่แหละเป็ดนี่แหละရှင်ถ้าเจ้าหมูเด้ไส้ตีแหละผิดตาရှိတယ်เป็ดตาရှိတယ်ยุคดีแหละผิดตาရှိတယ်เป็ดตาရှိတယ်อผิดอเป็ดရှိရင်ปุเปลี่ยนได้ไอ้ตัวเจ้าเฮ้ดิไส้เสตะเต้ยุคကိုปุเปลี่ยนเนี่ยตะยาလို့ပြောได้ไอ้ตัวเจ้าผิดเป็ดရှိလို့ติงขัตตะตะยาလို့ขอဟုတ်ပြီနော်ဓမ္မမိတ်ဆွေများအဲ့ဒီမှာနိဗ္ဗာန်ဒီခုနကပြောတဲ့အဖြစ်အပျက်မရှိဘူးရုပ်လည်းမဖြစ်စေဘူးစိတ်လည်းမဖြစ်စေအလုံးချုပ်ငြိမ်းသွားတဲ့အတွက်ကြောင့်ပြုပြင်စရာဘာမှမရှိလို့ပြညတ်ကိုအနိဗ္ဗာန်ကိုအမှားပြမှာမရှိနိဗ္ဗာန်ကိုသင်္ခတဆိုတာဖြစ်ပျက်ရှိလို့ပြုပြင်တဲ့တရားပါဠိမှာငင်းခြင်းအထည့်တာရှိတယ်မထည့်တာရှိတယ်အရှိမအလေးထည့်လိုက်တော့အသင်္ခတတရားဟုတ်ပြီနော်အဖြစ်အပျက်မရှိဘူးလို့ပြောခြင်းဖြစ်တယ်ဒါကြောင့်မို့သင်္ခတတရားများကိုဖော်ပြပါဆိုရင်ဘာလို့ပြောရမလဲဆိုရင်စေစေတသိယုတ်အသင်္ခတတရားကိုဖော်ပြပါဆိုရင်နိဗ္ဗာန်ရမယ်နော်မမေရှင်များအဲ့ဒီအထဲမှာမှယုတ်နဲ့နံကိုခွဲတဲ့အခါမှာမမေရှင်များရှင်စိတ်ကိုမမြင်ဘူးပါဘူးကျမတို့မမြင်ဘူးဘူးအဲ့ဒီလိုစိတ်နဲ့အတူဖြစ်နေတဲ့စေတသိက်ကိုလည်းမမြင်ဘူးဘူးနိဗ္ဗာန်ကိုကောမြင်ဘူးလားရှင်မမြင်ရပါဘူးဒါကြောင့်မို့စိတ်စေတသိက်နိဗ္ဗာန်ဒီမမြင်ရတာဖြစ်တဲ့အတွက်ကြောင့်နံတရားဖြစ်ပါလေယုတ်တိထင်ရှားရှိတဲ့အတွက်ကြောင့်ယုတ်တိယုတ်တရားဖြစ်ပါလေဒါကြောင့်မို့အပိညာတရားကတော့မရှိတဲ့တရားဖြစ်တဲ့အတွက်ကြောင့်ကျမတို့မခွဲခြားပါဘူးဒါကြောင့်မို့ပရမတ္ထတရား၄ပါးထဲမှာနံတရားများကိုဖော်ပြပါလို့ပြောရင်စိတ်စေတသိက်နိဗ္ဗာန်ယုတ်တရားကိုဖော်ပြပါဆိုရင်ယုတ်ပြန်ပူဇော်ပေးမယ်နော်အပရမတ္ထတရား၄ပါးရှိတယ်စိတ်စေတသိက်ယုတ်နိဗ္ဗာန်ဟုတ်ပြီနော်အဲ့ဒီ၄ပါးထဲမှာနံတရားများကိုဖော်ပြပါဆိုရင်စိတ်စေတသိက်နိဗ္ဗာန်ယုတ်တရားသည်ယုတ်ဒါဆိုရင်ကျမတို့ဒီစာမျက်နှာနဲ့ပတ်သက်လို့ပူဇော်ပြီးသားကိုပြန်လဲနှွေးဟိုအဆက်ဆက်ဖြစ်အောင်လို့ပြန်လဲပူဇော်ပေးခြင်းဖြစ်ပါတယ်။စာမျက်နှာနာကြီးကိုဖွင့်ပါမယ်ရှင်။ပရမတ္ထတရားဆိုတာဘာလဲဆိုတဲ့အဓိပ္ပာယ်လေးကိုပူဇော်ပေးထားပါတယ်။အဲ့ဒီပရမတ္ထတရားဒီနော်တင့်နဲ့နှစ်ကကြက်ထားရပါမှာပြတ်သောတရားနော်မြတ်သောတပ်ပညုတဉာဏ်တော်များ၏အာယုံဖြစ်သောတရားဒီလိုရှိရင်အမှန်တကယ်ထင်ရှားရှိ၍မိမိတို့ဆိုင်ရာသဘောလက္ခဏာများမှာမဖောက်မပြန်မှန်ကန်တဲ့တရားပရမတ္ထတရားဆိုတာမဖောက်ပြန်ဘူးစိတ်တည်လဲအာယုံအလုံးကိုယူနိုင်တာစိတ်မမိဆိုလို့ကျမကိုမြင်တယ်ကျမကအာယုံမမိဆိုရဲမျက်စိနဲ့ကြည့်လိုက်တယ်ဩဆရာမလို့သိလိုက်တယ်စိတ်ဖြစ်သွားတယ်ဟုတ်ပြီနော်ကျမပြောတဲ့အတန်ကိုကြားတယ်ကြားတဲ့အခါမှာဩတရားသင်နေပါလားဆိုတော့เนาะဓမ္မမိတ်ဆွေတို့သိလိုက်တယ်ဒီအတန်ကတရားသင်အဲ့ဒီဟာအတန်ဆိုတာလဲအာယုံပဲအာယုံလို့ပြောတယ်မြင်တာကိုလဲအာယုံကြားတာလဲအာယုံနံတာလဲအာယုံအရတာလဲအာယုံအတွေ့အထိလဲအာယုံအတွေ့အကြံစိတ်ကူးတွေလဲအာယုံဖြစ်တဲ့အတွက်ကြောင့်ကျမတို့ဓမ္မမိတ်ဆွေတို့ဒီအာယုံကိုရအောင်ယူပါတယ်အဲ့ဒီရအောင်ယူနိုင်တာစိတ်အမှန်တရားပဲဟုတ်ပြီနော်ဒီတစ်ပင်တစ်ပင်ကိုဓမ္မမိတ်ဆွေတို့မြင်လိုက်တယ်ကြီးလိုက်တာနဲ့တစ်ပင်မှန်းသိတယ်အဲ့ဒါစိတ်ရှင်တစ်ပင်ကအာယုံမမီစလူရဲ့စက္ခုဆိုတဲ့မျက်စိရာကြည့်လိုက်တယ်စက္ခုနဲ့အာယုံနဲ့တိုက်ဆိုင်သွားတယ်စက္ခုတို့ရတောတတို့မျက်စိနာနှာခေါင်းရှာကိုဒွါရလို့ခေါ်တယ်ဒွါရနဲ့အာယုံကိုတိုက်လိုက်တာနဲ့တိတဲ့စိတ်ဆိုတာဖြစ်တယ်ရှင်ဟုတ်ပြီနော်မမီစင်ဒါနောက်ပိုင်းတိလာလိမ့်မယ်စိတ်မပူနဲ့เนาะဟုတ်ပြီနော်အဲ့ဒါလေးကျမကအချင်းရှင်းပြခြင်းဖြစ်ပါလေဒါကြောင့်မို့ပရမတ္ထတရားဆိုတာအမှန်တရားတဲ့ကြောင်းလဲဖောက်ပြန်ခြင်းလုံးဝမရှိပါဘူးတဲ့မြင်ရင်ကြည့်တယ်တိတယ်ကြားရင်နားထောင်တယ်သိတယ်ဟုတ်ပြီနော်အနံ့ရရင်ရှူတယ်သိတယ်အဲ့ဒါစိတ်ပဲဟုတ်ပြီနော်သိသွားတာစိတ်ပါဓမ္မမိတ်ဆွေများဒါဆိုရင်နောက်ထပ်ခေါင်းစဉ်တစ်ခုခါခွေအဘိဓမ္မာသည်ယတနာကရရွှေအိမ်မှာစတင်ခြင်းဆိုပြီးတော့ကျမတို့ရဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားဖျားဖြစ်တော်မူတဲ့ပထမ
ปลิงลูกเดียวเนาะปลิงก็ตัดตาหาสุบิโรเอริปธรรมอุซงพยาชิพิจดมูเรบริยามาคนเนียพลาธรรมปวินสาเรพี่คนเนียคนเนชานามาจมารุเนาะจิสุโรชินยศวาพยาธิคนเนียไต่ไต่เนาะเนียคนเนียมาตัดทิ้งตรงบิโรเนาะบอกว่าสังเวียนสาราดีปุจวะน้าส่งเลกุญญาเนาะ4กุญญาปฐมกาปลิงกาตัตตาหาดุติยากาสิมโนดุติยาอนิมิตาตัตตาหาตติยากาเนาะสิงกมาตัตตาหาสดุฏฐะนัมเบอร์4นัมเบอร์4ยรณากรตัตตาหามาจมรุเยเจซุรศีญเมสวาพยาอภิธรรม9จังโกตัพเพญุตาญานโญจีเน9เยไตไตก็มีเจซ่าล่ะสุบิรปีเกะเดเนาะ9เยนี่ปฐมนี่ติงงานสามาดาริโกตื่นพี่ตัวบาบิตัตตะตัตตะหามาจมารุปีส่งตัวบาเลยဟုတ်တယ်เนาะဒါဆိုရင်ဒီနေ့ติงงานสาอติสบาတော့มั้ยမမေးစွေညာเนาะအဘိဓမ္မာခကွေးမေကိုခေါင်းစဉ်ဖြစ်တဲ့အဘိဓမ္မာသည်ယရနာကရရွှေအိမ်မှစတင်ခြင်းရဲ့ဟိုအောက်အောက်ဖက်စာပိုက်ကလေးကိုကြည့်လိုက်ပါရှင်အဘိဓမ္မာ9ခြင်းအဲ့ဒီအဘိဓမ္မာ9ခြင်းကိုယရနာကရရွှေအိမ်မှာတပ္ပညုတညံတော်ကြီးနဲ့ကွန်မြူသုံးသက်တော်မူတာဆင်ခြင်တာဒီเนาะကျမ်းပေါင်း9ခြင်းရှိပါတယ်ကျမပါဠိတစ်ခေါက်ပူဇော်ပေးပါမယ်နံပါတ်1ဓမ္မသင်္ကနေခြင်းနံပါတ်2ဝိဘင်းခြင်းနံပါတ်3ဓာတုကထာခြင်းနံပါတ်4ပုက္ကလပညာခြင်းငါကထာဝတ္ထုကျံ6ယမိုက်ကျံ9ပဋ္ဌံကျံနောက်တစ်ခါပူဇော်ပေးမယ်ရှင်အဘိဓမ္မာ9ကျံမှာဓမ္မသင်္ကနီကျံ1ဓမ္မသင်္ကနီကျံ2ဝိဘင်းကျံ3ဓာတုကထာကျံ4ပုက္ကလပညာကျံ5ကထာဝတ္ထုကျံ6ယမိုက်ကျံ9ပဋ္ဌံကျံမမရှင်များနောက်ဆုံးကျမ်းဖြစ်သောပဋ္ဌံကျမ်းကိုဆင်ခြင်တော်မူသောအခါရောင်ကြီးတော်6ဖြာကွန်မြူတော်မူသည်တဲ့မမရှင်တို့အဘိဓမ္မာရတ္တုသင်္นานဖွင့်တော်ကလည်းဒီတရားတွေဆက်မကြီးရပူဇော်ခဲ့ပြီးပါပြီဒါပေမဲ့နာဘီသားတရားများကိုနာဘူးထမှန်ပါမနာဘူးတဲ့တရားများသည်ကြာဘူးနာဝါကနေကျွန်တော်တို့စပြီးတော့ပူဇော်ရပါမယ်အဘိဓမ္မာ9ကျမ်းနံပါတ်1ဓမ္မသင်္ကနီကျမ်းဆိုတာတဲ့မမီးဆိုတော့ကျမတို့เนาะသင်္นานတက်တည်မဖြစ်စေသင်္นานမတက်တည်ဖြစ်စေကျမတို့ဓမ္မမိတ်ဆွေတို့ကုသိုလ်အကုသိုလ်တည်တယ်ရှင်အဲ့ဒီကုသိုလ်အကုသိုလ်တရားတွေကိုပြသောကျမ်းကိုဓမ္မသင်္ကနီကျမ်းလို့ခေါ်တယ်။ဉာဏ်ပြောပြမယ်เนาะဓမ္မသင်္ကနီကျမ်းဆိုတာကုသိုလ်အကုသိုလ်စတဲ့တရားတွေကိုပြသောကျမ်းပြီးရင်နံပါတ်1ဝိဘင်းကျမ်းဝိဘင်းကျမ်းမှာဓမ္မမိတ်ဆွေတို့ကျမတို့ဒီအဲခန္ဓာကျမတို့ဘဝအစရရတယ်ပဋိတန်တေမာတွေကခန္ဓာဆိုတာရှိပြီဟုတ်ပြီနော်အဲ့ဒီခန္ဓာစတဲ့တရားတွေကိုပိတကတ်သုံးပုံမှာပါတဲ့တုတ်တန်နီးဆိုရင်လူတွေရဲ့အကြိုက်ဇယိုက်အလိုက်တွေနဲ့လိုက်ပြီးတော့ဘုရားရှင်ဟောတာဒီလူကဘာဇယိုက်လဲတရားကိုအကျဉ်းဟောမှရတာလားအကျယ်ဟောလို့ရတာလားမကျဉ်းမကျယ်ဟောမှသိတာလားအဲ့ဒီလိုမျိုးအကြိုက်ဇယိုက်ကိုလိုက်ပြီးတော့ဟောတာတုတ်တယ်။ပြီးရင်အဘိဓမ္မာအဘိဓမ္မာကတော့အမှန်တကယ်ထင်ရှားရှိတဲ့အမှန်စင်စစ်တရားတွေဟောတာအဘိဓမ္မာ။အဲ့ဒီလိုမျိုးတုတ်တန်နေကျမတို့ရဲ့ခန္ဓာလို့ပြောတဲ့ခန္ဓာလို့ပြောရင်လည်းတရားပဲ။အဲ့ဒီခန္ဓာစပြီးတော့မှလာမယ်။နောက်ထပ်အာယတနာတို့နောက်ပိုင်းမှအများကြီးသိလာမယ်ဓမ္မမိတ်ဆွေများ။အဲ့ဒီတရားတွေကိုတဲ့တုတ်တန်နီးအဘိဓမ္မာနီးနေအမေးအဖြစ်ပြုတ်လုထားတဲ့ကျမ်းကိုဝိဘင်းကျမ်းလို့ခေါ်တယ်။ဟဲ့မနော်။ပြီးရင်ဓာတုကထာကျမ်းဓာတုကထာဆိုတာဓာတ်ဓာတ်ဆိုတာသူ့သဘောသူ့ဆောင်နေသူ့အလိုလိုဖြစ်တယ်။ကျမမိတ်ဆွေတို့ကျမတို့မှာဓာတ်ကြီး၄ပါးရှိတယ်။ပအာတေဝါလို့ပြောတယ်ပထဝီအာဘောတေဇောဝါယောမြေဓာတ်ရေဓာတ်မီးဓာတ်လေဓာတ်ဓာတ်ကြီးလေးပါကျမတို့မှာရှိတယ်။ကျမတို့မပူခြင်းနေပဲနဲ့လဲပူခြင်းပူနေတယ်။ကျမတို့မအေးခြင်းပဲမဲ့လဲအေးခြင်းအေးနေတယ်။ဟုတ်ပြီနော်။အဲ့ဒီသူ့သဘောသူဆောင်နေကျမတို့ကပူနေတာကိုအေးခြင်းလိုက်တာလို့လဲပြုလို့မရဘူး။အေးနေတာကိုပူခြင်းလိုက်တာလို့လဲပြုလို့မရဘူး။သူ့သဘောသူဆောင်နေသူ့အကြိုက်နဲ့သူလောက်တာကျမတို့သဘောအတိုင်းမပြုလောက်တာဓာတ်။အဲ့ဒီဓာတ်အမျိုးမျိုးကိုဟောတဲ့ကျမ်းကိုဓာတုကထာကျမ်းလို့ခေါ်တယ်။
อะบีเนาะมัมมี่ซิเมียพี่ยินนัมเบอร์4ปุคคละปัญญาจินปุคคละဆိုတာပုဂ္ဂိုလ်ပုဂ္ဂိုလ်လို့ပြောရင်အမျိုးမျိုးရှိတယ်ပညာဆိုတာအမည်အမျိုးမျိုးမှဲ့တာပုဂ္ဂလပညာจันทร์ဆိုတာပုဂ္ဂိုလ်အမျိုးမျိုးကိုအမည်အမျိုးမျိုးတက်ပြီးတော့ဟောတဲ့จันทร์ကိုပုဂ္ဂလပညာจันทร์လို့ခေါ်ရရှင်ဓမ္မမိတ်ဆွေများရတယ်เนาะပြီးရင်နံပါတ်5ကထာဝတ္ထုจันทร์ကထာဝတ္ထုจันทร์ဆိုတာအယူဝါဒနဲ့ဆိုင်တဲ့အဘိဓမ္မာအနှစ်သာရနဲ့ပြည့်စုံတဲ့จันทร์ပါတဲ့ကထာဝတ္ထုจันทร์ဆိုတာအယူဝါဒနဲ့ဆိုင်သောအဘိဓမ္မာအနှစ်အယတာနဲ့ပြည့်စုံသောဉာဏ်မှာရပြီနော်မမရှင်များပြီးရင်နံပါတ်6ယမိုက်ဉာဏ်ဟုတ်ပြီနော်ယမိုက်ဉာဏ်ဆိုတာဓမ္မမိတ်ဆွေတို့စမကြီးရဲ့ပဋ္ဌာန်းသင်တန်းကိုတက်ရင်သိပါတယ်အနုလုံးဆိုတာ1 2 3 4 5 6 7 8 9 10အစင်လိုက်ပူဇော်သွားတာအနုလုံးဟုတ်ပြီနော်ပစ္စနိတ်ဆိုတာ10 9 8 9 6 5 4 3 2 1ပြောင်းမြန်ပူဇော်သွားတာပစ္စနိတ်အဲ့လိုအနုလုံဟုတ်ပြီနော်အဲပฏิလုံလို့လောခေါ်တယ်ပစ္စနိတ်ကိုလေအနုလုံပฏิလုံတန်ဒိဋ္ဌံတန်တယအဲ့ဒါတော့ကျမတို့အထက်ကျမ်းနေတက်နေတယ်အဲ့ဒီယမိုက်ကျမ်းနေကိုတော့ကျမတို့အထက်ကျမ်းထဲမှာပါတယ်အဲ့ဒီမှာအနုလုံတရားကိုအစဉ်လိုက်ဟောတာရှိတယ်ပฏิလုံတရားကိုကြောင်းပြန်လှန်ပြီးတော့ဟောတာရှိတယ်ပြီးလို့ရှိရင်တန်ဒိဋ္ဌံတန်တယဆိုပြီးတော့နော်အစုံစုံပြုတ်လုတ်ပြီးတော့ဟောတဲ့ကျမ်းကိုယမိုက်ကျမ်းလို့ခေါ်တယ်ရှင်။ပြီးရင်နံပါတ်9ကတော့ဓမ္မမိတ်ဆွေတို့သိပြီးသားပါ။ပဋ္ဌာန်းကျမ်းဆိုတာဆရာမကြီးပူဇော်ခဲ့တဲ့အကြောင်းလို့ပြောတဲ့ပစ္စည်းအကျိုးလို့ပြောတဲ့ပစ္စယုတ်ပံဟုတ်ပြီနော်။အဲ့ဒီအကြောင်းလို့ပြောတဲ့စွမ်းရည်ကြောင့်အကြောင်းရဲ့တတိကြောင့်အကြောင်းရဲ့စွမ်းရည်လို့ပြောတဲ့ပစ္စယတတ္တိကြောင့်အကျိုးဖြစ်တဲ့အကြောင်းရဲ့အကျိုးရဲ့အဲ့ဒီအကြောင်းတွေကကုသိုလ်ကြောင့်ကုသိုလ်ဖြစ်တာရှိတယ်ကုသိုလ်ကြောင့်အကုသိုလ်ဖြစ်တာရှိတယ်ကုသိုလ်ကြောင့်အဘျာကတဖြစ်တာရှိတယ်ဘျာကတချင်းအဘျာကတချင်းဖြစ်တာရှိတယ်အကုသိုလ်ချင်းအကုသိုလ်ချင်းဖြစ်တာရှိတယ်မမ္မိဆွေတို့ပဋ္ဌာန်းလဲပူဇော်ပြီးတော့အခုလိုအဘိဓမ္မာနဲ့တွဲဖက်ပူဇော်လိုက်လို့ရှင်မမ္မိဆွေတို့ဒီပဋ္ဌာန်းကိုအရင်နားလည်ပြီးတော့ပူဇော်သွားရမယ်ရှင်ဟုတ်ပြီနော်အဲအဲ့တော့အခုဓမ္မမိတ်ဆွေတို့ကဟိုအကျဉ်းပဋ္ဌာန်းကျမ်းကြီးကိုဥဒေတာပူဇော်တဲ့လူလည်းရှိလိမ့်မယ်နေဒေတာပူဇော်တဲ့လူလည်းရှိတယ်ကျမ်းကြီးငါးကျမ်းလို့ဓမ္မမိတ်ဆွေတို့ပူဇော်တဲ့လူလည်းရှိတယ်အဲ့ဒီမှာဓမ္မမိတ်ဆွေတို့ကြားဖို့မှာမှာပုရိမာကုတလာဓမ္မပစ္စည်းမာနံကုတလာနံဓမ္မနဲ့အဲ့ဒီလိုပဲပုရိမာကုတလာဓမ္မပစ္စည်းမာနံအကုတလာနံဓမ္မနဲ့ပုရိမာကုကုတလာဓမ္မပစ္စည်းမာနပစ္စည်းမာနအဗျာကတဓမ္မချို့ကလည်းအဗျာကတလို့ပူဇော်တယ်မမိဆွေတို့ပူဇော်ခဲ့တဲ့ထဲမှာကုသိုလ်အကုသိုလ်တော့သိလိမ့်မယ်အကုအဗျာကတဆိုတာတော့ပူဇော်တော့ပူဇော်သွားလိမ့်မယ်အဘိဓမ္မာတက်တော်မှာအဗျာကတဆိုတာဘလို့တရားလဲသိဝင်ရမယ်ဟုတ်ပြီနော်မမိဆွေများအဲ့တော့ကုသိုလ်ကြောင့်ကုသိုလ်ဖြစ်လိမ့်မယ်ကုသိုလ်ကြောင့်အကုသိုလ်ဖြစ်တယ်ကုသိုလ်ကြောင့်အဗျာကတတရားတွေဖြစ်တယ်ဒါကြောင့်မို့အခုအဘိဓမ္မာပထမဆင့်ကိုပူဇော်နေရင်းနဲ့မမိဆွေတို့ပဋ္ဌာန်းသင်တန်းကိုတက်တဲ့အတွက်ကြောင့်ဒီဓမ္မမိတ်ဆွေတို့ဒီပို့ပြီးတော့ပဋ္ဌာန်းကျမ်းကိုအခုဓမ္မမိတ်ဆွေတို့ပူဇော်ပေးနေတဲ့နေဒေတာပေါ့နော်ဆရာမကြီးပူဇော်ပေးနေဒေတာကိုဓမ္မမိတ်ဆွေတို့ပို့နားလည်သွားမယ်ရှင်ကျမအဘိဓမ္မာပထမဆင့်တင်ရင်းနဲ့ကုသိုလ်အကုသိုလ်အကြာကတတရားတွေကိုသင်ပေးရမှာပါရှင်ဟုတ်ပြီနော်ပြီးလို့ရှိရင်နောက်ဆုံးအဲ့ဒီပဋ္ဌာန်းကျမ်းဆိုတာအကြောင်းရယ်အကျိုးရယ်ကုသိုလ်အကုသိုလ်အကြာကတတွေကိုဓမ္မမိတ်ဆွေတို့နော်ကြောင်းကျိုးဆက်ဆက်ပြီးတော့တတိတွေနဲ့ပြတာကိုပဋ္ဌာန်းကျမ်းဖြစ်ပါလေတဲ့အဲ့ဒီပဋ္ဌာန်းကျမ်းနောက်ဆုံးကျမ်းဖြစ်တဲ့ပဋ္ဌာန်းကျမ်းကိုဆင်ကျင်တော်မူတဲ့အခါမှာတဲ့ကျမတို့ရဲ့ကြီးစွာတော်ရှင်မြတ်စွာဘုရားကသူ့ရဲ့တပ်ပြညုတဉဏ်တော်ကြီးအလွန်ကျယ်ပြန့်အလွန်ကြီးကျယ်တဲ့တပ်ပြညုတဉဏ်တော်ကြီးနဲ့ဒီအဘိဓမ္မာ9ကျမ်းကိုပူဇော်တဲ့အခါမှာအလွန်ခက်ခဲနဲ့နေတဲ့ပဋ္ဌာန်းကျမ်းကိုပူဇော်တဲ့အခါမှာကျေနပ်နှစ်သိမ့်လုံးအားကြီးတဲ့အတွက်ကြောင့်တပည့်ညူတဉဏ်တော်ကြီးနဲ့ကိုမျိုးကျဆားခွင့်ရလို့ဒီပဋ္ဌာန်းကျမ်းကြီးကိုပူဇော်တဲ့အခါမှာဆင်ကျင်တော်မူတဲ့အခါမှာကျေနပ်နှစ်သက်လွန်းလို့ရောင်ကြီးတော်6ပြားကိုမျိုးပါတယ်ရှင်။ဒါဆိုရင်အောက်မှာမြတ်စွာဘုရားရှင်ဤရောင်ကြီးတော်6ပြားနံပါတ်1မျိုးမှောင်သောရောင်ကြီး2ဝါဝင်းသောရောင်ကြီး3ဖ
ชิวินโดยองจีเลนิมันโดยองจีงานิจินจินวาจันจันยองจีชาวปิวปิวเปียยองจีดาดีเมียนมาเปียนกูปูซอไปทาบาเอจมารุธรรมมิสรจาบุบาเลเนปาลีโลสวยนีละปีตะโลหิตะออดาตามิสิกขาဟုတ်ပြီနော်ဓမ္မမိတ်ဆွေများနီလာပီတာဘာနော်အော်လောလောဟိအော်နီလာပီတာလောဟိတာဩဒတာမစ်စိတ်တာတဲ့ဓမ္မမိတ်ဆွေများနီလာပီတာအဲ့ဒီမှာဓမ္မမိတ်ဆွေများနံပါတ်1ဒီညိုမောင်သောယောင်ကြီးဒီနီလာပါနံပါတ်2နော်ဝါဝင်းသောယောင်ကြီးဒီပီတာပါဖြူဝင်းသောယောင်ကြီးဒီလောဟိတာပါမမစ်ရုအဲအဘိဓမ္မာဒီစာအုပ်နဲ့အဲပဋ္ဌာန်းစာအုပ်နဲ့ဒီ34ကနံပါတ်လွဲနေပါလေဓမ္မမိတ်ဆွေများကျမတို့ဒီပဋ္ဌာန်းမှာပါဠိမှာဆိုလို့ရှိရင်နီလပိတဩဒတာလောဟိတเนาะမစ်စိတ်ထားဆိုတော့ဓမ္မမိတ်ဆွေများရှိပါတယ်အဲ့တော့ဒီမှာတော့ဒီတိုင်းပဲမှတ်လိုက်ပါဖြူဝင်းသောရောင်ကြီးဆိုတာဩဒတာနီမြန်းသောရောင်ကြီးဟာလောဟိတာနီချင်းချင်းဝါကြံ့ကြံ့ရောင်ကြီးဒီမစ်စိတ်ထားပြန်ပြောပြမယ်နော်ပထမနံပါတ်1ညိုမောင်သောရောင်ကြီးနီလာဖြူဝင်းသောရောင်ကြီးပီတာအဲဘာလဲအဝဝင်းသောရောင်ကြီးပီတာပြီးလို့ရှိရင်ဖြူဝင်းသောရောင်ကြီးဒီဩဒတာနီမြန်းသောရောင်ကြီးဒီလောဟိတာနီချင်းချင်းဝါကြံ့ကြံ့ရောင်ကြီးဒီမစ်စိတ်ထားအဲ့ဒီမှာနံပါတ်6ပြိုးပြိုးပြဲ့ရောင်ကြီးဒီပတ်ပတ်တရာဟုတ်ပြီနော်ဓမ္မမိတ်ဆွေများအဲ့တော့ဓမ္မမိတ်ဆွေများရှင်ဓမ္မမိတ်ဆွေများကျမတို့ရဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားရဲ့ခန္ဓာတစ်ခုလုံးကနေရောင်ကြီးတော်6ပြားဒီတပြိုင်တည်းကွန်မြူနေတယ်လို့ကျမတို့သိရတယ်အဲ့တော့ဘယ်လိုနေရာကနေဘယ်လိုညိုမှောင်တဲ့ရောင်ကြီးလဲဝါဝင်းတဲ့ရောင်ကြီးလဲဖြူဝင်းတဲ့ရောင်ကြီးလဲဆိုတော့ဓမ္မမိတ်ဆွေတို့သိပြီးသားလဲဖြစ်ပါလိမ့်မယ်မသိရသေးတဲ့ဓမ္မမိတ်ဆွေများလည်းရှိခြင်းရှိမယ်ကျမမေးကြည့်ပါမယ်ရှင်ညိုမောင်သောရောင်ကြီးသည်ကျမတို့ရဲ့ကြီးစွာတော်ရှင်မြတ်စွာဘုရားရဲ့ခန္ဓာကဘယ်လိုနေရာတွေကနေထွက်မဲလို့တယောက်လောက်ပူဇော်ပေးပါရှင်ဆန်တော်တော်ဆန်တော်မြခုံးတော်မြတ်တော်ဝေးတော်ဟုတ်ပါတယ်ရှင်မဲနဲ့တဲ့နေရာတွေကရှင်နော်ကျေးဇူးတော်ရှင်မြတ်စွာဘုရားနော်မဲနဲ့တဲ့နေရာတွေစံတော်မျက်ခုံးမွေးတော်မျက်နှာဝန်ကျမတို့ရဲ့မျက်လုံးမှာမျက်ခုရှိတယ်မျက်နှာဝန်ရှိတယ်အဲ့ဒီမျက်နှာဝန်တော်ပြီးလို့ရှိရင်မျက်တောင်တော်မဲနဲ့တဲ့နေရာတွေဟုတ်ပြီနော်အဲ့ဒီနေရာတွေကနေညိုမှောင်သောရောင်ကြီးတွေထွက်ပါတယ်ရပြီနော်နံပါတ်2ဝါဝင်းသောရောင်ကြီးဆိုဘုရားထွက်မယ်ထင်လဲရှင်ရေပြားထွက်တာပါဆရာမကြီးဟုတ်ပါတယ်ဘာလို့ညာရှင်ကျမတို့ရဲ့ခန္ဓာမှာကျမတို့ရဲ့ခန္ဓာမှာအပေါ်ယံအသားကိုဖုံးအုပ်ထားတဲ့အရေပြားဆိုတာရှိတယ်အသားရဲ့အရေပြားရဲ့မတူပါဘူးရှင်ဟုတ်ပြီနော်အပေါ်ယံအရေပြားကနေပြီးတော့ရောင်ကြီးတော်တွေထွက်တဲ့ရောင်ကြီးဒီဝါဝင်းသောရောင်ကြီးတွေဖြစ်ပါတယ်နံပါတ်အော်ဒီမှာတော့ဖြူဝင်းသောရောင်ကြီးဒီဘယ်ကနေထွက်မယ်လို့ထင်လဲရှင်။ဟုတ်မြက်ဖြူတော့ဆရာမကြီးမြက်ဖြူတော့မှတ်ပါတယ်။နောက်ကသွားတော့ပါဆရာမ။ဟုတ်ပါတယ်ရှင်သွားတော့ပါရှင်နောက်ထပ်ကောရှင်အယိုးတော့ပါဆရာမ။ဟုတ်ပါတယ်ရှင်မြက်ဖြူဖြူတဲ့နေရာတွေကနေပြီးတော့အယိုးတော်တွေသွားတော်တွေမြက်ဖြူတော်တွေကနေပြီးတော့ဖြူဝင်းသောရောင်ကြီးတော်တွေထွက်ပါလေရှင်။မမိတ်ဆွေများဒါဆိုရင်ညီမြန်းသောရောင်ကြီးကောရှင်။နောက်ခန်းတော်ဝေးပါတယ်ရှင်။ဝေးတော်ထွက်တာပါဆရာ။ဝေးတော်သားတော်ဟုတ်ပြီเนาะကျမတို့အရေပြားအောက်မှာအသားရှိတယ်ဓမ္မမိတ်ဆွေများအဲ့ဒီအသားရေနှုတ်ခမ်းရေဓမ္မမိတ်ဆွေတို့တွေအပြင်မှာကျမတို့လေရုပ်ပွားတော်မြတ်စွာဘုရားရှင်ရုပ်ပွားတော်ကိုမြင်ဘူးလားမြင်ဘူးရဲ့မလားကျမတို့ပူကြတယ်ပူကြတဲ့အခါမှာဟောပေါ်လို့နှစ်ခမ်းနေရာမှာလေအဲကျမငငယ်တော့ကကျမရဲ့တူလေးနဲ့ဖျားသွားတယ်ပေါ့အဲ့ဒီတူလေးကလေအဲငင်းငယ်လေးပဲရှိသေးတယ်ကလေးလေးအဲ့တော့ကျမတို့ဒေါ်လေးကိုခေါ်တယ်ဒေါ်လေးဒေါ်လေးတဲ့ဖယားကလည်းနှခမ်းနီတို့စိုးထားတယ်တဲ့သူကအဲ့လိုပြောတယ်ကျမတို့ရုပ်ပွားတော်မှာကျမတို့ရဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားရဲ့နှုတ်ခမ်းတော်သည်အဲ့ဒီလိုပဲနီးရဲနေအောင်အရင်ပဲဒီလိုနှခမ်းတော်ကဒီလိုပုံစံမျိုးရှိတဲ့အတွက်ကြောင့်ရုပ်ပွားတော်မှာထင်ရှားစေခြင်းလို့
อนิยังซีตกท่าล่ะบ้าป้านยังซีลีดิตกท่าขึ้นဖြစ်ပါတယ်ဟုတ်ပြီเนาะဓမ္မမိတ်ဆွေများအဲ့ဒါကြောင့်မို့နှက်ခမ်းတော့အသွေးတော့အသားတော့ကနေပြီးတော့သွေးလေးညီသွေးလေးညီတယ်မဟုတ်လားရှင်အဲ့ဒီနေရာနေရနေပြီးတော့ညီမြန်းတော့ရောင်ကြီးတွေထွက်ပါတယ်ညီချင်းချင်းဝါကြန့်ကြန့်ရောင်ကြီးတဲ့ဘယ်ကထွက်တယ်ဓမ္မမိတ်ရှင်လက်ပေါ်ဝါတော့လက်သေးခြေသေးပါဆရာလက်ခြေသေးပါလေရှင်လက်ပေါ်တော့လက်သေးခြေသေးကနေပြီးတော့ထွက်တာပါနီကျင်ချင်းအနီရောင်ကြီးလည်းမဟုတ်အဝါရောင်ရင်းရင်လေးအဲ့ဒီအရောင်လေးဖြစ်ပါလေရှင်ဟုတ်ပြီဒါဆိုရင်ပထမဦးဆုံးကညိုတယ်နံပါတ်1ဝါတယ်3ဖြူတယ်4နီတယ်5နီကျင်ချင်းဝါကြန့်ကျင်းအဲ့ဒီအရောင်5မျိုးဒီကျမတို့ရဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားရဲ့တကိုယ်လုံးမှာရောင်ကြီးတော်တွေကတပြိုင်တည်းထွက်နေတဲ့အတွက်ကြောင့်မွေးညင်းပေါက်တစ်ခုချင်းစီတစ်ခုချင်းစီကအစဒီလိုမျိုးเนาะရောင်ကြီးတော်တွေထွက်နေတဲ့အခါမှာနံပါတ်6လို့ပြောတဲ့ပျို့ပျို့ပြက်ရောင်ကြီးဆိုတာအဲ့ဒီရောင်ကြီး9တွယ်တစ်ခုနဲ့တစ်ခုတိုက်ပြီးတော့လင်းကနေလက်ခနေဖြစ်သွားတာကိုပြောတာပါရှင်ဒီရောင်ကြီးနံပါတ်6ပျို့ပျို့ပြက်ရောင်ကြီးဆိုတာအယောင်သီးသန့်ထွက်တာမဟုတ်ပါဘူးခုနကအပေါ်ကရောင်ကြီးငါးပြာတိတစ်ခုနဲ့တစ်ခုတပြိုင်နဲ့တိုက်ပြီးတော့ထွက်နေတဲ့အကျောကြောင့်လင်းကနေလက်ကနေပြုတ်ပြုတ်ပြက်ပြက်တွေဖြစ်နေတာပပတ္တရာလို့ခေါ်တယ်ရှင်ရမလားရှင်ဥပမာအားဖြင့်ဓမ္မမိတ်ဆွေတို့ကိုပါဒနာအလံဒီဒီရောင်ကြီးတော်6တွယ်ကိုကိုစားပြုထားတာပါဓမ္မမိတ်ဆွေများဒီထိရပါလားရှင်ဒါဆိုရင်မြတ်စွာဘုရားရှင်၏ရောင်ကြီးတော်6ဖြာပြီးရင်နမကငယ်ရဲ့ခေါင်းစဉ်ကိုပူဇော်ပါတော့မယ်အဘိဓမ္မာကိုတာဝရိန္ဒာနတ်တီ၌စဟောခြင်းဖျားဖြစ်တော်မူပြီးခဏဝါမြောက်တွင်တဲ့ခဏဝါမြောက်ဆိုတော့ဖျားဖြစ်တော်မူတာတက်တော်ဘလောက်ပါလဲရှင်35ပါပါလေရှင်35နှစ်ပါ35နှစ်ကို6ဝါဆိုတော့ဘယ်နှစ်နှစ်ဖြစ်သွားလဲရှင်52နှစ်ကြော်ကြော်ဟုတ်ပြီเนาะ52နှစ်ကြော်လိုက်တာ ਨੇ ခဏဝါဖြစ်သွားပြီဟုတ်တယ်เนาะမမီစင်များအဲ့ဒီခဏဝါ52နှစ်ကြော်မှာတဲ့တာဝရိန်သာနတ်ကြီးတို့ဝါကတ်တော်မူ၍တဲ့ဝါကတ်တယ်ဆိုတာဓမ္မမိတ်ဆွေများရှင်ဝါတွင်3လเนาะဝါတွင်3လဒီဝါဆိုလပြည့်နေရနေစပြီးတော့ဝါဆိုပြီးတော့ဝါကောင်တော်တလင်းတင်းကျွလပြည့်တိဟုတ်ပြီနော်ဝါဆိုလာပြည့်ကနေတည်င်းကျလာပြည့်အထိ3လကိုဝါကတ်တော်မူပြီးတော့တဲ့ဖျားရှင်တိုင်းဟောတော်မူမြဲဖြစ်သောအဘိဓမ္မာတရားတော်ကိုမေတော်ဖြစ်ခဲ့ဘူးသောဖျားရှင်မှာမေတော်ဘယ်နှပါရှိပါလဲရှင်နှစ်ပါနော်ဖျားရှင်ကိုကျမတို့ရဲ့ကြီးစုတော်ရှင်မြတ်စွာဘုရားကိုမွေးဖွားခဲ့တဲ့မေတော်သည်မေတော်မာယာမေတော်မာယာမဟာဒေဝီဟုတ်ပြီနော်ဓမ္မမိတ်ဆွေများပြီးရင်ဖယားရှင်အဲနောက်ပိုင်းပူဇော်ရလိမ့်မယ်ဓမ္မမိတ်ဆွေများအခုတော့ဒီလောက်ပဲသိလိုက်ပါဖယားရှင်ကိုအဲမီးရှူတန့်စင်ပြီးတော့ခုနှစ်ရက်မြောက်မှာဖယားဒီဖယားဖြစ်ဖို့အတွက်နော်ငါးချက်အချက်ငါးချက်နဲ့ကြည်ပြီးမှဖယားဖြစ်တော်မူတာပါအဲ့တော့မေတော်ဒီကံကုန်ပါတယ်ကံကုန်တဲ့အခါမှာအတော်ဖြစ်တဲ့မိရွေးတော်ဂေါတမီယာစောက်ရှောက်ခဲ့တာပါဓမ္မမိတ်ဆွေများဟုတ်တယ်နော်အခုပြောတဲ့မေတော်ဖြစ်ခဲ့ဘူးတော်ဆိုတာမေတော်မာယာမဟာဒီဝီကိုပြောခြင်းဖြစ်ပါလေရှင်เนาะတန်တုတ်တိတာနတ်သားအားအမှူးထား၍တဲ့တန်တုတ်တိတာနတ်သားเนาะတန်တုတ်တိတာနတ်သားဒီမေတော်เนาะရဲ့အမည်အဲ့ဒီမေတော်ဒီကျမတို့เนาะဓမ္မမိတ်ဆွေတို့ဆမိုင်းတင်တော့32ပုံဆိုတာကိုတင်ခဲ့ရတယ်32ပုံမှာနတ်ပုံ6ပုံရှိတယ်လို့ပြောတယ်စာတုမဟာရိတာဝရိန္ဒာယာမတုတိတာနေမာနာရတိနေမာနာရတိပရနေမိတာဝတဝတိဆိုပြီးတော့ဟုတ်ပြီရှင်အဲ့ဒီတန်တုတ်တိတာနတ်သားဒီဘယ်နတ်ပုံမှာစံမြန်းတာလဲရှင်တုတိတာနတ်ဟုတ်ပါတယ်ရှင်ဒါနဲ့ပုံမှာစံမြန်းတာပါဖယားရှင်ဟောမဲ့เนาะဖယားရှင်တရားဟောမှဒီဗမာပါလဲရှင်တာဝရိန္ဒာနတ်ပြည်ပါဟုတ်ပြီเนาะအဲစာတုမဟာရစ်ပြီးတာနဲ့ပါလဲတာဝရိန္ဒာပြီးရင်ယာမာယာမာပြီးမှတုတိတာတာဝရိန္ဒာကနေပါတယ်တုတိတာကပို့ပြီးတော့မြင့်ပါတယ်ဖယားရှင်ဒီတာဝရိန္ဒာနတ်ပြည်မှာဟောကြားဖို့အတွက်တာဝရိန္ဒာနတ်ပြည်ကိုဖယားရှင်ဒီနှလန်းနဲ့သုံးဖို့ကွာကြွမြန်တော်မူတာပါနှလန်းနဲ့သုံးဖို့ဟုတ်
ုတ်ပြီနော်ဓမ္မမိတ်ဆွေများအဲ့ဒီမှာမေတော်သည်ဖျားရှင်တရားဟောမဲ့အဘိဓမ္မာတရားကိုနာဖို့အတွဲတုတိတာနတ်ပြည်ကနေတာဝရိန်တာနတ်ပြည်ကိုဆင်းသက်တာပါရှင်စัจ java လာတိုက်တောင်းမှာတဲ့တောင်းတောင်းချပြလာရောက်စီးကတ်ကြကုန်သောနတ်ပြည်မှာအပေါင်းတို့အားဝါတွင်သုံးလကာလပတ်လုံးနေ့ရောညပါအတန်မဆဲဟောကြားတော်မူသည်တဲ့မမရှင်များရှင်ဒီစာပိုက်လေးကိုဖတ်ပြီးတဲ့အခါမှာဓမ္မမိတ်ဆွေတို့မှာမေးစရာမေးခွန်းနှစ်ခုရှိရမယ်မေးစရာမေးခွန်းที่ที่ดีสาไปโกผัดปรเมเสียเมโกนักคู่สิเดเมมะล่ะရှင်โอเคเสียมากครับครับฮ้อล่ะเลยชิอาเพลอตุติตาณัตติโอตะมะฮ้อล่ะเลยอะลูအမဟုတ်ဘူးရှင်ဖယားရှင်နိုင်ဖယားရှင်နိုင်ဒီတာဝရိန်သာနတ်ပြည်မှာတာဝရိန်သာနတ်ပြည်ကနေပြီးတော့ဒီနေရာမှာပဲစုံပြီးတော့စัจ java လာတိုက်အပေါင်းကနတ်ပြည်မှာအပေါင်းနေကြောက်ရောက်ပြီးတော့ဒီနတ်ပုံမှာပဲဟောတာအစင်အဆက်မှုလို့ပါဟုတ်ပြီနော်မမရှင်ဒါကကျမမေးဒါမေးခွန်းတစ်ခုကျမဆိုဒါဆို3ခုတိသွားပြီကျမအရင်တော့ကကျမကိုမေးခွန်း2ခုမေးပါလို့ပြောတယ်ကျမနောက်တစ်ခါစသည်3ခုမေးရမယ်လို့ကျမတိသွားပြီကျေးဇူးတင်နေနော်ဟုတ်ပြီဒါဆိုရင်နောက်ထပ်2ခုဘယ်သူမေးမလဲရှင်မမေးလို့ပြောတယ်တာဝတိန်နာဘယ်လောက်ကြာလဲဒီရဲ့ရှင်တာနတ်တဲ့ဘယ်လောက်ကြာလဲဒီရဲ့အဲ့ဒါလေးအတွက်အခုကိုဒီမှာခဏလေးထားလိုက်ပြီးတော့ကျမအဘိဓမ္မာဟိုလေတော့ကြာအချိန်နေနောက်ကြသွားမှာဆိုတော့ဒီနေ့ကအဘိဓမ္မာစိတ်ပိုင်းလေးကိုစလို့ရရင်ကျမစချင်လို့လေဒါဆိုအဲ့အချိန်ရရောက်ရင်ပြန်ပြောပြပေးမယ်နော်ဟုတ်ပါဟုတ်ကဲ့သိရမယ်နော်ဓမ္မမိတ်ဆွေများစိတ်ချနော်ဟုတ်ပါပြီဒါဆိုရင်ကျမမေးစေခြင်းနဲ့မေးခွန်းနှစ်ခုမထွက်လာသေးဘူးဒါဆိုကျမပဲပြောလိုက်တော့မယ်နော်စัจ java လာဆိုတာနော်အရန်ကျေပြန့်မမေရှင်များအဲ့ဒီစัจ java လာတဒိုက်တောင်တအားကျေပြန့်တယ်အဲ့ဒီစัจ java လာတဒိုက်မှာရှိတဲ့နတ်ပြည်မာတွေအခုစัจ java လာတိုက်တတောင်ဆိုတော့ဆရာမရေတာဝရင်သာနတ်ပြည်မာအဲ့ဒီစัจ java လာတိုက်တတောင်ကနတ်ပြည်မာတွေလာပြီးတော့တရားနာတယ်ဆိုလို့ရှိရင်နေရာရှိရဲ့လားဟုတ်ပြီနော်ဓမ္မမိတ်ဆွေများမေးเสียမဟုတ်ဘူးလားမေးရမှာဟုတ်တယ်เนาะဓမ္မမိတ်ဆွေများကျမလည်းစာတင်နေရင်းနဲ့ဒီလိုမေးလာခဲ့တဲ့အတွက်ကြောင့်ကျမကဓမ္မမိတ်ဆွေတို့ကိုပြန်နေရတရားနာဖို့နေရရှိရဲ့လားလို့မေးเสียရှိပါတယ်မေးနေရရှိပါတယ်ဓမ္မမိတ်ဆွေတို့ကျမတို့အက်ကလေးတစ်ခုသိတယ်เนาะအဲ့ဒီအက်ကလေးမှာအပေါက်ကလေးရှိတယ်မလားအဲ့ဒီအသေးဆုံးသောအပေါက်သေးသေးလေးလိုနေရာမျိုးမှာတောင်းနတ်ပြည်မှာ10ဦးဆက်နေတယ်ရှင်။ဒါကြောင့်မို့တာဝရိန်သာနတ်ပြည်တစ်ခုလုံးမှာနတ်ပြည်မှာစัจ java လာတိုက်တတောင်းကနတ်ပြည်မှာအကုန်ဆက်ပါလေ။ဟုတ်ပြီနော်။ကဲဒါဆိုရင်နောက်ထပ်မေးခွန်းမေးပါအောင်။ကျမလည်းပြပြမယ်နော်။3လကျွန်တော်ဆရာမကြီးရှင်။ဆုံးနေတယ်ဘာမှမပေးရဘူးလားရှင်။အဲ့ဒါနောက်ပိုင်းသင်ခန်းစာမှာလာမယ်ရှင်။စိတ်မပူနဲ့ပြောပြပေးမယ်နော်။ဟုတ်ပြီနော်။အဲ့တော့ဟုတ်ပြီဒီမေကွန်းအတွက်ကနောက်ဖြေမယ်။နောက်ဖြေမယ်မေကွန်းနှစ်ခုရှိတယ်။အခုကျမသိစေခြင်းနဲ့မေကွန်းနောက်တစ်ခုကတော့ဟိုဆင်မရေတာဝရိန်သာနတ်ပြည်မှာဟုတ်ပါပြီ။အလုံးတော့ဆန့်ပါပြီ။ဆန့်တဲ့အခါမှာဘုရားရှင်အရင်ရောက်တဲ့နတ်ပြည်မှာကဘုရားရှင်နာနောက်ရောက်တဲ့နတ်ပြည်မှာတွေကတဖြည်းဖြည်းအရှိမပိတ်နေတဲ့အတွက်ကြောင့်နောက်ရောက်တဲ့အနောက်ကိုရောက်ရင်းနဲ့အစွန်အပြားမှာရောက်နေတဲ့ဘောနော်နတ်ပြည်မှာများသည်ဘုရားရှင်ဟောတဲ့တရားကိုကြားနိုင်ပါမလားဟုတ်ပြီနော်ဓမ္မမိတ်ဆွေများကြားနိုင်ပါတယ်ဓမ္မမိတ်ဆွေများဘာကြောင့်ကြားနိုင်လဲဆိုတော့စာမျက်နှာတဝင်းပုံမှာကြည်ပါရှင်မြတ်စွာဘုရားရှင်ရဲ့အတန်လှည်မြန်ပုံနဲ့အတန်မဆဲဟောကြားခြင်းတာမန်လူတခွန်ရှင်အာနန္ဒာရှိခွန်ရှင်အာနန္ဒာတခွန်ဘုရားရှင်16ခွန်ဒါကြောင့်မို့တာမန်လူတခွန်ပြောရင်ဘုရားရှင်က128ခွန်ပြောပြီးသွားပြီဟဲ့အဲ့ဒါဆိုရင်128ခွန်တော့ပြောတယ်ဆိုတော့ကျမတို့ဓမ္မမိတ်ဆွေတို့ဆိုတခါလေကြာရင်မြန်ပြောလိုက်ရင်မသိလိုက်တာရှိတယ်ဟုတ်တယ်မလားအဲ့လိုမဖြစ်စေရပါဘူးတဲ့128ခွန်လုံးကိုပြောသွားတာတောင်မှအကုန်လုံးသိပြီးတော့နားလည်ပါတယ်တဲ့ဘာကြောင့်လဲဆိုတော့ဘုရားရှင်ဟာတဲ့စိတ်
อโลโดชีได้อาโดชาโดนกขันโดโดลิ้นๆเมียนๆจีตะหงโดฮ้อจาไปแม้เลยอตันโดมากงอิงกา10บาสิโลบาဟုတ်ပြီနော်ဒါကြောင့်မို့တဲ့နာကြားရတဲ့ဓမ္မမိတ်နတ်ပြမာတို့ရဲ့နားထဲမှာမရှင်းလင်းခြင်းမသေးကွဲခြင်းမပြတ်သားခြင်းကလုံးတပါးကမှမရှိဘဲနဲ့အာလုံးရှင်းလင်းသေးကွဲပြတ်သားစွာနားလည်ကြရတယ်တဲ့ရပြီနော်မမိတ်ဆွေများကိုကျွန်မဥပမာပြောပြမယ်ဓမ္မမိတ်ဆွေတို့ကိုကျွန်မအခုဒီလိုအွန်လိုင်းသင်တဲ့အခါမှာဓမ္မမိတ်ဆွေတို့ဘက်မှာလည်းဖုန်းနဲ့ဖြစ်ပါစေ laptop နဲ့ဖြစ်ပါစေ computer နဲ့ဖြစ်ပါစေဖွင့်ထားတယ်ကျမကလည်း laptop ဖွင့်ထားတယ်။အဲ့လိုဖွင့်ထားတဲ့အခါမှာဒီတိုင်းဆိုရင်ကျမဓမ္မမိတ်ဆွေတို့ကြားအောင်မပြောနိုင်ဘူး။ဒီနည်းပညာအရကျမတို့မှာ mic လေးရှိတယ်။ဟုတ်ပြီနော်။ mic လေးကိုဓမ္မမိတ်ဆွေတို့ကျမတို့ဖွင့်ထားတဲ့အတွက်ကြောင့်အကူအညီနဲ့ကြားရတာ။ဟုတ်ပြီနော်။ဖျားရှင်မှာဒီအကူအညီမလိုပါဘူး။ပြီးရင်ကျမတို့ကသင်ရင်းသင်ရင်းနဲ့တခါတလေကြားလို့ရှိရင်မောလာရင်ရေတောက်ရတယ်။ဟုတ်ပြီနော်ခဏလေးနားရတယ်ဇွေးမြူရတယ်တခါလေးကြာရင်ပြောရင်ပြောရင်လည်းအတန်ဝင်သွားတယ်အတန်တိမ်သွားတယ်ဓမ္မမိတ်ဆွေတို့ကျမတို့ပုထုရှင်စစ်စစ်ကြီးဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုးတွေဖြစ်တတ်ပြီမယ်ဖျားရှင်မှာမဖြစ်ပါဘူးတဲ့ဘာကြောင့်လဲဆိုရင်မြတ်စွာဘုရားရှင်ရဲ့အတန်တော်ဂုံအင်္ကာ10ပါးရှိလို့ပါတဲ့ဟုတ်ပြီနော်ဓမ္မမိတ်ဆွေများနံပါတ်1เนาะတယောက်လောက်ပူဇော်ပေးပါရှင်အဲ့ဒီ10ပါးကိုတယောက်ပဲကျန်တဲ့လူတွေမြုပ်လေးပိတ်ထားပေးပါเนาะจำเนาะตาวินปูคงดอ10บาทคงอิงกา10บาทติเนเนดอเฉยยะมาสาอยู่ถั่วลาดออตันพี่อยู่อตันไม่เต็มจีนิตะไลสะตีโตอญิอตวยไม่ชิจีนตองพโยพเยไม่ป่วยอัจฉิเลลงลงซีซีชิจีนงาสกาลงปีตะเป็ดตาจีน6เป็ดติแท่ญะเฮ้งจีน9ตายาจิชิน้าถองก้องจินโตဖြစ်ပါသည်ဟုတ်ပါတယ်ဓမ္မမိတ်ဆွေများကျေးဇူးတင်ပါတယ်ရှင်အဲ့ဒီအတန်ဂုံအင်္ကာ၈ချက်နဲ့ကြောင်းဟိုးအစွန်အဖျားမှာရှိတဲ့เนาะနတ်ပြမာပဲဖြစ်ပါစေဆရာဆရာပေါ့เนาะဖျားရှင်နားမှာကတ်နေတဲ့နတ်ပြမာပဲဖြစ်ပါစေအားလုံးဒီဖျားရှင်ဟောတဲ့တရားကိုကြည်လင်စွာပြတ်သားစွာထင်ရှားစွာအကုန်လုံးကြားရတယ်နားလည်တယ်ရှင်ဒါကိုပူဇော်ပေးတာဒါဆိုရင်ဆမျက်နာတာဝန်းဘူးရဲ့ညာဘက်ကွန်တန်လေးကိုကြည့်ပေးလိုက်ပါရှင်တာဝရင်သာနဲ့ပြည်၌ဟောကြားခဲ့ခြင်းဤရွယ်ချက်လာပြီနော်ခုနကမေးတာဘာလို့တာဝရင်သာနဲ့ပြည်မှာပဲဟောပြီးတော့ဘာကြောင့်တုတိတာမေတော်ရှိတဲ့နေရာကိုမဟောတာလေဆိုတော့နံပါတ်1ဖျားပွင့်တော်မူခဲ့တဲ့ဖျားရှင်တိုင်းတာဝရင်သာနတ်ပြည်မှာပဲဟောတယ်ဟုတ်ပြီဘာကြောင့်ဟောလဲတာဝရင်သာနတ်ပြည်မှာဒီပေါ်ပေါ်တော့နတ်စည်းစိမ်နဲ့အကုန်အပြည့်အဝရှိတယ်တဲ့အဲ့ဒီနတ်စည်းစိမ်ကိုခန်းစားရင်းနဲ့အချို့နတ်နတ်တွေတည်တဲ့เนาะကုသိုလ်တွေဟောဖျားရှင်ကိုဖူးရမယ်မှန်းလည်းမသိเนาะဒီပေါ်တော့တဏပေါ့ရာဂတွေနဲ့ပဲเนาะလူချင်းနာအကုန်ရတာကိုကာမဂုဏ်အာယုံ၅ပါးလုံးနဲ့ပဲကြော်ပါနေတယ်ဖျားရှင်ဟောပေါ့เนาะနတ်ပြမာတွေရှိတဲ့အတွက်ကြောင့်ဒီလိုမျိုးဒီလိုနေရာမှာတာဝရင်သာနတ်ပြည်ဒီเนาะအနားယူတဲ့နေရာကြော်ပါเสียအကောင်းဆုံးနေရာဒီလိုနေရာကိုဟောရင်เนาะခုနကလို့เนาะကုသိုလ်ရေးမလုပ်တဲ့နတ်တွေတဏယာဂတွေနဲ့ပဲเนาะကာမဂုဏ်အာယုံ၅ပါးကိုခံစားနေတဲ့နတ်တွေအတွက်ရည်ရွယ်ပြီးတော့ဒီနေရာတိုင်းမှာဖျားရှင်ကတာဝရင်သာနတ်ပြည်မှာခေါ်တာပါအကျွတ်တရားရစီခြင်းလို့ပါရှင်ပြီးရင်နံပါတ်1မေတော်မိနတ်သာဟုတ်ပြီเนาะခုနကတန်တုတ်တိတာနတ်သားကိုပြောခြင်းဖြစ်ပါတယ်မေတော်မိနတ်သားကိုယေရှုဆက်လို့ခြင်းယေရှုဆက်တာနှစ်မျိုးရှိပါတယ်ဓမ္မပူဇာတည်လဲယေရှုဆက်တာပါအာမိတပူဇာတည်လေယေရှုဆက်တာပါဓမ္မပူဇာနဲ့ယေရှုဆက်တာကတရားဟောပြောပြီးတော့ယေရှုဆက်တာဒါကြောင့်ဓမ္မမိတ်ဆွေတို့ကျမယေရှုဆက်တယ်လို့ပြောတာဟုတ်ပြီနော်ကျမတည်တဲ့တရားကိုပြန်လဲမျှဝေပေးတာပြီးရင်အာမိတပူဇာတော့ဝတ္ထုပစ္စည်းတွေနဲ့เนาะဟောပေါ့ယေရှုဆက်တာကိုပြောခြင်းဖြစ်ပါတယ်ယေရှုဆက်တာနှစ်မျိုးရှိတယ်ဓမ္မပူဇာအာမိတပူဇာအဲ့နော်နံပါတ်3မိဘယေရှုကိုတတ္တဝါတို့နားလည်စီလူကြီးနံပါတ်4အဘိဓမ္မာတရားတို့ကိုအစအစုံတထိုင်နဲ့ဟောကြားလူကြီး
นแม่งาเออสาอสงตะไทเนฮอจามาตานาจายะตุเมียอโจดูยะနိုင်จีนดาวริงดาแนปีมาเนาะอสาอสงตะไทเนฮอจาเรด้วยจาวกะดีบาง7ตาแนปีมาเมียติยะฮันดาဖြစ်ตัวบาเรธรรมมิสิเมียပြီးရင်နံပါတ်6အဘိဓမ္မာတရားတော်ရဲ့ကျယ်ဝန်းနည်းနည်းမှုကိုသိစေလိုခြင်းနံပါတ်9လူတို့အရေးအတွက်သုံးလခန့်ကြာဟောကြားမှကုန်နိုင်မဲ့တရားတော်ကိုတာဝတိန်သာနတ်တို့ဤတက်တန်အချိန်အားဖြင့်ကျမတို့စီမှာသုံးလပြီမဲ့ဟိုမှာမိနစ်ပိုင်းစက္ကန့်ပိုင်းမဲ့ကြာတဲ့အတွက်ကြောင့်တဲ့ဣရိယာပုတ်အားဖြင့်မငီးငွေ့မပင်နန်းနိုင်ခြင်းဣရိယာပုတ်ဘယ်နှပါးရှိလဲရှင်4ပါးပါဆရာမ4ပါးပါအဲ့ဒီ4ပါးကဘာပါလဲရှင်လျောင်းထိုင်ရက်သွားပါဆရာမလျောင်းထိုင်ရက်သွားဟုတ်ပြီနော်ဟုတ်ပြီနော်လျောင်းထိုင်ရက်သွားအဲ့ဒီ4ပါးလုံးတည်တဲ့မိနစ်ပိုင်းစက္ကန့်ပိုင်းပဲကြားတယ်ကျွန်တော်တို့ဟယ်လိုကြားပါလားရှင်ကြားပါတယ်ဆရာမโอเคจมักก็ไลน์นี้ว่าဖြစ်သွားလို့อ่ะရပါပြီเนาะဆက်ပြောပါမယ်เนาะအဲဣရိယာပုတ်အားဖြင့်မပင်ပန်းဘူးတဲ့မငီးငွေ့ဘူးတဲ့ညောင်းချင်းညာချင်းလည်းမရှိပါဘူးတဲ့ဓမ္မမေရှင်များရမယ်เนาะဒါဆိုရင်စာလုံးကိုဟောပါမယ်ပြောပါမယ်ရှင်ဟောကြားတော်မူပုံအစီအစဉ်နဲ့ဖျားရှင်ဒီတာဝရင်တာနဲ့ပြည်နာအဘိဓမ္မာတရားတော်ကိုဟောကြားရ၌ချွင်းချံထားခဲ့ခြင်းဩဒီတရားလေးရတော့မပြောလဲသိမှာပဲငါကြော်သွားမယ်โอ้ดีเตียก็တော့သူတို့မတိလောက်သေးဘူးငါတော့ကြော်သွားမယ်လို့တခູ່မှမရှိပါဘူးတဲ့ချွင်းချံထားခဲ့ခြင်းသဘောတူပေါင်းခဲ့ခြင်းဒီစာမျက်နာเนาะဒီဥပမာပြစာမျက်နာ3ဒီစာမျက်နာ9နဲ့အတူတူပဲအဲ့တော့3နဲ့9ကိုပေါင်းပြီးတော့ပူဇော်လိုက်မယ်လို့လည်းမရှိပါဘူးတဲ့เนาะပြီးရင်တိလောက်ပြီဆိုပြီးတော့တဲ့ကြော်ဟောခြင်းဒီလိုမျိုးမရှိပဲねအစင်လိုက်အစင်လိုက်ပဲအသေးစိတ်တစ်ခုချင်းပိုက်စိတ်တိုက်ခါအကျေဆုံးနီဝိတ္တာရနယ။ဘာနည်းလဲရှင်။အကျေဆုံးနီဝိတ္တာရနယ။အကျေဆုံးနီကိုမြန်မာပြန်တော့အကျေဆုံးနီပါဠိလိုဝိတ္တာရနယလို့ပြဆိုပါတယ်။ဟောကြားခဲ့ပါပြီတဲ့။ဟုတ်ပြီနော်ဓမ္မမစ်စင်များပြီးရင်စာမျက်နှာထပ်ဆင်ဓုကိုဖွင့်ပေးပါရှင်။ဟုတ်ပြီခုနကမေးတဲ့မေးခွန်းလာပါတော့မယ်။တာဝရင်သာမအဘိဓမ္မာတရားတော်ကို၃လလုံးလုံးအတန်မစဲဟောကြားနေစဉ်အတွင်းမှာနေစဉ်နေတိုင်းကျမတို့ရဲ့ဖျားရှင်သည်နက်နက်စွန့်ခံ၉နိုင်ရောင်ရင်စွန့်ခံပါလေစွန့်ခံကြွတဲ့ရှင်အဲ့လိုစွန့်ခံကြွတဲ့အခါမှာကျမတို့ရဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားနဲ့အကုန်လုံးအတန်တော်အသွင်တော်ပုံတံတော်အားလုံးတူတဲ့နိမိတာဆိုတဲ့မြတ်နော်ဖျားရှင်ကိုနိမိတာလို့ဆိုရယ်နော်မြတ်စွာဘုရားကိုကျမတို့ရဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားသည်ခံစင်းတော်မူခဲ့တယ်ရှင်အကုန်တူတယ်ပုံတံတန်တော်အတန်တော်เนาะပြီးရင်အသွင်ဆိုတာပုံတံတန်ကိုပြောအကုန်တူတယ်ဖန်တီးခဲ့ပြီးတော့ခရီးရှင်သည်စွန့်ခံကြွားတယ်အဲ့ဒီလိုမျိုးစွန့်ခံကြွားဖို့အတွက်ဖန်စင်းခဲ့တဲ့နေပိတာမြတ်စွာဘုရားကိုဒီနေရာကနေဒီနီးကိုဒီနီးနဲ့ဟောကြားပါလို့မှာခဲ့တယ်ရှင်အဋ္ဌံပြုတော်မူပြီးတော့တပိတ်သင်္ကန်းကိုစောင့်ယူကကြည့်မဝန်တာအနောတက်ရေအိမ်တို့ကြွတော်မူသည်ရေချိုးတန့်စင်တဲ့ဓမ္မမိတ်ဆွေများအဲ့ဒီမှာပြီးရင်ဥတ္တရဂုရုဆိုတဲ့မြောက်ကျွန်းဟုတ်ပြီနော်ခုနကပြောတဲ့အနောတက်ရေအိမ်ကတောင်ကျွန်းမြောက်ကျွန်းနဲ့တောင်ကျွန်းဆန့်ကျင်ဘက်နော်ရေချိုးတန့်စင်တာဘယ်မှာလဲရှင်အနောတက်ရေအိမ်မှာပြီးရင်ဥတ္တရဂုရုဆိုတာဘယ်မှာလဲမြောက်ကျွန်းမှာပါလို့လေဆိုတော့စွန့်ခံနေစွန့်ခံပြီးတော့အနောတက်ရေအိုင်ကိုပြန်ကြွလာတယ်ပြီးရင်အဲ့ဒီရေအိုင်ရဲ့เนาะကန်းနာမှာပဲအေးချမ်းစွာစွန့်ဖုံးပေးတယ်ဒါဆိုရင်ခုနကမေကွန်းလေးကိုဖြည့်ပြီးသားဖြစ်သွားမှာပေါ့เนาะဓမ္မမိတ်ဆွေများဘုရားရှင်စွန့်ခံကြွတဲ့အချိန်မှာဟိုဘက်မှာအတန်မစဲနိမိတ္တမြတ်စွာဘုရားသည်ပါလို့နေလေတရားဟောနေတယ်ဓမ္မမိတ်ဆွေများရပြီနော်ပြီးရင်ပညာအေနဲ့၎င်းနောက်တဲ့စံတကူတော်တွေနဲ့နေတန့်စင်အနာယူနေချိန်မှာတဲ့ဝတ်ကြီးဝတ်ငယ်ပြုစုခစားဖို့အတွက်ရောက်လာတဲ့အရှင်သာရိပုတ္တရာမထေရှင်သာရိပုတ္တရာမထေသည်ဘာအေတဒက်ပါလဲရှင်ပညာအရာမှာအေတဒက်
เลยยาโรยันဖြစ်ပါတယ်ဟုတ်ပြီเนาะအဲ့ဒီရှင်အမှန်မှန်တော့ဘာလို့ဖို့လဲဝတ်ကြီးဝတ်ငယ်ပြုစုခစားဖို့အတွက်အပြစ်6ပါးလွတ်တဲ့နေရာကနေခစားနေတယ်ရှင်အဲ့ဒီအပြစ်6ပါးလွတ်တဲ့နေရာနောက်သိလာလိမ့်မယ်ဓမ္မမေဆွေများဘလို့နေရာမျိုးတွေလဲအဲတခုချင်းပြောမယ်ဆိုအရှိတက်တက်မှမနေရဘူးအနောက်တက်တက်မှမနေရဘူးဖျားရှင်ကိုလေလာတဲ့เนาะเนาะဒီဘက်ကနေဖျားရှင်ဘက်ကိုလေလာတဲ့အရက်မှမနေရဘူးမြင့်တဲ့အရက်မှမနေရဘူးဟုတ်ပြီเนาะအဲ့ဒီလိုမျိုးတွေအပြစ်6ပါးလွတ်တဲ့နေရာမှာရှင်သာရိပုတ္တရာကဝတ်ကြီးဝတ်ငယ်ပြုစုကိုခစားဖို့ရောက်လာတဲ့အခါမှာဖျားရှင်ကိုဖျားရှင်ဒီရှင်သာရိပုတ္တရာကိုနေခြင်းပဲတနေ့နဲ့ပါပဲအချင်းဆုံးနီးနဲ့ဟောလိုက်တယ်အချင်းဆုံးနီးကိုတင်ခေပနရာလို့ခေါ်ရရှင်ဓမ္မမိတ်ဆွေများဟုတ်ပြီเนาะခုနကအချင်းဆုံးနီးကဝိတာရာနရာအခုအချင်းဆုံးနီးကတင်ခေပနရာဝိတာရာနရာဒီဘသူကိုဟောတာလဲတာဝရင်သာနတ်ပြည်မှာနတ်ပြည်မာတွေကိုဟောတာအချင်းဆုံးနီးလို့ပြောတဲ့တင်ခေပနရာဒီဘသူကိုဟောတာလဲအရှင်သာရိပုတ္တရာကိုဟောတာဟုတ်ပြီเนาะဒါကြောင့်မို့ပုတ်ကိုအလိုက်ဇယိုက်အလိုက်မြတ်စွာဘုရားရှင်တရားဟောတာပါပညာအရာဧတတက်ဖြစ်တဲ့အတွေ့အကြောင်းဘုရားရှင်သည်ဘုရားရှင်ဟောတဲ့အကျဉ်းဆုံးကိုပဲတလုံးပြောတာနဲ့ရှင်သာရိပုတ္တရာသည်တလုံးသိပြီးပါပြီဟုတ်ပြီเนาะဒါကြောင့်မို့အကျဉ်းဆုံးနည်းနဲ့ဟောပါတယ်တဲ့နောက်တစ်ပိုက်ဆက်ပူဇော်ပါမယ်ရှင်ပညာဧတတက်ရရှင်သာရိပုတ္တရာမထေရကပဋိသင်္ဘိဒာ၄ပါးဖြင့်ပဋိသင်္ဘိဒာဆိုတာဉာဏ်ကိုပြောတာရှင်ဉာဏ်ဆိုတာအင်ချာတိနိုင်တာကိုပြောတာရှင့်ကျမတို့စာကြက်တာဉာဏ်မဟုတ်ပါဘူးကျမတို့ဒီတင်ညာနဲ့စာကြက်ခဲ့တာပါလောကီပညာအတန်းပညာတွေတက်ခဲ့တာပညာရခဲ့တာမဟုတ်ပါဘူးတင်ညာရခဲ့တာတင်ညာနဲ့မှတ်သားခဲ့ပညာဆိုတာဉာဏ်ပါပဲเนาะအဲ့ဒီဉာဏ်ဆိုတာအကောင်းအဆိုးဟုတ်ပြီเนาะကုသိုလ်အကုသိုလ်လက္ခဏာရေး၃ပါเนาะဒါတွေအားလုံးကိုပိုင်းခြားပြီးတော့သိကြအောင်ပဋိတံပိဒာလို့ခေါ်တယ်ဉာဏ်လို့ခေါ်တယ်ရှင်အကျယ်ချက်သိမြင်ပြီးတော့ကတ္တပဘုရားရှင်လက်ထက်ကပွင့်တော်မူခဲ့တဲ့လင်းတို့သား900ဖြစ်ခဲ့တယ်เนาะတပည့်ယဟန်ကတ္တပဘုရားရှင်လက်ထက်မှာတော့လင်းတို့သား900တရားအတန်လေးကိုဘာမှမသိတဲ့အဟိတရိစ္ဆာကျမပြောလိုက်ပြီးအဟိတ်လို့ပြောလိုက်ပြီးမမိဆူလို့စိတ်ပိုင်းပူဆိုရင်အဲ့အဟိတ်ဆိုတာသိရတော့မယ်မမိဆူတို့မနေ့ကဆမာကြီးပူဆိုခဲ့တယ်ဟေတုပစ္စည်းဟိတ်6ပါးကိုပူဆိုခဲ့တယ်ဟေဆိုတာဟေတုเนาะအဟေဆိုတာညင်းလိုက်တာအဟေသိရမယ်ရှင်အရန်စိတ်ဝင်စားဖို့ကောင်းတဲ့အဘိဓမ္မာเนาะတရားကိုပူဇော်တဲ့အခါမှာအဲ့ဒီအဟေတိရစ္ဆန်တောင်မှရှင်မဟာကတ္တပဘုရားရှင်လက်ထက်မှာလင်းတို့သား900ဖြစ်ခဲ့ပြီးတော့နောက်ဘဝတွေမှာလူဖြစ်ပြီးတော့နောက်ဆုံးယဟန်900ဖြစ်တယ်မကျင်းမကျယ်နီးနာတိဝိတာရနာတိသင်္ခေပဟုတ်ပြီနော်မမိစင်များမချင်းမကျဲနီးကိုဘယ်လိုခေါ်လဲရှင်နာတိဝိတာရာနာတိသင်္ခေပနီးနဲ့နေခြင်းပဲဟောတယ်အကျဉ်ဆုံးဟောတာကတာဝရင်သာမှာ3လအကျဉ်ဆုံးဟောတာကရှင်သာရိပုတ္တရာကိုနေခြင်းရှင်သာရိပုတ္တရာကလည်းတပည့်ယဟန်900ကိုမချင်းမကျဲဟောတာနေခြင်းအမေနော်ဓမ္မမိတ်ဆွေများအဲ့ဒီလိုတဲ့ဟောကြားတယ်နောက်တနေ့စံတကူတော်မှာတဲ့မြတ်စွာဘုရားထံပြန်လဲတင်ပြအစစ်ဆေးခံရတယ်တဲ့ဓမ္မမိတ်ဆွေများမြတ်စွာဘုရားကအတီးပြုတ်လက်ခံတယ်တဲ့မြတ်စွာဘုရားရှင်ရှင်သာရိပုတ္တရာကိုဟောလိုက်တဲ့တရားကိုရှင်သာရိပုတ္တရာကတပည့်ယဟန်900ကိုမကျင်းမကျဲဟောတာကိုဒီတိုင်းမရပါဘူးရှင်ဘုရားရှင်ကိုပြန်လဲပြီးတော့ဒီရှင်တပည့်900ကိုဟောခဲ့တဲ့တရားကိုဖုရားရှင်တံပြန်လဲလျှောက်ပြီးတော့ဒီလိုတရားဟောခဲ့ပါတယ်လို့ဖုရားရှင်မှာအစ်စ်ခံရတယ်ရှင်။အဲ့ဒါမှဖုရားရှင်ကဟုတ်ပြီဆိုပြီးတော့အတီးပြုတ်လက်ခံပါတယ်။ဒါကြောင့်မို့ကျမတို့ဓမ္မမိတ်ဆွေတို့ကိုပူဇော်တဲ့တရားဒီမြတ်စွာဘုရားအစုံအမဖြစ်တဲ့အတွက်ကြောင့်တခါတလေကျမတို့ဓမ္မမိတ်ဆွေတို့မေးတဲ့မေးခွန်းတွေဒီမသိတဲ့မေးခွန်းဖြစ်လို့ရှင်ကျမတို့မဖြေရဲပါဘူးမဟုတ်တဲ့တရား။ကျမတို့မသိခဲ့လို့ရှင်ကျမတို့မှာဆရာတွေရှိတယ်တန်ဃာတော်တွေရှိတယ်ဆရာတော်တွေရှိတယ်အဲ့ဒီမသိတဲ့မိကုံဖြစ်ခဲ့မယ်ဆိုရင်ကျမတို့ကအစင့်စင့်မေးပြီးမှပြန်ပြောပါတယ်မဒီတိုင်းပဲဘောနော်ထင်ရမင်ရပြောလို့မရပါဘူးဓမ္မမိတ်ဆွေများဟုတ်ပြီနော်နောက်တနေ့မှတဲ့စံတကူတော်မှာမြတ်စွာဘုရားထံမှောက်ပြန်လဲတင်ပြအစီရင်ခံရပြီးမြတ်စွာဘုရားကအတီးပြုတ်လက်ခံလေတဲ့ဤသို့ဖြစ်တဲ့အဘိဓမ္မာဒေသနာတော်ဒီဟောကြားနည်းဘယ်နည်းလဲရှင်
3นี่ဟုတ်ပြီเนาะဗမာဟောလဲရှင်납ပြီးလူပြီးมาကြ བྱ ိုင်နဲ့ဤ3นี่เนี่ยဟောပါတယ်ရမယ်เนาะမမေးစင်များเนาะကြ བྱ ိုင်နဲ့စာကြ བྱ ိုင်နဲ့ပေါ်ထွန်းကြ བྱ ိုင်နဲ့ပဲပြီးဆုံးသွားပါတယ်တဲ့အဘိဓမ္မာဒေသနာတော်ဒီတဲ့တမ္မာတံဘောဓိညံเนาะတပ်ပင်ညုတညံလို့ခေါ်ရသော်ဘုရားရှင်ရဲ့ညံတော်ကြီးပါတရားဖြစ်တဲ့အတွက်ကြောင့်ဘုရားရှင်ကလွယ်ပြီးတော့ဘယ်ပုဂ္ဂိုလ်မှစတင်တီထွင်မဟောကြားနိုင်ပါဘူးတဲ့အမမရှင်များရပြီနော်ဒါဆိုရင်နမဆလေးပထမဆုံးလေလာတင်ယူခွင့်ရတော့လူပုဂ္ဂိုလ်နဲ့နာဝူခွင့်ရတော့အတိတ်ဇာတ်ကြောင့်တဲ့ဒါကိုခုနကကျမနော်ပူဇော်ပေးခဲ့ပြီဖြစ်တဲ့အတွက်ကြောင့်ဒီဆလေးကတော့ဓမ္မမိတ်ဆွေတို့ဖတ်ရင်လည်းနားလည်သွားပါပြီဒါဆိုဇာခွဲလေးကိုပူဇော်ပေးမယ်နော်မျက်မှောက်ကာလကိုချပင်ယူနေသောအဘိဓမ္မာတရားတော်တဲ့ရှင်သာရိပုတ္တရာကမြတ်စွာဘုရားတန်တွင်အတီးပြုတ်ချက်ရယူပြီးနောက်တပည့်ယဟန်900တို့အားမကျင်းမကျယ်ဟောသောနည်းကိုယူ၍မျက်မှောက်ကာလတွင်ပို့ချတင်ကြားလျက်ရှိသည်တဲ့ဓမ္မမိတ်ဆွေများစာမျက်နှာဓာတ်တွေကိုရောက်ပါပြီအဘိဓမ္မာတရားတော်စတင်ပြန့်နှံ့ရာကာလဖျားဖြစ်တော်မူပြီးခုနှစ်ဝါမြောက်ကာလမှစ၍ဖျားရှင်တတော်ထင်ရှားရှိစဉ်38နှစ်အတွင်း၌အဘိဓမ္မာတင် जा ပို့ချမှုများစွာထင်ရှားကျယ်ပြန့်လာခဲ့သည်ဘာလို့38ဖြစ်တာလဲရှင်ဘုရားရှင်သည်45ဝါကာလပတ်လုံးဟောတယ်လို့ပြောတယ်မဟုတ်လားရှင်မေးပါအောင်ရှင်ခဏဝါမြောက်မှာဗမာဟောခဲ့လေတာဝရင်္ဒာမှာဟောခဲ့တယ်ကျန်နဲ့ဟုတ်ပါတယ်ရှင်ကျန်နဲ့38เนาะ38ဝါဆိုတော့ခုနှစ်နဲ့38နဲ့ပေါင်းလိုက်တော့45ဝါပဲမှတ်မိလားရှင်ဟုတ်ပြီเนาะပဋိမာသင်္ချာပို့ချမှုများထင်ရှားလာခဲ့တယ်တဲ့ဒါကြောင့်မို့အဘိဓမ္မာကိုသင်ယူမယ်ဆိုလို့ရှိရင်တဲ့ဘဝတိုးတက်ရေးဘဝလွတ်မြောက်ရေးကိုကျမတို့ဓမ္မမိတ်ဆွေတို့တည်ခွင့်ရမယ်တဲ့ရှင်အင်မတန်ထူးဆန်းသောအဘိเนาะတာလွန်အဘိဆိုတာလွန်သောဓမ္မတာလွန်ထူးဆန်းသောဓမ္မတရားတော်ကိုကျမတို့လေ့လာရတော့မယ်ဟုတ်ပြီเนาะဒါဆိုရင်ညဆိုရဲအဘိဓမ္မာနှင့်သင်္ဃာယနာအဆက်ဆက်တဲ့သင်္ဃာယနာစုပေါင်းရွတ်ဆိုခြင်းတဲ့မမေဆရာကြားဘူးလားရှင်အချို့ကလည်းဓမ္မမေဆရာကိုတန်္ဃာယနာတန်္ဃာယနာလို့ကြားဘူးလိမ့်မယ်သင်္ဃာယနာတန်္ဃာယနာအတူတူပဲရှင်ခဏလေးမမစီမရှင်သင်္ဃာယနာတင်တယ်လို့ကြားဘူးလားရှင်ဘယ်နှကြိမ်ရှိသွားပါပြီလဲ6ကြိမ်ပါဆရာမဟုတ်ပါရှင်6ကြိမ်ပါဟုတ်ပြီเนาะတီပီးသားတင်နှက်တပူပီးသားဓမ္မမိတ်ဆွေဆိုတော့ကျမအခုမဲ့မိကုန်းကိုမဖြေပါနဲ့မတိရသေးတဲ့လုံးဝမတိရသေးတဲ့တင်နှက်လည်းမတက်ဘူးသေးတဲ့ဓမ္မမိတ်ဆွေဆိုတော့ကျမမိမဲ့မိကုန်းလေးကိုကျေးဇူးပြုပြီးတော့ဖြေပေးပါရှင်သင်္ဃာယနာတင်လာတာဒီတန်ဃာတော်တွေစုပေါင်းပြီးတော့ရွတ်ဆိုတာရှင်တင်ဃာယနာဆိုတာเนาะအဲဒီတန်ဃာတင်ဃာယနာဆိုတာစုပေါင်းရွတ်ဆိုခြင်းလို့ပြောတဲ့အတွက်ကြောင့်เนาะအများကြီးတန်ဃာတွေအများကြီးစုပေါင်းပြီးတော့ရွတ်ဆိုတဲ့တင်ဃာယနာ6ချိန်ရှိသွားပြီအဲ့တော့ဓမ္မမိတ်ဆွေတို့အနေနဲ့ခုနှစ်ချိန်မြောက်တင်ဃာယနာတင်ခြင်းသလားရှင်တင်တာကိုကြိုးဆိုသလားရှင်တိပိသာသင်္ဏတ်ဖူပိသာဓမ္မမိတ်ဆွေမဖြေပါနဲ့မသိသေးဘူးကိုထင်ရမြင်ရဖြေပါခုနှစ်ကြိမ်မြောက်တင်္ဃာယနာတင်ခြင်းသလားရှင်မလိုတော့ဘူးလို့ထင်ပါတယ်ဗျဟုတ်ကဲ့နောက်ဖြေပါအောင်ရှင်သင်္ဃာယနာခုနှစ်ကြိမ်မြောက်တင်ခြင်းသလားရှင်ဟဲ့တင်ရင်ကောင်းမလားမတင်ရင်ကောင်းမလားအဲ့ဒါအဘိဓမ္မာမလေးအမှားလုံးဝမရှိဘူးပြောတာပြောကျမတို့ကဓမ္မမိတ်ဆွေတို့စီမှာထွက်လာတဲ့အခုလေကျမတို့အခုသင်ရင်းသင်နေဓမ္မမိတ်ဆွေတို့သိလိမ့်မယ်ကျမတို့အပြင်မှာသိနေတာ ਨੇ တရားတော် ਨੇ လွဲနေတာလေအများကြီးပဲဟုတ်ပြီနော်အဘိဓမ္မာ ਨੇ နော်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်ညာများဖြေလို့ဆိုရင်ညာများသိခွင့်ရတယ်ဓမ္မမိတ်ဆွေများဟုတ်ပြီနော်အဲ့တော့ထပ်မေးမယ်ရှင်ခုနှစ်ကြိမ်မြောက်သင်္ဃာယနာတင်ခြင်းလားရှင်တင်ခြင်းပါတယ်ရှင်ဟုတ်ကဲ့ရှင်ဟုတ်ပြီခုနကဓမ္မမိတ်ဆွေတယောက်ကမလိုအပ်တော့ဘူး6ကြိမ်နဲ့ပြီးပြီလို့ပြောတယ်အခုဓမ္မမိတ်ဆွေကတင်ခြင်းပါတယ်နောက်ထပ်ကောတင်ခြင်းသေးလားရှင်
คุณเจมยาวงานเย็นนะจริงจริงมาเลยอุปาวีถ้าเสียงจะมาพี่บาร์ร้องเนาะมามิสรูไมโครโฟนนี่มามิสมีอาชีพติงกาเย็นนะติงเนสุราเดตั้งกาพี่ปกกุลีปอลูบาตั้งกาพี่ปกกุลีปอเรอด้วยจ้าโองารุรีติงกาเย็นนะติงไลเดสุปามิโรยุสุเรเอลุยุสุเรคามาสีกันทุกดาบออกมาไหมสีกันสุรามันเลวยาบูโลตาร์เอริมันเลวยาบูโลสุปามิโรตาทารากูพ่อเพี้ยลาจาเลยตังกาเลยนะเอลูพ่อเพี้ยลาเลยค่ะมาเดจิงตังกาเย็นนะติงกาเย็นนะเดนเนโอ้ติงบีตัวบีมาน้องแทบพ่อเพี้ยเจ็บปกูรีเนาะตังกาเลยน้องแทบพ่อเพี้ยจาเลยเฮ้ถ้าสุยเนาะเดจิงเนี่ยไม่ยากบุญเนจิงเนจิงเนี่ยไม่ยากบุญตรงจิงเอริลูเช่าจิงทีที่ปูโซเกิดอะไรปัทมาจิงติงกาเย็นนะเดนเนตังกาเลยสุปาวเนน้องแทบสีกันพ่อเดดูดีอาจิงแทบปูโซอะไรสีกันพ่อเดตัดที่อาจารย์ทักปูโซอะไรสะดุดท่าเป็นสมาสัตธรรมเช่าจริงปูโซปีจ่าที่ติงกายนาสุปาวมีสีกันตั้มมาทารากูคนในจริงยอดตาติงกายนาติงจริงเนสูยินสีกันพ่อเพื่อเดตังการีอายามยาลาบีลูเพื่อดอมาเช่ဟုတ်ပြီနော်ဒါကြောင့်မို့မမစ်စလို့မမှားဘူးကျမတို့လည်းသင်္นานတက်တော့အကျေကြီးကိုအော်တာတတ္တမအကျေခုနှစ်ကြိမ်မြောက်သင်္ခာယနာတင်ခြင်းလားတင်ခြင်းမာတယ်ဆရာမရှင့်အဲ့လိုပဲပြောခဲ့တာတင်ရင်တော့ជីကန်ဖောက်တဲ့တန်ခါတွေအရန်များနေပြီလို့ပဲမှန်တော့အဲ့တော့ကျမတို့ခုနှစ်ကြိမ်မြောက်သင်္ခာယနာမတင်ကြတော့ဘူးပေါ့နော်ဟုတ်ပြီနော်မမေဆွေညာ6ကြိမ်နဲ့တင်စီကံလိုက်နာတဲ့သင်္ကာတွေလုံလောက်နေပါတယ်လို့မှတ်ယူရပါမယ်ခုနှစ်ကြိမ်မြောက်ကိုမတင်ခြင်းပါနဲ့တော့ရှင်ဟုတ်ပြီနော်ဟိုပါပေါ့ဓမ္မမိဆွေတို့ကျမတို့အရင်တော့အပြီးတမမတက်ခင်ဒီလိုမသိခင်တော့ကတော့အိုးသင်္ကာတွေစုပေါင်းရွတ်ဆိုတာကောင်းလို့ပေါ့လို့ထင်တာပေါ့ဟုတ်တယ်မလားဓမ္မမိဆွေညာဒါကြောင့်နောက်တစ်ကြိမ်နေနောက်တစ်ကြိမ်နေရှိရင်လည်းကောင်းမှာပဲလို့ထင်ခဲ့တာရှင်အခုတည်တည်ချာချာချာမှသိတာပါအဲ့တော့နံပါတ်1ပထမသင်္ခာယနာအိန္ဒိယနိုင်ငံရာဇဂျိုမြို့နံပါတ်2ဒုတိယသင်္ခာယနာအိန္ဒိယနိုင်ငံဝေတာလီမြို့တတိယသင်္ခာယနာအိန္ဒိယနိုင်ငံပါတလိပုတ်မြို့စဒုတ်ထသင်္ခာယနာတီဟိုကျွန်းမာလယဇနပ်ပုတ်ပိစမသင်္ခာယနာမြန်မာနိုင်ငံယဒနာပုတ်စတ္တမသင်္ခာယနာမြန်မာနိုင်ငံရန်ကုန်မြို့နောက်ထပ်တတ္တမသင်္ခာယနာမပေါ်သေးပါဘူးမပေါ်ခြင်းပါဘူးဓမ္မမိတ်ရှင်ဗျာဟုတ်ပြီနော်စီကံလိုက်နာတဲ့တန်ခါတွေနဲ့ပဲဒီ6ကြိမ်နဲ့လုံလောက်နေပါပြီဟုတ်ပြီနော်ဓမ္မမိတ်ရှင်ဗျာဒါဆိုရင်နံပါတ်1ကိုပြန်ပူဆောင်မယ်နော်ပထမသင်္ခာယနာတဲ့အိန္ဒိယနိုင်ငံရာဇဂျိုမြို့ဝေဘာရတောင်ရဲ့တတ္တပန်နိလှိုင်ကုန်မှာသင်္ခာယနာတင်ကြတာပါခရီးရှင်ပရိနိဗ္ဗာန်ပြုပြီးတော့3လအတွင်းမှာယဟန္တာ900နဲ့စုစုပေါင်း9လစုစုပေါင်းဘယ်လောက်လဲရှင်9လကြာအောင်စုပေါင်းပြီးတော့သင်္ခာယနာတင်နေဘာတွေပူဇော်လဲဆိုရင်ဝီနီတုတ်တန်အဘိဓမ္မာပိဋကတ်များပါဝင်၍အဘိဓမ္မာ9ကျမ်းမှကထာဝတ္ထုမှာမာတိကာလောက်သာပါတယ်ဓမ္မမိတ်ဆွေများဟုတ်ပြီနော်မာတိကာလောက်ပဲပါတယ်မမိတ်ဆွေများရှင်ကျမဒီနေရာမှာဒါကိုအသေးစိတ်အများကြီးပူဇော်စရာရှိတယ်ရှင်ဆရာတကာတွေနဲ့ပူဇော်ရတယ်ရှင်သင်္ခာယနာဆိုတာတန်ခါတွေအများကြီးစုပေါင်းပြီးတော့လာတဲ့အတွက်ကြောင့်တန်ခါတွေကိုစွန့်ကပ်ရတဲ့အဆစအရာရာတတိတွေကစီစဉ်ရတယ်ရှင်ဆရာဆိုတဲ့ဆရာတော်တွေကစီမံရတယ်ရှင်အဲ့ဒါတွေနဲ့ပတ်သက်လို့ဒီမှာဓမ္မမိတ်ဆွေတို့ကိုပြောဖို့အချိန်မလောက်ပါဘူးဒါနဲ့လည်းမသက်ဆိုင်သေးတဲ့အတွက်ကြောင့်ဓမ္မမိတ်ဆွေတို့ဒီသင်္ကန်းစာကိုသိကျင်ရင်ဗုဒ္ဓဘာသာယဉ်ကျေးမှုသင်္ကန်းစာဆိုတာရှိပါသေးတယ်ဓမ္မမိတ်ဆွေများဟုတ်ပြီနော်အဲ့ဒီမှာအသေးစိတ်ပူဇော်ခွင့်ရပါမယ်အခုတော့ဒီလောက်နဲ့ပဲကျွန်မကိုနားလည်ပေးပါရှင်ဟုတ်ပြီနော်အဲ့တော့အဲပထမသင်္ကာယနာတင်သည်ဘယ်နိုင်ငံမှာလဲအိန္ဒိယနိုင်ငံရာဇဂျိုမြို့ပြီးရင်နံပါတ်2ဒုတိယသင်္ကာယနာတင်တာသည်အိန္ဒိယနိုင်ငံဝေတာလီမြို့ဝါလူကာရာမကျောင်းမှာပါရှင်ဝါလူကာရာမကျောင်းမှာပြားရှင်ပရိနိဗ္ဗာန်ပြုပြီးတော့နှစ်ပေါင်း100မှာတဲ့ယဟန္တာ900
900ဖြစ်သွားပြီเนาะ10လကြာအချိန်နဲ့ပိုကြာသွားပြီရှင်စုပေါင်းတင်ရတယ်တဲ့ဘာကြောင့်လဲဆိုတော့ဖျားနဲ့เนาะစင်ပြိုင်เนาะငါလဲဖျားဆိုပြီးတော့စင်ပြိုင်တိတ်ထီတွေပေါ်လာတဲ့အတွေ့အကြောင်းတဲ့เนาะဓမ္မမိတ်ဆွေများဒုတိယသင်္ဃာယနာတင်ရပါတယ်ပြီးရင်တတိယယနာသင်္ဃာယနာတင်တာဒီအိန္ဒိယနိုင်ငံပါတလိပုံမြို့เนาะဘယ်မှာလဲဆိုလို့ရှင်အတောကာရုံကျောင်းမှာပါဓမ္မမိတ်ဆွေများအတောကာရုံကျောင်းပရိနိဗ္ဗာန်ပြုပြီးနှစ်ပေါင်းဘယ်လောက်ဖြစ်သွားပြီလဲ235ယဟန္တာဘယ်လောက်ဖြစ်သွားပြီလဲ1000ဘယ်လောက်ကြာလဲ6လပထမသင်္ဃာယနာတင်တာဒီယဟန္တာ509လဒုတိယသင်္ဃာယနာတင်တာဒီယဟန္တာ908လတတိယသင်္ဃာယနာတင်တာဒီယဟန္တာ1009လအချိန်လဲပိုကြာသွားတယ်ယဟန်တန်္ဃာတွေလဲယဟန္တာတွေလဲပိုများသွားတယ်စီကန်းတွေလဲပိုများသွားတယ်ဓမ္မမိတ်ဆွေများဖောက်ဖြက်တဲ့လူတွေများလို့ဟုတ်ပြီเนาะဖောက်ဖြက်တဲ့တန်္ဃာတွေများတဲ့အတွက်ကြောင့်အဲ့ဒီပထမသင်္ဃာယနာဒုတိယသင်္ဃာယနာတတိယသင်္ဃာယနာ3ခုလုံးဒီတန်ဃာတော်များเนาะစုပေါင်းပြီးတော့နှုတ်နဲ့ရွတ်ဆိုတာနှုတ်နဲ့ရွတ်ဆိုရခြင်းဟုတ်ပြီเนาะနံပါတ်4ကြတော့တဲ့စဒုဋ္ဌသင်္ဃာယနာသည်တီဟိုကျွန်းเนาะမာလယဇနပုတ်မှာဖြစ်ပါတယ်အာလောကဆိုရယ်လှိုင်ကူမှာပါဓမ္မမိတ်ဆွေများပရိနိဗ္ဗာန်ပြုပြီးနှစ်ပေါင်း450အချိန်ပိုနောက်ဆုတ်ဆုတ်လာပြီယဟန္တာဒီမှာတော့ဘလောက်ပဲ900အချိန်ကတော့ပိုကြာသွားတယ်တစ်နှစ်ဘာလို့လဲစုပေါင်းပြီးတော့ခုနကကျမတို့တည်ခဲ့ရတဲ့အဘိဓမ္မာ9ကျမ်းကိုပေရွက်ပေါ်မှာเนาะအခရာတင်နေဆိုတာရေးတာပေါ့ကျမတို့စာရွက်ပေါ်မှာစာရေးတယ်လို့ပေရွက်ပေါ်မှာအခရာတင်ပါတယ်တဲ့เนาะခုနကပထမဒုတိယတတိယကနှုတ်နဲ့ပဲရွတ်ဆိုတယ်ဩစာတလုံးနှုတ်เนาะအဲစာတလုံးနှုတ်ကြရတဲ့နှုတ်နဲ့ပြောနေလို့များစီကန်းနေဖောက်နေတာလားမသိဘူးဒါဆိုရင်တော့ပေရွက်ပေါ်မှာတိတိချာချာကြကြနာနာနဲ့ဒီစီကန်းဖောက်ပြတ်တာလေးတွေကိုပေရွက်ပေါ်မှာစီကန်းလေးတွေထားမယ်ဆိုပြီးတော့ကျမတို့ပေထက်မှာအခရာတင်ပါတယ်ပြီးရင်နံပါတ်5ပင်စမတင်္ဃာယနာဒီမြန်မာနိုင်ငံယတနာဘုံမြို့ဆိုတာဘယ်နေရာလဲရှင်မန္တလေးပါဆရာမဟုတ်ပါရှင်ယတနာဘုံမြို့ဆိုတာမန္တလေးပါဓမ္မမိတ်ဆွေများပရိနိဗ္ဗာန်ပြုပြီးနှစ်ပေါင်း2455အရန်กว่าသွားတယ်เนาะဓမ္မမိတ်ဆွေများ2450ရနေမှာ2455အချိန်တော်တော်ကြာသွားတယ်ဗောစီကံဟောပေါ့เนาะလိုက်နာကြပြီးတော့มาအဲ့ဒီအတွင်းမှာတော်တော်ပဲစီကံဖောက်ပြတ်တဲ့တန်ဃာတွေပေါ်လာတဲ့အတွေ့အကြောင်း2455မှာတန်ဃာတော့ဘယ်လောက်တောင်လဲရှင်2400မှာအချိန်ဘယ်လောက်တောင်လဲရှင်3နှစ်ကြာစုပေါင်းတင်နေတယ်မင်းတို့မင်းလက်ထက်ပေထက်အခရာမှကြောက်ချက်ပေါင်း929ချက်ဖြင့်9နှစ်6လကြာကြောက်ထက်အခရာတင်နေဩပေရွက်ထဲမှာဆိုလို့ရှင်ရာတိဥဒ္ဒံပိုးမွားတံတွေခံရပြီးတော့ဒီပေရွက်ကိုရာတိဥဒ္ဓပိုးမွားကြောင့်ပျက်စီးသွားလို့ရှိရင်ဒီပေထက်မှာအခရာတင်လာတာတွေပျောက်ပြက်သွားမှာဆိုလို့ကြောက်ထက်မှာအခရာတင်မယ်ဒါဆိုလို့ရှိရင်နော်အဲဟောပါတော့ပျောက်ပြက်သွားနေခြင်းညော့နေသွားမယ်ဆိုပြီးတော့ကြောက်ထက်အခရာကြောက်ပေါ်မှာအခရာစာလုံးထွင်းတာဖြစ်တဲ့အတွေ့အကြောင်းဓမ္မမိတ်ဆွေများအချိန်အဲ့လောက်ကြာသွားတာဖြစ်ပါလေဓမ္မမိတ်ဆွေများဟုတ်ပြီနော်အဲ့ဒီလိုမျိုးအကြောက်ချက်ပေါင်း929ချက်နဲ့အကြောက်ချက်အခရာတင်ခဲ့တာဒီယတနာဘုံမြန်မာနိုင်ငံယတနာဘုံအခုတစ်ထိပ်ရှိပါတယ်ရှင်မန္တလေးဘယ်နေရာမှာရှိတယ်လို့ဓမ္မမိတ်ဆွေများသိကြလဲရှင်မန္တလေးတောင်ကြီးနိုင်ငံရဲ့မန္တလေးကုသိုလ်တော်ဖရာမှာကုသိုလ်တော်ဖရာဟုတ်ပြီနော်မန္တလေးကုသိုလ်ဖရာမှာရှိပါတယ်ဓမ္မမိတ်ဆွေများစိတ်ဝင်စားပြီးတော့မန္တလေးမှာရောက်လို့ကျမတို့ဒီဟိုတည်ရတဲ့လောက်ပေါ့နော်ကျမတို့လည်းအရင်တော့ကပေါ့ကုသိုလ်တော်ဖရာကြီးဓာတ်ပုံရိုက်လို့အရန်လှတယ်ရှင်ဓာတ်ပုံရိုက်လို့အရန်လှတဲ့အတွက်ကြောင့်ဒီလိုအဘိဓမ္မာတွေမတင်ခင်ကကုသိုလ်တော်ဖရာရောက်ရင်အဲ့ဒီနေရာတွေမှာပြေးပြေးပြီးတော့ဓာတ်ပုံရိုက်တာပဲအဲ့ဒီမှာဘာစာတွေဖတ်ကိုမဖတ်တာဒီအဘိဓမ္မာတွေသင်ပြီးတော့မှအခုဓာတ်တွေသိခွင့်ရတော့မှကျမတို့အဲ့ဒီမှာဒါပေမဲ့เนาะပါဠိစာဖြစ်တဲ့အတွက်ကြောင့်နားတော့မလဲပါဘူးဒါပေမဲ့သွားတော့ဖတ်ဖြစ်တာပေါ့เนาะဓမ္မမိတ်ဆွေများရှိပါတယ်ရောက်ခဲ့မယ်ဆိုရင်ဓမ္မမိတ်ဆွေတို့သွားရောက်ဖို့ဆိုပါဟုတ်ပြီเนาะဓမ္မမိတ်ဆွေများပြီးရင်ဆက်ထမတင်္ဃာယနာမြန်မာနိုင်ငံရန်ကုန်မြို့
เนาะประมาณเลยจมารุตีบีดาบามหาปาตนาไหลกุรอจีมาจมารุตีสัทธมติงกายนาติมาเรปรินิพพานปิบีเนปองบลาวชิดวาบีเล2498เนทาวเนปอง2500นี้ล่ะบาบียางกุมยุกบายกุมเยมหาปาตนาไหลกุจอจีมาเมียนมาโยเดียกัมโบเดียตีโฮลาโอเทรวาระ5နိုင်ငံကဆရာတော်ကြီးများကိုအမှုထားပြီးတော့တန်ခါတော့2500ကျော်နှစ်နှစ်ကြာစုပေါင်းတင်နေတဲ့ဟုတ်ပြီနော်အဲ့လိုစုပေါင်းတင်တဲ့အခါမှာပေရွက်နဲ့ကြာတော့နှုတ်နဲ့ကြာတော့လေမလိုက်နာမှာစိုးလို့ပေထက်အခရာတင်တော့လေကြောက်ပြက်တာမြန်မာစိုးလို့ကြောက်ထက်ကြာတော့လေရွှေရသေးရမလွယ်เจ้ากูทวินเนี่ยคามาเลยแค่แค่หุบพี่เนาะไอ้หลุผิดเนี่ยด้วยจ้ะยางกုံမြို့มาတော့ဓမ္မမိတ်ဆွေတို့ကျမတို့အခုလို့ဖတ်လို့ရတယ်စာရွက်ပေါ်မှာပုံနှိပ်ပြီးတော့မလုပ်ပါဘူးလေကျမတို့စုပေါင်းပြီးတော့ပုံနှိပ်တယ်ရွတ်ဆိုကြတာပြုလုပ်ပါဘူးဟုတ်ပြီเนาะဒါဆိုရင်သတ္ထသင်္ကာယနာဆိုတာကိုသိပါပြီလားရှင်သိပြီဆိုရင်တတ္တသင်္ကာယနာကိုကျမတို့မမြော်တော့ဘူးเนาะဟုတ်ပြီเนาะဓမ္မမိတ်ဆွေများသတ္ထသင်္ကာယနာနဲ့ပဲအောင်မြင်ဆရာတော်ဖရာများရဲ့စုပေါင်းရွတ်ဆိုခြင်းစီကံသတ်မှတ်ခြင်းနဲ့အောင်မြင်ပါစေလို့ဟုတ်ပြီเนาะဓမ္မမိတ်ဆွေများဒါဆိုရင်တတ်တလင်းချိတ်ကိုပူဇော်ပါတော့မယ်သာသနာတော်2500ကျော်တော်လေတဲ့ဖရာရှင်ပရိနိဗ္ဗာန်ပရိနိဗ္ဗာန်ဆံတော်မူပြီးသာသနာတော်သည်နှစ်ပေါင်း2500ကျော်လာသည့်တိုင်အတို့ရှည်တည်တန့်ခိုင်မြဲနေသည်တော်လေမမြဲမတီတော့အနိစ္စတရားเนาะတရားသဘောအရာနောက်တစ်ချိန်မှာတဲ့ဗုဒ္ဓမြတ်စွာသာသနာတော်ဒီလေတဲ့ကွယ်ပြောက်သွားပါမယ်တဲ့ကြီးစုတော်ရှင်ကျမတို့ရဲ့ကြီးစုတော်ရှင်မြတ်စွာဘုရားဟောကြားခဲ့တယ်ဟုတ်ပြီเนาะဘာကြောင့်လဲဆိုပြီးတော့ထောက်တတ်တလင်းချိတ်เนาะဒီမှာထောက်ဝံပဲထောက်ဝံပဲလေဆက်လုံးပေါင်းလေမှာဟုတ်ပြီเนาะထောက်ဝံပဲသာသနာကွယ်ကြောင်းတရား၅ပါးတယောက်လေးပူဇော်ပေးပါရှင်ဒီ၅ပါးကိုမမေရှိတို့တယောက်ပူဇော်ပေးပါရှင်တရားမြတ်ဖာပူမခင်နှုတ်တွင်မဆောင်သိအောင်မပြုဓမ္မနုဓမ္မပฏิပတ်กว่าဤ၅ပါးတည်းဟုတ်ကဲ့ပါရှင်တရားမနာရင်တဲ့ဒီသာသနာတော်ကိုပြောက်သွားမယ်တဲ့ကျမတို့ဓမ္မမေရှိတို့ဒါကြောင့်စန့်ကျင်ပဲဘာလို့ကြလဲတရားနာကြပြီပြီးရင်နံပါတ်1စာပေမတင်ရင်လေတဲ့ဒီအဘိဓမ္မာတွေကွယ်ပြောက်သွားပါမယ်တဲ့ဒါကြောင့်မို့ကျမတို့ဒီလိုတရားတွေကိုဒါစာတွေတင်ကြရတယ်နော်တန်ဃာတော်တွေတင်ကြရတယ်ပြီးရင်နှုတ်တွေမဆောင်နဲ့နှုတ်တွေမဆောင်ဆိုတာရွတ်ဖတ်တာကိုပြောတာရှင်နှုတ်တွေမဆောင်အဲ့ဒီရွတ်ဖတ်မှုတွေမရှိတော့ဘူးဆိုလို့ရှိရင်လေတဲ့သာသနာကကွယ်ပြောက်သွားမယ်တဲ့နံပါတ်4သိအောင်မပြူတဲ့အခုဓမ္မမိတ်ဆွေတို့တိအောင်ပြုနေတယ်မဟုတ်လားရှင်အရင်တော့အဘိဓမ္မာဆိုတာမတိခဲ့ဘူးရှင်အဲ့ဒီလိုတိအောင်မပြုခဲ့လို့ရှိရင်လေတဲ့သာသနာကွယ်ပါမယ်ဓမ္မနုဓမ္မပฏิပတ်ကွာကြင့်ကြံမှုမရှိလို့ရှိရင်လေတဲ့ဓမ္မမိတ်ဆွေများသာသနာကွယ်ပျောက်ကြောင်း၅ချက်ဖြစ်ပါတယ်တရားမနာစာပေမသိနှုတ်တွေမဆောင်တိအောင်မပြုဓမ္မနုဓမ္မပฏิပတ်ကွာတဲ့ဤ၅ပါးတည်းတဲ့အဲ့လိုမျိုးเนาะဒါဝတော့အောက်မှာစာပိုက်ကလေးနဲ့ရှင်းပေးထားပါတဲ့နောင်လာထုတ်ပြင်စာတင်ပယ်လျှော်ကျဲမဟောကြကျဲမချနှင့်ကျဲစွာမအံမကြံမစီဤငါမြည်သည်ဝါတနည်းမှာဝါဆိုတာနောက်ထပ်တနည်းရှိသေးတယ်တဲ့သို့မဟုတ်နဲ့အတူတူပဲအခရာပုတ်ပြဲလေးကျက်တင်ကြဆုံးမမယူစာချသူရှာလက်များအောင်ကြံခိုက်ရန်ကွဲပြားဤငါပါသည်ဖျားသာသနာကွဲပြောက်သည်အခရာပုတ်ဒီပျက်စီးသွားမယ်ဖျားရှင်ဟောပြခဲ့တဲ့ပါဠိတွေကိုဖြတ်ပြစ်မယ်အဲ့ဒါဆိုရင်လည်းသာသနာကွယ်ပါမယ်လေ့ကျက်တင်ကြရပါမယ်တဲ့မတင်ရင်လည်းဓမ္မမိတ်ဆွေတို့เนาะတင်ကြမှုမရှိရင်လည်းပျောက်ကွယ်ပါမယ်တဲ့ဆုံးမတာကိုမနာယူရင်လည်းပျောက်ကွယ်ပါမယ်စာချတဲ့လူတင်ပေးတဲ့လူမရှိရင်လည်းပျောက်ကွယ်ပါမယ်လက်များအောင်ကြံတရားကိုเนาะကိုယ့်ကိုထင်ရှားပေါ်လွင်စေခြင်းလို့ကိုယ့်ကိုယိုသေးစေခြင်းလို့ကျုပ်ကိုယ့်ကိုเนาะဂုံပေါ်စေခြင်းလို့အဲ့ဒီလက်လာဘကိုမြှောက်ကိုပြီးတော့တရားဟောပေါ့เนาะတင်ပေးမယ်ဆိုလို့ရှိရင်လည်းဒီသာသနာကကွယ်ပျောက်ပါမယ်ခိုက်ရန်ကွယ်ပြားငါတရားမှမှန်တယ်သူတရားမှမှန်တယ်เนาะငါတရားမှမှန်လို့ရှိရင်နောက်လူတရားကမမှန်ဘူးဒီလိုမျိုးတယောက်နဲ့တယောက်တရားကိုပြန်ဆိုင်ကြရင်လည်းညင်းခုန်ခိုက်ရန်ပြုရင်လည်းသာသနာကွယ်ပျောက်ပါမယ်ဓမ္မမိတ်ဆွေများဟုတ်ပါပြီเนาะပြီးရင်တတ်တလင်းချင်းသာသနာကွယ်ဖို့၅ပါပရိယတ္တိသာသနာတဲ့အဲ့ဒီဘေးလေးမှာတင်ကြားအပ်သောစွာတွေ့လားရှင်အဲ့ဒီဘေးမှာဓမ္မမိတ်ဆွေတို့လွတ်တဲ့နေရာလေးမှာရေးလိုက်ပါရှင်နံပါတ်1တရားကွယ်တရားကွယ်ကွယ်ပျောက်တာကိုပြောတာနော်တရားကွယ်
ตาดนากวยบงกวยนี่นัมเบอร์ 1 ที่ปริยัตติตาดนาสกวยบามิอภิธรรมปิฏกกะนี่สบรปิฏกะ3บงลงตะซะตะซะกวยเปี่ยวบามิเออเตยาริกวยบาบีเนี่ยนัมเบอร์ 2 ปฏิปัตติตาดนาจิ่จั่นอัตโตเตยากวยเวยีทาบาหูชิสันวิปัตตนาแม่ผู่ยะจองอจิ่นกองเมียเป็ดปยาสุยุกวยเปี่ยวลาเมเตะซันนี่ไม่จิ่นน่ะจอวูไม่ย่ารอวูพี่ยินวิปัตตนาริอามะทุจารอวูไม่ย่ารอวูวิปัตตนาอามะทุยินแม่ผู่ยะจองเตยาริไม่ศีวจมารุไม่ลึดเปี่ยวหน่ายบูเตะไอ้ดิจองโมเตะเนาะตาตนากวยบาเมเตะนัมเบอร์3ปฏิเวทตาตนาโททวินติอัตโตเตยากวยลูกเวยีบามศีธรรมมิสุญญาအဲ့ဒါကြောင့်မို့တဲ့ပရိယတ္တိဆိုတာသင်ရပါတယ်ပฏิပတ္တိဆိုတာကျင့်ရပါသင်သမ ्या ကိုကျင့်ရပါတယ်ပฏิဝေဒဆိုတာကျင့်သမ ्या ရတာပါတဲ့ဓမ္မမိတ်ဆွေများဟုတ်ပြီနော်ပရိယတ္တိသင်မယ်သင်မသီတိမခြင်းကျင့်မရမြတ်ဗုဒ္ဓရဲ့ဩဝါဒတဲ့ဓမ္မမိတ်ဆွေများဟုတ်ပြီနော်ဒါကြောင့်မို့တစ်နှစ်သုံးသည်တရားကြွယ်ပါမယ်တဲ့ဒါတွေမလို့ပฏิဝေဒသာသနာဆိုတာဇန်အပိန်ချင်းပฏิတံပိတာမက်ဖို့တို့တစတစရသူမရှိကြွယ်ပြောက်ရည်သွားခြင်းတဲ့ပြီးရင်လင်္ကသာသနာသူ့ဘေးမှာတန်ခါကြွယ်လို့ရေးပြပါရှင်ဓမ္မမိတ်ဆွေများပရိခယာ၈ပါးဆောင်ယဟန်အတွင်တို့တွင်တစတစတပိတ်ကပန်ဒုကုတ်ဆောင်သူမရှိဘဲကွယ်သွားရာနောက်ဆုံးသင်္ကန်းစနတန်ပန်ဆောင်ရာမှစွန့်ပြစ်ကြသောအခါကွယ်ပြောက်သွားခြင်းနဲ့ဒီနားလေးထဲမှာသင်္ကန်းစလေးကိုနှဒောင်းလေးသဖွယ်ဒီလိုလေးထားပြီးတော့တန်ခါမှန်းသိစေခြင်းနာလက်မောင်းမှာလက်ပတ်နော်လက်ပတ်ကျိုးလေးတဖွဲပဲတန်ခါဝတ်ယုံနေပါလိမဝင်တော့ပဲမယုံတော့ပဲနဲ့ဒီလိုလက်မောင်းလေးမှာပဲနော်သင်ခန်းလေးကိုပတ်ပြီးတော့လိတ်ထားတာအဲ့ဒီလိုမျိုးနဲ့တဖြည်းတဖြည်းနော်ပျောက်ွယ်သွားနိုင်ပါလေတဲ့ဓမ္မမိတ်ဆွေများခုနကလိုစီကံဖောက်ဖြစ်တယ်အယူဝါဒတွေကွဲပြားမယ်အဲ့လိုမျိုးဆိုလို့ရှိရင်နင်္ဂသာသနာဆိုပြီးတော့တန်ခါတွေကွယ်သွားပါမယ်ဒီနံပါတ်5ဓာတုသာသနာဘေးမှာရေးထားပါရှင်ဖရာယတနာကွယ်ဖရာယတနာကွယ်ဗုဒ္ဓဖရာနေတာဝကများဤဓာတော်ဓမ္မတော်တို့ကိုဓမ္မတော်တို့ကိုကိုးကွယ်စည်းကပ်မျက်နှိုးသူတို့လုံးဝမရှိသောအခါဓာတုပရိနိဗ္ဗာန်ပြုခြင်းဖြင့်သာသနာတော်မြတ်လုံးဝကွယ်ပျောက်သွားမည်တဲ့ဓာတုစေတီဓမ္မစေတီဥဒိတစေတီပရိဘောဂစေတီသိတယ်နော်ဓမ္မမိတ်ဆွေများအဲ့ဒီလိုမျိုးဓာတုနော်ပရိနိဗ္ဗာန်ပြုခြင်းဖြင့်သာသနာတော်မြတ်လုံးဝဇက်သိမ်းပျောက်ကွယ်သွားမည်တဲ့အဲ့ဒီလိုပျောက်ကွယ်တဲ့အခါမှာဖရာရှင်မှာဓာတော်တွေမွေတော်တွေကျမတို့အများကြီးထားခဲ့ပါတယ်ဗုဒ္ဓဘာသာယဉ်ကျေးမှုသင်္ကန်းစာမှာအရင်စိတ်ဝင်စားဖွယ်တရားတွေရှိပါတယ်နော်အချိန်ရရင်အဲ့သင်္ကန်းဖွင့်ရင်ဆက်နာပါဓမ္မမိတ်ဆွေများအင်မတန်ကောင်းသောတရားပါဟုတ်ပြီနော်အဲ့ဒီမှာတဲ့အဲ့ဒီလိုမျိုးဓာတုသာသနာလို့ပြောတဲ့ဖရာယရနာကောက်ပြောက်ွယ်သွားပြီရှိရင်ဖရာပွင့်တော်မူတဲ့အိန္ဒိယနိုင်ငံဗောဓိပင်ရင်ရွှေပလင်ထက်ပထမပလင်ကတတဟာကိုအဲ့ဒီဓာတ်တော်တွေမွေတော်တွေအာလုံးဒီနဂိုရှိနေရနေရအနှံ့အပြားနေအဲ့ဒီနေရကိုစုပြုံပြီးတော့ပြန်လဲရောက်ရှိသွားပါမယ်တဲ့မမေဆွေများအဲ့ဒါဆိုရင်သာသနာလုံးဝကွယ်သွားပါပြီဟုတ်ပြီနော်မမေဆွေများဒါဆိုရင်နံပါတ်ဓာရီမုံပရိယတ္တိသာသနာကိုအားပေးချီးမြှောက်၍အဘိဓမ္မာတရားတော်များဖြင့်ယေရှုတုတ်ဆက်ပူဇော်ခြင်းယန္နာမြတ်3ပါးနှင့်သာသနာတော်မြတ်ယေရှုကိုအထူးသီးမြင်၍ယေရှုဆုံးဆက်ပူဇော်လိုသူတိုင်းသာသနာတော်အတွန့်ရှိတည်တံ့ခိုင်မြဲပြန့်ပွားစေရေးအတွက်အခြေခံအကျဆုံးဖြစ်သောပရိယတ္တိသာသနာတော်မြတ်ကြီးနှင့်သင်ကြားရမည်ပိဋကတ်3ပုံတွင်အဦးဆုံးကွယ်မည်အဘိဓမ္မာတရားတော်မြတ်ကိုယခုကဲ့သို့အချက်၅ချက်ရှိပါသည်ဓမ္မမိတ်ဆွေတယောက်ပူဇော်ပေးပါရှင်ပေးစနေတကြလေးလာသိယူခြင်းပြည့်ဆွေမြဲထုံနေရန်လေးလာကြင်မှတ်ခြင်းသုံးအာကုန်ဆောင်ခြင်းလေးစာမွေးဝဲများဝင်ရောက်ဖြစ်ဆိုခြင်းငါခန္ဓာညာရောက်ဆင်ခြင်းလေးလာလက်တွေ့ကျင့်ကြံပွားများခြင်းတို့ကိုဟုတ်ပါပြီရှင်အဲ့ဒီလိုမျိုးအချက်၅ချက်စနေတကြသင်မယ်လေးလာကြက်မှတ်မယ်စာမေးပွဲဖြစ်သည်ဖြစ်စေမဖြစ်သည်ဖြစ်စေထက်ခါထက်ခါနားလည်အောင်ပူဇော်မယ်ပြီးရင်အာကုန်ဆောင်မယ်အာကုန်ဆောင်နေဆိုရွတ်နေတာရ
ยุดนะธรรมะไม่สรุปเนาะไอ้ไอ้หลุยุดนี่เลยตะเกลุเมียสิทธิ์ဝင်ซาฤพญาရှင်เยเนาะปอเนาะเจอปอเนาะพญาရှင်เยနှုတ်တရားစတလုံးဆိုပြီးတော့ جماعه တို့พญาရှင်ကိုပူဇော်မယ်ဆာမီးပွဲတွေဖြည့်ပြီးတော့ပူဇော်မယ်ဆိုတော့พญาရှင်အဆုံးမတွေပူဇော်မယ်ဆိုတော့စာတွေကျက်ပြီးတော့ဆာမီးပွဲဝင်ရောက်ဖြည့်ဆိုတယ်ခန္ဓာညာရောက်ကိုယ်ပိုင်ကိုရှုမှတ်ပြီးတော့လေ့လာတယ်လက်တွေ့ကျင့်ကြံပွားများခြင်းကိုယ်တိုင်လည်းပြုလုပ်ပါတဲ့သူတစ်ပါးပြုလုပ်ဖို့လည်းတိုက်တွန်းပါတဲ့ပြုတ်လောက်တဲ့သူရှိရင်ချီးမွမ်းပါတဲ့ပြီးရင်စိတ်တူကိုစုစုပေါင်းရွတ်ဆိုပူဇော်ကြပါတဲ့ဓမ္မမိတ်ဆွေတို့ခုကိုယ်တိုင်တိုက်တွန်းချီးမွမ်းစိတ်တူအတူတူဖြစ်မနေဘူးလားရှင်ကျမကိုယ်တိုင်သင်ယူခဲ့တယ်ဓမ္မမိတ်ဆွေတို့ကိုသင်ယူပါလို့ဓမ္မမိတ်ဆွေဆရာမကြီးကစပြီးတော့ကျမတို့ကိုပူဇော်ပေးခဲ့လိုက်တယ်ကိုယ်တိုင်ဆရာမကြီးကိုယ်တိုင်သင်တယ်ကျမတို့ကိုတိုက်တွန်းတယ်ကျမတို့ကလည်းဓမ္မမိတ်ဆွေတို့ကိုကျမတို့ကိုယ်တိုင်သင်ယူခဲ့တယ်ပြန်လဲတိုက်တွန်းတယ်ပြီးတော့ဓမ္မမိတ်ဆွေတို့ခုနပူဇော်ရတဲ့တည်တယ်ဆိုတော်လိုက်တာချီးမွမ်းနေကောင်းလိုက်တာချီးမွမ်းနေပြီးရင်စိတ်တူကိုယ်စုအခုလိုမျိုးရွတ်ဖတ်ပူဇော်တည်ခွင့်ရအောင်ကြိုးစားနေကြတယ်သင်ယူနေကြတယ်မဟုတ်လားရှင်အဲ့လိုပြုတဲ့သူ့စိတ်ရိုက်မှုသူ့ဆိုတာကောင်းသောဇယိုက်ဆိုတာအကျင့်သူ့စိတ်ရိုက်မှုလေးချက်နဲ့အညီအားပေးချီးမြှောက်လျက်ဓမ္မပူဇော်အဖြစ်ကျေးဇူးတုပ်ဆက်ပူဇော်သင့်ပါတယ်ဓမ္မမိတ်ဆွေတို့အခုဆက်မျက်နာနားငယ်ဒီဓမ္မမိတ်ဆွေတို့တည်လာပြီအပြီးဓမ္မစတက်တဲ့အတွက်ကြောင့်တည်လာပရမတ္ထတရားဆိုတာဘာလဲအဘိဓမ္မတ္ထတရားဆိုတာဘာလဲပရမတ္ထတရားဘယ်နှပါးရှိလဲအဘိဓမ္မတ္ထတရားဘယ်နှပါးရှိလဲသိရင်ပြန်ပွားပါမသိသေးတဲ့လူကိုပြန်လဲမျှဝေပါဓမ္မမိတ်ဆွေများအဲ့ဒါဒီသာသနာပြန်ပွားတာပါပဲဟုတ်ပြီနော်ဓမ္မမိတ်ဆွေများပြုလုပ်ပါတဲ့ယေရှုဆက်ပါတဲ့ဖခင်ဓမ္မပူဇာဓမ္မပူဇာထက်မြတ်တာဘာမှမရှိပါဘူးဓမ္မမိတ်ဆွေများကိုပြောလို့သူများတစ်လုံးသိတာလေဓမ္မပူဇာပါပဲဓမ္မမစ်စင်များဟုတ်ပြီနော်သူများကတီလို့ထပ်ပြီးတော့အခြားနောက်ထပ်တယောက်ကိုပြန်လဲပေါ့ပြန်လဲဓမ္မပူဇာပါပဲဓမ္မမစ်စင်များဟုတ်ပြီနော်ပြီးရင်အဘိဓမ္မသင်ယူရခြင်းရဲ့ရည်ရွယ်ချက်အဘိဓမ္မသင်ယူရခြင်းရည်ရွယ်ချက်ကတဲ့ highlight ကလေးလုပ်ပါရှင်ဘဝတိုးတက်ရေးမတူတဲ့အကြောင်းလေးနဲ့မှတ်ပေးပါဓမ္မမစ်စင်များဘဝတိုးတက်ရေးဘာမှမရှိလဲမြင်းလေးတားလို့ရတယ်ခွင်းစာခွင်းပိတ်လေးလုပ်လို့ရတယ်ဘဝတိုးတက်ရေးတစ်ချက်ပါဘဝလွတ်မြောက်ရေးနှစ်ချက်ပါကျမတို့ဘဝတိုးတက်လာမယ်ဘဝလွတ်မြောက်လာတယ်တဲ့လောကမှာလူတော်လူကောင်းများစွာလိုအပ်တယ်လူတော်လူကောင်းလေး highlight လုပ်ပေးပါရှင်လူတော်လူကောင်းလေး highlight လုပ်ပေးပါဟုတ်ပြီလူတော်ဖြစ်ဖို့အတွက်မျက်မှောက်တမလွန်နှစ်ဖက်မြင်သဘောတရားဆိုင်ရာအသိပညာကိုတတ်သိနားလည်ရမယ်လူတော်ဖြစ်ဖို့အတွက်သဘောတရားဆိုင်ရာအသိပညာကို highlight လုပ်ပါရှင်သဘောတရားဆိုင်ရာအသိပညာအသိပညာဖြစ်ရပါမယ်တဲ့ခုနပြောတဲ့ပညာပေါ့နော်ဓမ္မမိတ်ဆွေများသိညာမဟုတ်ပါဘူးပြီးရင်အဘိဓမ္မာသည်တဲ့လူတော်တယောက်ဖြစ်ရင်းမှာလုံးဝတာဝန်ယူပါတယ်တဲ့တာဝန်ယူတယ်ဆိုတာဓမ္မမိတ်ဆွေများကိုတိုင်သိရမယ်အဲ့ဒီသိတဲ့တရားကိုပဲသိလာတဲ့တရားကိုရှိအောင်လုပ်ရမယ်ရှင်သိယုံနေတဲ့တော့လူတော်မဖြစ်ဘူးရှင်ဓမ္မမိတ်ဆွေများကျင့်ကြံရမယ်စ조사ရမယ်အားထုတ်ရမယ်လေလာလိုက်နာရမယ်လေလာမလိုက်နာဘဲနဲ့လဲကျမတို့လူတော်တယောက်မဖြစ်ပါဘူးသိယုံနေနဲ့လဲကိုတိုင်းမကျင့်ကြံအားမထုတ်ဝရိယမပါဘဲနဲ့လူတော်မဖြစ်ဘူးရှင်အမှန်တရားမဖြစ်ဘူးရှင်เนาะအဘိဓမ္မာသိယုံနေလဲလူတော်အားလုံးမဖြစ်ပါဘူးဟုတ်ပြီเนาะဓမ္မမိတ်ဆွေများတကယ်အစုံမကိုလေလာလိုက်နာမှလူတော်ဖြစ်မှာပါပြီးရင်နောက်တစ်ခုလူကောင်းဖြစ်ဖို့အတွက်ကကြတော့တဲ့စိတ်ကြည်လင်တန်ရှင်းဖြူစင်စေသောကောင်းတာကြီးလုပ်လို့သောယုံကြည်ချက်တတ္တာတရားတတ္တာတရားကို highlight လုပ်ပါရှင်လူတော်ဖြစ်ဖို့ပညာလိုတယ်ကုသိုလ်အကုသိုလ်ခွဲသိရမယ်အကောင်းအဆိုးသိရမယ်လက္ခဏာရေးသုံးပါသိရမယ်လူကောင်းဖြစ်ဖို့တတ္တာတရားရှိရမယ်တတတရားလို့ပြောရင်နောက်တင်ရတော့မယ်၅ချက်ရှိတယ်။ဖျားယရနာတရားယရနာတန်ခါယရနာကံကံဆိုတာကုသိုလ်ကံအကုသိုလ်ကံပြီးရင်ကံရဲ့အကျိုးကုသိုလ်ပြုရင်သူဂတိဘုံအကုသိုလ်ပြုရင်ဒုဂတိဘုံအဲ့ဒီ၅ချက်ကိုတတ္တာလို့ခေါ်ရရှင်အဲ့ဒီတရားတွေမှာယုံကြည်နေရမယ်တတ္တာတရားဆိုတာယုံကြည်ခြင်းအဲ့တော့လူတော်ဖြစ်ဖို့ပညာရှိရမယ်လူကောင်းဖြစ်ဖို့တတ်တာရှိရမယ်ရပြီเนาะဓမ္မမိတ်ဆွေအဘိဓမ္မာသည်တဲ့လူကောင်းတယောက်ဖြစ်ရေးနိုင်မှာလေလုံးဝတာဝန်ယူရမယ်တဲ့လူတော်လူကောင်းဖြစ်ဖို့ဆိုရလဲကိုတိုင်ခုနငါးပါးကိုယုံနေမှဖြစ်တာရှင်ယုံတယ်လို့မယုံတယ်လို့နဲ့လေလူကောင်းမဖြစ်ဘူးရှင့်
ยันนาพยาปอมาตยาปอมาตังกาปอมากันปอมากันเยอจูปอมาลงว่ายงเนี่ยกาลูกาวเมงาลูกาวมาลูกเปียวนี่เสียไม่รู้โกโก้ได้ดีงาเจอได้นี่นี่ดมันสุดลูกาวพี่เนี่ยเอรีลูกาวพี่ปีสุดานี่เอรีลูกาวดีติงปังชาติมีเอาจูซาอัตุนี่ลูดอพี่ก็เป็นน็อตมาไม่ใช่เนี่ยต่อเลยต่อกางเลยกางลูรอลูกางอ่ะพี่ปารมีกุดูเนี่ยกูพี่ซีดีตบวะแท้ตบวะตะสินแท้ตะสินยินแท้ยินนาจินกูบวะโดดเด็ดเด้ลูกขอราเด้ธรรมไม่ใช่เนี่ยธรรมไม่ใช่รู้อคุดีโลธรรมไม่ใช่รู้จมารู้เมษวาพยาอสงมาอภิธรรมตะยากูตีนอยู่กล้วยอคุตีนตะหลอกคลีกูอคุลลอเซน้าแลกล้วยน้าแลได้หมดล่ะชิน้าแลนี่ดาอชิအတိတ်အတိတ်ကဓမ္မမိတ်ဆွေတို့တဆင့်တဲ့တဆင့်မြင့်နေပါရမီတွေပါခဲ့လို့ဓမ္မမိတ်ဆွေများအခုကျမတို့အများကြီးကြီးညာတယ်ကြီးညာတဲ့အထက်မှာကျမတို့ member တွေမှာပဲလူ900ကျော်ရှိတယ်900ကျော်ရှိတယ်ဒါပေမဲ့အကြောင်းကြောင့်ချက်လိုင်းချက်ဟုတ်ပြီနော်나ယူခွင့်မရသေးဘူးဓမ္မမိတ်ဆွေတို့ဒီတစုလေးဒီကံအားအရန်ကအတိတ်ကပါရမီပါခဲ့တယ်ကံအားကြီးလွန်တဲ့အတွက်ကြောင့်ဒီလူတစုလေးနာကျမတို့တင်နန်းတစ်ခုခုလုပ်လို့ရှိရင်တင်နန်းတနေရာတနေရာမှာပန်ဖလဲဆိုတဲ့လက်ကန်းစာဆောင်အချို့တင်နန်းတွေဆို1000ချို့တင်နန်းတွေဆို2000 3000 4000ဝေတယ်ရှင်ဒီနီးစပ်ရာတွေအားလုံးဝေတယ်ဒါပေမဲ့တင်တန်းတွေကိုရောက်လာတဲ့အချို့နေရာထိုင်ခင်းရက်အချိန်အစဉ်ပြေတဲ့တင်တန်းမှာဆိုရင်တောင်းရာကျော်ပဲရှိတယ်ထောင်နဲ့ချီဝေတာနော်ဓမ္မမိတ်ဆွေများဒီအဘိဓမ္မာသင်တန်းကိုလာတက်ဖို့အကြောင်းမတိုက်ဆိုင်ရင်လာတက်လို့မရအောင်အတိတ်ကပါရမီမပါလာခဲ့ရင်လာတက်လို့မရအောင်ဓမ္မမိတ်ဆွေများအင်မတန်ပါရမီထူးအတိတ်ကံကောင်းထူးတဲ့ဓမ္မမိတ်ဆွေများကုသိုလ်ထူးတွေမို့လို့ဒီလိုတရားကိုနာယူခွင့်ရတာဒီအတိတ်ကဘဝဘဝကပါရမီတွေဖြစ်ဖြစ်လာပြီးတိုးတက်လာလို့ရှင်ဒါကြောင့်မို့နောက်ထပ်လဲပို့ပို့တိုးတက်အောင်ကျမတို့ကြိုးစားကြမယ်ရှင်ဟုတ်ပြီနော်မမေဆွေများဒါကြောင့်မို့တဲ့ဘဝတိုးတက်မှပါရမီကုသိုလ်များပြည့်လာ၍ဘဝလွတ်မြောက်ရေးနိဗ္ဗာန်ရရှိမည်ဖြစ်သည်တဲ့ဒါပြီနော်မမေဘဝတိုးတက်ရင်ဘဝလွတ်မြောက်ရေးကိုကြိုးစားလို့ရပြီပေါ့မမေဆွေများကိုကိုယ်တိုင်မှတတ်တာတရားမရှိဘူးဆိုရင်လေလူကောင်းမဖြစ်သလိုလူကောင်းမဖြစ်ရင်လေလူတော်ဖြစ်ဖို့ပညာမရပါဘူးဓမ္မမေဆွေများတတ်တာတရားရှိမှပညာရတာပါဟုတ်ပြီနော်ဓမ္မမိတ်ဆွေများဒါဆိုအဘိဓမ္မာသင်ယူရခြင်းရဲ့အကျိုးတရားကျမတပိုက်ချင်းမဲ့တပူဇော်ပေးသွားမယ်တခက်ခဲနဲ့နဲ့သောပရမတ္ထတရားများကိုသိခွင့်ရခြင်းပရမတ္ထတရားဘယ်နှပါးရှိပါလဲရှင်၄ပါးရှိပါတယ်ရှင်ဒါတွေပါလဲရှင်6 7 8 9 10ဟုတ်ပါပြီရှင်ပရမတ္ထတရားကိုသိခွင့်ရတော့မယ်အခုကျမတို့ဓမ္မမိတ်ဆွေတို့သင်ယူရတော့မယ်နံပါတ်1ဗုဒ္ဓဝါဒကိုအပြည့်အစုံနားလည်ခြင်းတဲ့ဒါလည်းဒီလိုပဲဗုဒ္ဓဝါဒလို့ပြောဝိပစ္စကမ္မဝရိယစတုတ္တသဝါဒတွေရှိတယ်ဒီမှာတော့ဒီဝါဒဆိုတာပဲသိဒီလောက်ပဲသိထားပြီပါဓမ္မမိတ်ဆွေများဟုတ်ပြီနော်နံပါတ်3အကုသိုလ်ကုသိုလ်တို့ဤသဘောတဘာဝကိုပြည့်စုံစွာနော်နားလေသဘောပေါက်ရမိမိဘဝကိုပိုင်နိုင်စွာသုံးချတတ်မယ်အခုစိတ်ပိုင်းသင်ရတော့မယ်အဲ့တော့အဲ့စိတ်ပိုင်းသင်ရရင်အကုသိုလ်စိတ်ကုသိုလ်စိတ်ရှိတယ်ငါမှဖြစ်သွားတာအကုသိုလ်စိတ်လားငါမှဖြစ်သွားတာကုသိုလ်စိတ်လားကိုတယုတ်ခွဲတတ်တော့မယ်ဟုတ်ပြီနော်ဓမ္မမိတ်ဆွေများစိတ်တွေကိုသိရင်တယုတ်ခွဲတတ်တယုတ်ခွဲတတ်အောင်လဲကျမရမရရအောင်ဓမ္မမိတ်ဆွေတို့သင်ပေးမှာကို့မှဖြစ်သွားကိုဒါကြောင့်အဘိဓမ္မာသင်တယ်ဆိုတာသူများအကြောင်းသိဖို့မို့ကို့အကြောင်းကိုသိဖို့ကိုအကြောင်းကိုသိရင်သူများကိုကိုချင်းစာနိုင်တယ်။သူများအကြောင်းကိုသိနိုင်တယ်ဓမ္မမိတ်ဆွေများ။ဟုတ်ပြီနော်။ဒါကြောင့်မို့တဲ့နားလေပိုင်နိုင်စွာအသုံးချတတ်အောင်ဓမ္မမိတ်ဆွေတို့သင်ယူရမယ်။ခန္ဓာ၅ပါးအကြောင်းခန္ဓာလို့ပြောရင်အချင်းချုပ်လိုက်ရင်နှစ်ပါးပဲယုတ်နဲ့နံနဲ့။ဒါပေမဲ့နှစ်ပါးကိုခွဲလိုက်ရင်ယုတ်ခန္ဓာက2ပါးနံခန္ဓာက4ပါးအဲ့ဒါတွေရှိတယ်ဆိုတာလည်းသိခွင့်ရမယ်တဲ့။အပြည့်စုံနားလေ၍အဲ့တော့ဝိပဿနာရှုတဲ့အခါမှာကိုယ့်ရဲ့ခန္ဓာဉာဏ်ရောက်တရားအထုံးမှုကိုများစွာကျေးဇူးပြုလာမယ်။ဟုတ်ပြီနော်ဓမ္မမိတ်ဆွေများရှင်ပြီးရင်နံပါတ်5အမြင့်မြတ်ဆုံးပညာပါရမီကုသိုလ်ရရှိ၍မဲ့ဉဏ်ဖူဉဏ်နိဗ္ဗာန်ကိုနှင်းနှင်းညံ့ညံ့မျက်မှောက်ပြုနိုင်ခြင်းဓမ္မမိတ်ဆွေတို့ဘုရားရှိခိုးတယ်မလားဘုရားရှိခိုးရင်ဆုတောင်းတယ်မလားမဲ့ဖူနိဗ္ဗာန်ရက်တူတူနဲ့ရရပါလို့ဤဟုတ်တယ်နော်အဲ့လိုရဖို့အတွက်ကလည်းကျမတို့ကဒီလိုမျိုးတရားတွေခုနတတ်တာတရားလူကောင်းပညာမနော်အဲပညာတရားလူတော်ဖြစ်အောင်ကြိုးစားပြီးမှ
ยัดตัวตัวเนี่ยยากไหมใช่ถ้ามีรถพยาศิโกบีรถแม่โฟนในบ้านยัดตัวตัวยากบาลุยไม่ยากอุดมามิสุยาเอาไปเนาะมาเลยอุลีมาเลยอุสานมามิสุรุอภิธรรมตัดที่ยาเซนตโมซีบายาวิทยาเลยไหมเนี่ยแต่จะหมดยาโก้ไปนัวกงเราเสวินซาเสียอยู่เว้ยมามิสุรุธรรมใจโดมาเร่แต่มาเราเยสันดาดีแต่นั้นมาลูมยาจีนลูมยาจีนอดีกามาเข้าไปแต่อุตยาวการเนี่ยตีตัวไปแล้วเปลี่ยนเลยไม่เอาไปเลยสิลูซี่ดมาไม่สู้รู้ที่อภิธรรมตยาอีบลาสิวินซาสิอาเก่าเลยสุดละก็ตีตัวตุ้มยาตียาวเพียงวันไหนมีสุดจะมารู้เจสุดเจนเลยมาไม่สุดเนี่ยถ้าเจ้านายูบาลีลาบาที่ตอนนี้เราหมาจะมารู้ที่เนาะมาไม่สุดรู้ที่มาบาจะมารู้ตอนนี้ตาที่อากุตุสิญาลากุตุสิญาตุสิญาบาลีเจ้ามากุตุสิญาโจ้ตาอะไรจะมารู้มาโลภะโทสะโมหะเสียรพยายที่โหเกจะมารู้ว่าเนี่ยโลภะโทสะโมหะเนี่ยจูกันนี่ดีควายแค่เด้ราชาหมดยาอัฐวิปิมันนาเนี่ยธรรมไม่สุญญาเนี่ยไอ้ยาควาทุ่งเนี่ยอ่ะไม่ป้ามหดอกอัตมาขึ้นนี่ธรรมไม่สุญญาอกุตุตยาเลยโลภะโทสะโมหะก็อกุตุเออจะมารู้มาตะนี่ตะนี่มาอกุตุเนี่ยกุตุโลภะโทสะโมหะลาတော့แม้ตื่นย่าတော့แม้อะคู่ตื่นย่าတော့มาเบยาปูมะเลยสอธรรมมิสรุตีเลยแม้อะคู่ดี2นาทีเลด้วยมาจม้ารุติโลภะเสยเลยบ่มาไม่ผิดโทสะเสยเลยไม่ผิดโทสะโมหะโลภะโทสะมาผิดโมหะสรแล้วบ่มาไม่ผิดแต่ด้วยเจ้าดี2นาทีเลด้วยมากุตุเสยจีย่าราบาธรรมมิสรุเนี่ยถ้าเจ้าหมูเด้เนาะถ้าโกจม้ารุดีโลกุตุเสยคลีเนี่ยปูสอจาบาแม้ဒါဆိုရင်အခုဒီစာမျက်နှာနားငယ်ဒီပူဇော်ပြီးတာဒီအဘိဓမ္မာတမိုင်းကြောင်းလို့ပြောတဲ့အတွက်ကြောင့်အဘိဓမ္မာကိုသင်ယူလေ့လာဖို့အတွက်ဓမ္မမိတ်ဆွေတို့ကိုဒီလိုတမိုင်းကြောင်းလေးရနေစပြီးတော့ပူဇော်ခဲ့တာပြီးသွားပါပြီ။ဟုတ်ပြီနော်ဓမ္မမိတ်ဆွေများအဲဒါဆိုရင်ကျမအခုကျမရဲ့အဓိကတာဝန်ဖြစ်တဲ့အဘိဓမ္မာပထမစိတ်စိတ်ပိုင်းကိုစပြီးတော့ပူဇော်ရပါတော့မယ်။မမစ်ရှင်များအဲ့လိုပူဇော်တဲ့အခါမှာကျမဓမ္မမစ်ဆရကိုဥပမာပြောပြပါတယ်ကျမဆရာမကြီးတွေစီမှာသင်တန်းတက်ရင်ဒီလိုသင်တန်းသည်အဘိဓမ္မာပထမဆင့်စိတ်ပိုင်းသင်တဲ့ဓမ္မမစ်ဆွေများသင်ပေးတဲ့ဆရာမသင်ယူတဲ့ဓမ္မမစ်ဆွေများအရွယ်အမျိုးမျိုးရှိပေမဲ့မူဂျိုကလေးသင်ပေးတဲ့ဆရာမကမူဂျိုဆရာမဟုတ်ပြီနော်အဲ့ဒီလိုမျိုးကကြီးခခွေးလေးတွေကိုကြပြားလေးတွေနဲ့ပူဇော်ပြီးတော့စိတ်ဝင်စားအောင်ရွတ်ဆိုနေတာဖြစ်တဲ့အတွက်ကြောင့်ရွတ်ဆိုရင်ရွတ်ဆိုရင်လည်းစိတ်ပိုင်းကိုသိသွားလိမ့်မယ်။ဟုတ်ပြီနော်။ဒါကြောင့်မို့ဘာပေါ့နော်ဓမ္မမိတ်ဆွေများအဲခက်ခဲတဲ့အဘိဓမ္မာကိုနားလည်လွယ်အောင်သင်္ကေတတွေနဲ့သင်ပါတော့မယ်ရှင်။ဟုတ်ပြီနော်။ဒါဆိုရင်နောက်စာမျက်နှာကိုလှန်လိုက်ပါရှင်။စာမျက်နှာ1မှာအဘိပထမဆင့်မှတ်စုစိတ်ပိုင်းဆိုတာရှိပါတယ်။ဒီနောက်တစ်မျက်နှာလှန်လိုက်ပါရှင်စာမျက်နှာ72အဲစာမျက်နှာ2ပြန်ပြင်ပါမယ်ရှင်စိတ်အချင်း89ပါအကျယ်122ပါဓမ္မမိတ်ဆွေတို့ကိုဟိုတနေ့ကကျမကပ်ပြားလေးတစ်ခုလည်းပြထားပါပြီဟဲ့ဒီကပ်ပြားလေးဒီကပ်ပြားလေးကိုကြည့်လို့လည်းရတယ်စိတ်အချင်း89အကျယ်122ပြတပါးကပ်ပြားလေးကိုကြည့်လို့လည်းရတယ်စာမျက်နှာ2စိတ်ပိုင်းစာမျက်နှာနှစ်ကိုလည်းကြည့်လို့ရတယ်ဓမ္မမိတ်ဆွေများလာတော့မယ်နော်လာတော့မယ်ဆိုရေလေးပါလေးတောက်ထားနော်အတူတူပူဇော်တော့မယ်ဆိုရေလေးပါလေးတောက်ထားနော်မှတ်ရတော့မယ်ဟောပူဇော်ရတော့မယ်အဲရွတ်ဆိုရတော့မယ်ပူဇော်ဖြစ်တော့မယ်ဟုတ်ပြီနော်အဲကျမလည်းဓမ္မမိတ်ဆွေတို့ရှင်မှာခွင့်တောင်းပြီးတောက်တယ်လို့ဓမ္မမိတ်ဆွေတို့ခွင့်တောင်းစရာမလိုတောက်ဓမ္မမိတ်ဆွေများကျမတို့ကသင်တန်းသူဘဝနာလာတဲ့အတွက်ကြောင့်နားလေတယ်နားလေတယ်နော်ဓမ္မမိတ်ဆွေများဟုတ်ပြီဒါဆိုရင်အဘိဓမ္မာအခုစိတ်ပိုင်းကိုစတင်တဲ့အခါမှာဒါဒီမဖြစ်မနေသိရမယ်သိတဲ့အခါမှာနာမည်အရင်ဆုံးသိရမယ်အမည်အဲ့ဒီအမည်6ခုရှိတယ်ဟုတ်ပြီနော်ဓမ္မမိတ်ဆွေများဓမ္မမိတ်ဆွေတို့အခုတွေ့တယ်နော်ဒီမှာလဲ screen share ထားတယ်ဓမ္မမိတ်ဆွေတို့မှာမှတ်စုစာအုပ်လည်းရှိတယ်ကပ်ပြားလည်းရှိတယ်နံပါတ်1ကိုပောင်လေးခွင်းလေးလုတ်ပေးထားတယ်အဝိုင်းလေးဟိုလေးစက်ထကံပုံလေးနဲ့လုတ်ပေးထားတယ်ဟိုးနံပါတ်1ရဲ့တွန့်ခွင်းလေးနားမှာအကုသိုလ်စိတ်12ပါးဆိုတာတွေ့လားရှင်12ပါးအဲ့ဒါလေးကို highlight ကလေးလုပ်လိုက်ပါနံပါတ်1အကုသိုလ်စိတ်ပြီးရင်နံပါတ်2မှာတွန့်ခွင်းလေးနားမှာ downlight ကလေးရေးထားပါတယ်အာဟိတ်စိတ် highlight ကလေးလုပ်လိုက်ပါရှင်အယောင်မတူတာလေးနဲ့မှတ်လို့ရပါတယ်နံပါတ်3ထောင်လိုက်လေးပဲရေးထားပါတယ်ကာမတောပနာစိတ်
อะเราเลยไฮไลท์ลงเลยป่ะสิพี่เอากูเสร็จจิตัวป่ะสินัมเบอร์4รูปาวัสระสิสุราด้วยป่ะล่ะสิอะเราเลยไฮไลท์ลงเลยป่ะนัมเบอร์5อรูปาวัสระสิด้วยป่ะล่ะสิอรูปาวัสระสิอะเราเลยไฮไลท์ลงเลยป่ะสินัมเบอร์6ก็รออเมลีเนี่ยตะคาเรปูโซไปพี่ตาผิดได้ด้วยจ้ะอทูรอไม่หลุดတော့ပါဘူးလောကုတ္တရာစိတ်အချင်း10ပါအပေါ်မှာအကျယ်40ပါဟုတ်ပြီเนาะဒါဆိုရင်6ရှိရှိတယ်အညီ6မျိုးနံပါတ်1အကုသိုလ်စိတ်နံပါတ်2အဟိတ်စိတ်နံပါတ်3ကာမတောပနာစိတ်နံပါတ်4ရူပဝဆရစိတ်နံပါတ်5อรูปาวัสระสิทธิ์นัมเบอร์นัมเบอร์5อรูปาวัสระสิทธิ์นัมเบอร์6โลกุตตระสิทธิ์เนี่ยคะแนนนี่มันไม่แน่หรอกหอบพี่เนาะอมี6မျိုးရှိတယ်အတူတူမိုက်ကလေးကိုပိတ်ပြီးတော့ပူဇော်ကြပါရှင်1อกุตุสิทธิ์2อาหิสิทธิ์3กามตโภนาสิทธิ์4รูปาวัสระสิทธิ์5อรูปาวัสระสิทธิ์6โลกุตตระสิทธิ์နောက်တစ်ခေါက်ပူဇော်မယ်ရှင်1อกุโตเซ2อาหิเซ3กามโตปนาเซ4รูปาวัสระเซ5อรูปาวัสระเซ6โลกุตตระเซเอเสียมารออลุปูโซနေတယ်ငါတို့လည်းပူဇော်ခြင်းလိုက်တာမရခင်မှာအလွတ်မပူဇော်ပါနဲ့ကြည်ပူဇော်ပါဟုတ်ပြီเนาะဓမ္မမိတ်ဆွေများကြည်ပူဇော်ပါရသွားစိတ်ချရသွားစီရမယ်ရသွားရင်ဆီမားနဲ့ဓမ္မမိတ်ဆွေတို့မျက်နှာချင်းဆိုင်ပြီးတော့အတူတူပူဇော်လို့ရတယ်ဒါဆိုရင်မိုက်ကလေးတွေပိတ်ထားပေးပါအတူတူပူဇော်မယ်နော်နောက်တစ်ခါတင်းအကုသိုလ်စေနှင်းအဟိစေ၃ကာမတောပနာစေ၄ရူပဝဆရစေ၅အရူပဝဆရစေ၆လောကုတ္တရာစေရပြီလားရှင်မရသေးရင်ကြည့်ဆိုပါရရင်အလွတ်ပူဇော်ပါမယ်နောက်တစ်ခါပူဇော်ပါမယ်မရသေးရင်ကြည့်ပူဇော်ပါတင်းအကုသိုလ်စေနှင်းအဟိစေ၃ကာမတောပနာစေ၄ရူပဝဆရစေ၅အရူပဝဆရစေ၆လောကုတ္တရာစေဒါဆိုရင်ကြည်ပူဇော်သည်ဖြစ်စေအလွတ်ပူဇော်သည်ဖြစ်စေတယောက်ဓမ္မမိတ်ဆွေများကျမတို့တယောက်လောက်ပူဇော်ပေးပါရှင်အာမေစေတုံးကာမတော်ပနာစေလေယူပါဝါစရာစေငါအာယူပါဝါစရာစေ6လောကုတ္တရာစေဒါဆိုရင်ဟုတ်ပါပြီမိုက်လေးပြန်ပိတ်ပေးပါမမိတ်ဆွေတို့ဘလို့မှသဘောမထားနဲ့နော်ကျမကမြင်တဲ့ဓမ္မမိတ်ဆွေလေးတွေကိုနာမည်လေးတွေခေါ်ပြီးတော့ပူဇော်ခိုင်းရင်ပူဇော်မလားရှင်အဲဆရာမရဲ့ကျမဗီဒီယိုပိတ်လိုက်တော့မယ်မေးမှာကြောက်လို့စမေးကျမတို့ကိုကြောက်ကြတယ်လေဟုတ်တယ်မစမေးတာမဟုတ်ဘူးလေဟုတ်ပြီနော်ကြည့်ပြီးတော့ပဲပူဇော်လို့ရတယ်ကျမဒီမှာမြင်နေဓမ္မမိတ်ဆွေတို့ရဲ့ပူဇော်ခိုင်းမှာနော်ဟုတ်ပြီနော်နွယ်နီလဲလာလိုက်မှာနော်ဟုတ်ပြီဘေးဘေးဆိုတဲ့အကောင့်ချင်းဓမ္မမိတ်ဆွေတို့တစ်ခေါက်ပူဇော်ပေးပါရှင်တိအကုသိုလ်စေနှင့်အဟိစေသုံးကာမတောပနာစေလေးရူပဝဆရာစေငါအရူပဝဆရာစေ6လောကုတ္တရာစေဖြစ်ပါတယ်ဆရာမဟုတ်ပါတယ်ရှင်ဟုတ်ပါပြီဓမ္မမိတ်ဆွေများအဲနောက်ထပ်ပေါ့နော်အဲဒီမှာမမချောဆိုတဲ့အကောင့်တွေ့တယ်ရှင်အဲပူဇော်ပေးပါအောင်ရှင်တေအကုသိုလ်စေနေအဟိစေသုံးကာမတောပနာစေလေးယူပါဝဇနာစေငါအာယူပါဝဇနာစေ6လောကုတ္တရာစိတ်ပါဆရာမဟုတ်ကဲ့ရှင်ကျေးဇူးတင်ပါတယ်ရှင်ရူပဝဆရာစေအရူပဝဆရာစေဟုတ်ပြီနော်ဟုတ်ပြီရှင်နောက်ထပ်မြင်နေတာလေးကိုပဲကျမထပ်ခေါ်ပါဦးမယ်နော်မင်းမင်းဆိုတဲ့အကောင့်ရှင်ကျေးဇူးပြုပြီးတော့ပူဇော်ပေးပါဦးရှင်ဟုတ်ကဲ့ပါဆရာမတိအကုသိုလ်စေနှင်းအားဟိစေသုံးကာမတောပနာစေလေးရူပဝဆရာစေငါအရူပဝဆရာစေ6လောကုတ္တရာစေပါဆံဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်ပါပလေတဲ့ဒါနောက်နေ့ကျရင်မိုက်ခရိုဖုန်းတွေပါလို့မိုက်ခရိုဖုန်းတွေလည်းပိတ်ပြီးတော့တကြဗီဒီယိုတွေပါပိတ်သွားအောင်မယ်မပိတ်နဲ့နော်မမေစင်များဒီမှာနာမည်တွေလည်းမြင်နေရနာမည်နဲ့ကိုအလကားနော်စိတ်ပါလေအမလေးငါ့ကိုတော့စာမေးမလားမသိဘူးဆင်မမမေးပါဘူးမေးတာပဲရှိတာမဖြေလဲကျမဖြေပေးမှာစိတ်မပုံနဲ့အခုစမှတ်မိသွားအောင်ကျမတို့အာတိဝနနဲ့ထက်ခါထက်ခါပူဇော်လိုက်တာအခုတော့ဒါစိတ်ပိုင်းကိုအခုလေ့လာပြီ
ไซตีอาจารย์เปล่าสิเลย89บาอาจารย์เปล่าสิเลย122บาไอ้อาจารย์89บาอาจารย์122บาลงโกအမည်6မျိုးနဲ့ပဲမှတ်ပါဟုတ်ပြီနော်အမည်6မျိုးအခုပြောခဲ့တယ်တအကုသိုလ်စိတ်2အဟိစိတ်3ကာမတောပနာစိတ်4ရူပဝဆရာစိတ်5အရူပဝဆရာစိတ်6လောကုတ္တရာစိတ်6မျိုးအမည်6မျိုးသိပြီအရေးအတွက်နဲ့တွဲပူဇော်တော့မယ်ဟုတ်ပြီနော်ဓမ္မမိတ်ဆွေများတအကုသိုလ်စိတ်12ပါ2အဟိစိတ်18ပါသုံးကာမတောပနာစိတ်24ပါ၄ရူပဝဆရာစိတ်15ပါ၅အရူပဝဆရာစိတ်12ပါ၆လောကုတ္တရာစိတ်အကျဉ်း10ပါအကျယ်40ပါစုစုပေါင်းဘောင်းလို့ပဲကျွန်မပူဇော်တော့မယ်နောက်ပိုင်းဘောင်းအကျဉ်းစိတ်အကျဉ်း89ပါအကျယ်123ပါဟုတ်ပြီနော်ပြန်ပူဇော်အောင်မယ်ရှင်မမီးစရိုကျမသုံးခေါက်လောက်ပူဇော်ပေးပါမယ်တအကုသိုလ်စိတ်12ပါ2အဟိစိတ်18ပါ3ကာမတောပနာစိတ်24ပါ4ရူပဝဆရာစိတ်15ပါ5အရူပဝဆရာစိတ်12ပါ6လောကုတ္တရာစိတ်အကျဉ်း10ပါအကျယ်40ပါနောက်တစ်ခေါက်ပူဇော်ပေးဦးမယ်ရှင်တအကုသိုလ်စိတ်12ပါ2အဟိစိတ်18ပါသုံးကာမတောပနာစိတ်24ပါ၄ရူပဝဆရာစိတ်15ပါ၅အရူပဝဆရာစိတ်12ပါ၆လောကုတ္တရာစိတ်အကျဉ်း10ပါအကျယ်40ပါဒါဆိုလို့ရှိရင်သိတဲ့ဓမ္မအတိတော်စာကြည့်ပြီးတော့ပဲပူဇော်ပြီးတော့ဓမ္မမိတ်ဆွေတယောက်လောက်ဆိုပြီးသားဓမ္မမိတ်ဆွေမဟုတ်ဘဲနဲ့မဆိုရသေးတဲ့ဓမ္မမိတ်ဆွေတယောက်လောက်ပူဇော်ပေးပါလားရှင်တင်အကုသိုလ်စိတ်12ပါ၊နှင်းအာဟိစိတ်18ပါ၊သုံးကာမတောပနာစိတ်24ပါ၊လေးရူပဝဆရာစိတ်15ပါ၊ငါအရူပဝဆရာစိတ်12ပါ၊၆လောကုတ္တရာစိတ်အကျဉ်း10ပါ၊အကျယ်40ပါပါဆရာမ။ဟုတ်ကဲ့ဒေါ်နွဲ့အဲနွဲ့နွဲ့အကောက်ကပဲဖွင့်ထားပေးပါဦးနော်။ကျမကစိတ်အမည်ကိုပြောမယ်။ဓမ္မမိတ်ဆွေကအဲနွဲ့နွဲ့ဓမ္မမိတ်ဆွေကနေပြီးတော့အရေးအတွက်ကိုပြော။ဟုတ်ပြီနော်။ဒါဆိုရင်ကျမပြောပြီနော်။အကုသိုလ်စိတ်စနပါပါဆရာမရတယ်ဟိုအပဲဟို12ပါလို့ပဲပူဇော်လိုက်ရတယ်အကုသိုလ်စိတ်18ပါအကုသိုလ်စိတ်12ပါဆရာမအဟိစိတ်18ပါကာမတောပနာစိတ်24ပါရူပဝဆရာစိတ်15ပါအရူပဝဆရာစိတ်12ပါလောကုတ္တရာစိတ်အကျဉ်း10ပါအကျယ်40ပါ20ပါဟုတ်ပြီရှင်နောက်ထပ်တစ်ယောက်လောက်လုံးဝမဆိုဘူးတဲ့ဓမ္မမိတ်ဆွေလို့တစ်ယောက်လောက်အဲကျမကိုမိုက်ခရိုဖုန်းလေးဖွင့်ပေးပါလားရှင်မဆိုဘူးသေးတဲ့ဟုတ်ကဲ့မိပန်းညအကောင့်ရှင်အဲကျမကိုအခောက်ကအမြင်နဲ့အရေးအတွက်နဲ့တွဲပေးကျမပြီးရင်ကျမမေးတာကိုဓမ္မမိတ်ဆွေကပြန်ဖြေပေးဒါဆိုစပူဇော်ပေးရှင်တေအကုတိုစိတ်ဆန္နာပါနေအဟိစိတ်၈ပါသုံးကာမတောပနာစိတ်၂၄ပါအရူပဝဆရာစိတ်၅ပါလေအရူပဝဆရာစိတ်ဆန္နာပါလောကုတ္တရာစိတ်အကျဉ်း၈ပါလောကုတ္တရာစိတ်အကျယ်၄၀ပါဟုတ်ပါပြီရှင်ကျေးဇူးတင်ပါဒါဆိုမပိတ်နဲ့အောင်เนาะမိုက်ခရိုဖုန်းကျမမေးမယ်ကျမအမြည်မေးမယ်ဓမ္မမိတ်ဆွေကအရေးအတွက်ပြောပေးဟုတ်ပြီเนาะအကုသိုလ်စိတ်ဆန္နာပါအဟိစိတ်တရှိပါကာမတောပနာစိတ်24ပါရူပဝဆရာစိတ်25ပါအရူပဝဆရာစိတ်ဆန္နာပါလောကုတ္တရာစိတ်အကျဉ်းအကျဉ်း10ပါအကျယ်40ပါကြည့်ဆိုလို့ရတယ်မရသေးလဲဘာမှမဖြစ်ဘူးเนาะဓမ္မမိတ်ဆွေများနောက်ဆိုရင်ဆိုရင်နဲ့ရသွားလိမ့်မယ်ဒါဆိုကျမပြောင်းမြင်နေရမလားရှင်ဟုတ်ပါတယ်ရှင်72ပါအကုတ္တစိတ်72ပါကျမ72ပါပဲပြောမယ်ဓမ္မမိတ်ဆွေအမည်ပဲပြော72ပါအကုတ္တစိတ်78ပါအဟိစိတ်24ပါအတောပနာစိတ်အတ္တမတမတောပနာစေ15ပါအရူပဝဆရာစေဒီဆိုရတယ်ဘာမှမဖြစ်ဘူးအဲ12ပါအရူပဝဆရာစေအကျဉ်း10ပါလောကုတ္တရာစေအကျယ်40ပါလောကုတ္တရာစေဘ
โอเคนะหอบไปเจซิติมาเลยရှင်ไมค์เลเปลี่ยนพี่รอบ่เนาะเปลี่ยนไปบ่ามัมมี่สวยเมียไอ้หลูเนี่ยจม้ารู้ว่าตื่นดั้นมาဆိုလို့ရှင်เนาะจม้าอะหลูปูซอไปพี่รออเมียนดาอเน่เว่ရှိดีเลยอเมียนพี่เอผอกผอกพี่รอมิ้มเมมัมมี่สวยโจม้านำเมอเมียนเปล่าไล่เมผอกมิ้มเมเอออะอะหุไมค์ดิลงอ่ะไม่พ่นเนี่ยย่าเลยเกษามพี่จม้าจี้นี่เมียนแน่หลูว่าขึ้นมั้ยเนาะโอเคจม้าเมพี่เนาะจม้าอมีเปล่ามั้ยจม้าไม่สรว่าอีด้วยเปล่าอะกุตุเซอะเฮเซกามะตบนะเซรูปาเวสระเซอรูปาเวสระเซนกุตระเซอจีนกุตระเซอเจซอนได้มั้ยล่ะอเมียนโอเคเนาะจม้าไม่สรเปล่าอเมียนแยกปูซอมมั้ยเนาะอะกุตุเซอะเฮเซกามะตบนะเซรูปาวัสราเซอรูปาวัสราเซโลกุตระเซดานามเณรย้วยပြောတာနာမည်နဲ့အမည်နဲ့အရေးအတွက်နဲ့တွဲတော့မယ်အကုသိုလ်စိတ်12ပါအဟိစိတ်18ပါကာမတောပနာစိတ်24ပါရူပဝဆရာစိတ်15ပါအရူပဝဆရာစိတ်12ပါလောကုတ္တရာစိတ်အကျဉ်း8ပါအကျယ်40ပါအဲ့ဒီလိုအထီးပူဇော်ထားရမယ်ဓမ္မမိတ်ဆွေများရအောင်လုပ်ထားရမယ်เนาะဟုတ်ပြီဓမ္မမိတ်ဆွေများဟုတ်ပြီဒါဆိုရင်ကျွန်မတို့လေခါတိုင်းစာစူစူနေတဲ့ဓမ္မမိတ်ဆွေတယောက်ရှင်ကျွန်မနာမည်လေးကြီးလိုက်ရအောင်ခဏလေးว่าป่ะเนาะโหไม่สู้อู้ဆိုလဲရတယ်เนาะไมโครโฟนนี่ปိတ်လိုက်ရတယ်ကိစ္စလို့ရှိဟိုไมโครโฟนဖွင့်လာလို့ရှိไมโครโฟนပါလေဟွာပြစ်လိုက်လို့ရှိကျွန်မဒါဟိုဟာဓမ္မမစ်စတို့ဘာကြောင့်မှမဟုတ်ပါဘူးအဲရသွားစီခြင်းနဲ့စာကြီးပဲကျွန်မဘက်ကပဲတင်နေလဲဓမ္မမစ်စတို့ပြင်းလာလို့ရှိတော့じゃမြင်နေရလေဒီမှာတန်းတဲ့လူနဲ့မြင်နေရတယ်ဟိုဟာပြစ်ပြီးတဲ့လူနဲ့အဲ့လိုမျိုးပြင်းမှာဆိုလို့ဟိုမှတ်မိလဲပိုလွယ်တယ်သူများပြောရင်ကိုကလိုက်မှတ်တယ်လေဟဲ့ငါအဲ့လက်မြန်ဘတော့ရောက်လာမလဲမသိဘူးဆိုပြီးတော့အဲဓမ္မမိတ်ဆွေများဒီတစ်ခါတော့ဟိုငယ်တယ်ဖြစ်စေကြီးတယ်ဖြစ်စေကျွန်မထက်ကြီးတဲ့လူလည်းဖြစ်ပါလိမ့်မယ်ကျွန်မလေးစားပါတယ်အဲကျွန်မထက်အဲရွယ်သူကိုလည်းကျွန်မလေးစားပါတယ်ရိုးကြီးတဲ့လူလည်းရိုးသေးပါတယ်ရွယ်သူလည်းလေးစားပါတယ်ငယ်သူကိုလည်းကျွန်မအဲချစ်နာပါတယ်ကြီးတယ်ငယ်တယ်မဟုတ်ဘူးကျွန်မအကောင့်လေးတွေသိတဲ့လူတွေအရင်မေးလိုက်ပါမယ်တဲ့ဟုတ်ကဲ့ဟိုပါလေအဲမမမေးဦးရှင်ကျမကိုကျမမေးတာလေးဖြည့်ဖို့အတွက်မိုက်ခရိုဖုန်းလေးဖွင့်ပေးပါဖွင့်လိုက်ပါပြီဖွင့်လိုက်ပါပြီဟုတ်ပါပြီဗီဒီယိုလေးလည်းဖွင့်ပေးပါဦးမမရေဖွင့်လိုက်ပါပြီကျေးဇူးတင်ပါပြီတဲ့เนาะဒါဆိုရင်အဲမမကိုအမကနေပြီးတော့ကျမကနေပြီးတော့အမည်လေးတွေပြောမယ်အရင်အတွက်လေးကြည့်ပူဇော်လို့ရတယ်เนาะအကုသိုလ်စိတ်ဆက်နေပါအဟိစေဆက်ရှိပါကာမတောပနာစေဆက်ရှိပါရူပဝဆရာစေတင်္ဂါပါအရူပဝဆရာစေဆက်နပါအရူပဝဆရာဆက်နပါလောကုတ္တရာစိတ်အကျဉ်းအကျဉ်းဖြစ်ပါအကျဉ်း40 Okay ကျေးဇူးတင်ပါတယ်ရှင်မမရပါပြီမိုက်ခရိုဖုန်းနဲ့ပိတ်လို့ရပါပြီဗီဒီယိုလည်းပိတ်လို့ရပါပြီအဲ့ဒီလိုပဲဓမ္မမိတ်ဆွေကျန်တဲ့ဓမ္မမိတ်ဆွေများလည်းအမည်မခေါ်ပေမဲ့ရသွားပြီလို့ကျွန်မကခံယူပါမယ်ရှင်ရပြီလားရှင်တကယ်ရပြီလားမရသေးရင်လည်းကိစ္စမရှိဘူးဆရာမရဲ့ဆရာမကဆိုဆရာမဦးဟုတ်တယ်နော်အဲ့တော့ဓမ္မမိတ်ဆွေတို့မရသေးလည်းကိစ္စမရှိဘူးဒါကိုဓမ္မမိတ်ဆွေတို့သိရမယ်ဒါဒီကျွန်မတို့လေ့လာရမယ်အမည်ပဲဟုတ်ပြီနော်အဲ့ဒီအရာကိုလေ့လာရမယ့်အမည်ကိုကျွန်မအခုမှတ်ပေးပြီနော်အတွင်းစာသားတွေဘာမှမပြောသေးဘူးအမည်ရဲ့အရေးအတွက်ရဲ့ကိုဒီနေ့မှတ်သွားလိုက်ဟုတ်ပြီနော်ဓမ္မမိတ်ဆွေများဒါဆိုရင်သိပြီဆိုလို့ရှိရင်ဓမ္မမိတ်ဆွေများရှင်ကျွန်မတို့ဒီ9:43ရှိပြီရှင်53ရှိပြီဆိုဓမ္မမိတ်ဆွေတို့အရှိရာဘီးဓမ္မတမိုင်းချောင်းထဲမှာပဲစာမေးပွဲမှာမေးတဲ့မေးခွန်းလေးတွေလည်းရှိတတ်တဲ့အတွက်ကြောင့်ဓမ္မမိတ်ဆွေအချို့များဒီမေးခွန်းဟောင်းဆိုတဲ့စာအုပ်ရှိပါတယ်အချို့မှာတော့မရှိပါဘူးမရှိရင် screen share ပေးပါမယ်မမစ်ဆွေများအဲ့ဒီမေကွန်ဟောင်းလေးကိုကျမတို့လေ့လာပါမယ်စာမေးပွဲမဖြစ်ရင်ငါကဒီမေကွန်ဟောင်းလေ့လာစရာမလိုဘူးလို့မထင်ပါနဲ့ရှင်သိခွင့်ရတဲ့မေကွန်ဟောင်းမှာဟုတ်ပြီနော်ဒါဆိုရင်မမစ်ဆွေတို့မေကွန်ဟောင်းစာအုပ်ကလေးများရှိတဲ့လူကဖွင့်ထားပါမရှိရင်လည်း screen share တာကိုကြည့်ပေးပါရှင်မမစ်ဆွေများအဲ့ဒီမှာအရှိပိုင်းနေတော့ကျမမပြောတော့ဘူးမပြောတော့ဘဲနဲ့ဒီမှာအဲစိတ်ပိုင်းမေကွန်ဟောင်းနေလဲပါတယ်စစ်တသိပ်ပိုင်းမေကွန်ဟောင်းနေလဲပါတယ်အဲပကိန်းပိုင်းမေကွန်ဟောင်းနေလဲပါတယ်ဆမ်မျက်နာအဲတာဝင်းဘူးเนาะဆမ်မျက်နာတာဝင်းဘူးလေးကိုဖွင့်လိုက်တဲ့အခါမှာစိတ်ပိုင်းအမှားစာနဲ့မေကွန်ဖြေဆိုနေဒါကိုလဲကြော်လိုက်ပါရှင်ဆမ်မျက်နာထက်စင်တူဒါတွေဟုတ်ပြီเนาะအဲ့ဒါတွေကျမမပြောသေးဘူးရှင်ဆမ်မီပွဲလည်းမဖြေသေးဘူးဒီလောက်လည်းသိစရာမလိုသေးဘူးသိပြီးသားတရားလေးတွေကိုမေးခွန်းမေးတဲ့အခါမှာဘယ်လိုဖြေရမလဲသိရင်ရပြီ
อะรอดาลีโอทาทาอุเมทัศน์สินุดาลีโอทาเมพี่เอดาวนัมเบอร์เจสุรสัยปายอปายตีอโซยาเมโกเนี่ยอภิมันมะสุรสามิณา1989ခုနှစ်မှာ2018ခုနှစ်အထိဟုတ်ပြီနော်ဓမ္မမေစင်ညာအဲ့ဒီစာမျက်နှာလေးရဲ့နောက်စာမျက်နှာလေးကိုဖွင့်လိုက်ပါစာမျက်နှာနှစ်စာမျက်နှာနှစ်မှာနော်အဲစာမျက်နှာနှစ်မှာဒါကျမတို့တမ္မာတမုဒ္ဒမတုလံကိုပူဇော်ထားတဲ့နော်ဒီကိုတည်ပြီးသားဖြစ်တဲ့အတွက်ကြောင့်စာမျက်နှာ3ကိုကြည့်မယ်ရှင်စာမျက်နှာ3မှာတင်းကြိုကျမ်းလာတမ္မာတမုဒ္ဒမတုလံဖျားရှိခိုးနှစ်မေဖျားရှိခိုးမေခွန်းနဲ့အဖြေများဆိုပြီးတော့ပေးထားတယ်ဟုတ်ပြီနော်မေခွန်းကိုကျမတစ်ခေါက်ဖတ်ပြမယ်နံပါတ်1တမ္မာတမ္ပုဒ္ဓမတုလန်စသောဂါထာသည်အဘယ်ကိုပြသောဂါထာဖြစ်၍အဲ့ဒီ၍ရဲ့အနောက်မှာမြင်းဆောင်လေးတက်လိုက်ပါရှင်အဲ့ဒါမေခွန်းတစ်ပိုင်းရှိအဘယ်ပတ်ဖြစ်အဘယ်ကိုပြသနည်းဒါကနောက်ထပ်မေခွန်းတစ်ပိုင်းမေခွန်းကနှစ်ပိုင်းပုံမှန်ပါတယ်ရှင်ဟုတ်ပြီနော်တမ္မာတမ္ပုတ်ကမတုလန်ဆိုတာအမှန်မှန်ဂါထာကျမတို့ကအရှင်နုရုဒ္ဓကိုရောမြတ်ကြီးကိုအဘိဓမ္မာတရားတော်ပူဇော်ခွင့်ရတဲ့အတွက်ကြောင့်ကျေးဇူးဆက်တဲ့အနေနဲ့เนาะဖျားရှိခိုးဆိုပြီးကျမတို့ထည့်သွင်းထားခြင်းဖြစ်ပါတယ်ဓမ္မမိတ်ဆွေများဟုတ်ပြီနော်အဲ့တော့တမ္မာတမ္ပုတ်ကမတုလန်ဆိုတော့ဂါထာသည်အဘယ်ကိုပြသောဂါထာလေတဲ့အောက်မှာအဖြေပြောပြပါမယ်ပနာမဆိုတာလေးကို highlight လုပ်လိုက်ပါပဒိညင်ဆိုတာလေးကို highlight လုပ်လိုက်ပါ။သမတမုဒ္ဒဂါထာဟာဘာနဲ့ဘာကိုပြတဲ့ဂါထာလဲ။ပနာမနဲ့အဘိညင်။ပနာမဆိုတာနိဒန်းချီတာ။နော်ဟုတ်ပြီနော်။ဒါဆိုလို့ရှိရင်ဒီတိယမလားရှင်အဲ့ဒါအဓိကအဖြေပဲ။မေဂွန်ပထမတစ်ပိုင်းရဲ့အဓိကအဖြေသည်ပနာမနဲ့အဘိညင်။အဘယ်ပတ်ဖြင့်အဘယ်ကိုပြသည်ကိုဖြေဆိုရတော့ဆိုတာကအဘယ်ပတ်ဖြင့်ဆိုတာဂါထာကိုရေးခိုင်းတာ။သမာတံဗုဒ္ဓမတုလံတတဓမ္မကနုတ်တမံအဘိဝါဒိယပတ်ဖြင့်အဲ့ဆိုဒီဘက်ချမ်းလေးမှာဓမ္မမစ်ဆိုလေ့လာဖို့ပါဠိမြန်မာရှိပြီးသားဒါကိုကြည့်ပြီးတော့ဖြည့်ထားတာပဲဓမ္မမစ်ဆွေများရမယ်နော်အဲ့တော့အဲ့ဒီပတ်နေတဲ့ဘာကိုပြလဲဆိုရင် highlight လုပ်လိုက်ပါရှင်ယတနတ်တယပနာမသမတံဗုဒ္ဓမတုလံတတဓမ္မကနုတ်တမံအဘိဝါဒိယပတ်နေဘာပနာမကိုပြလဲယဒနတ်တယပနာမကိုပြတယ်ပြီးရင်ဘာတိတ်တံအဘိဓမ္မထသင်္ကဟံပတ်ဖြင့်ဘာကိုပြလဲပဒိညင်ပဒိညင်လေးကို highlight လုပ်လိုက်နော်အဲ့ဆိုဒီမေခွန်းကိုနားလည်ပြီလားရှင်စာမေးပွဲမှာမမေးဘူးသေးပါဘူးဒါပေမဲ့မေးလိုက်ရင်ဖြစ်တတ်အောင်သူများမေးရင်လည်းပြောတတ်အောင်အဓိကစမွေးမဖြစ်တဲ့ဓမ္မမိတ်ဆွေများသူများမင်းကြီးပြောတတ်ဘာတင်နန်းတက်နေလဲအဘိဓမ္မာတင်နန်းတက်နေတယ်ဘာတွေပါလဲဟုတ်ပြီနော်တင်းကြိုကျမ်းရှိတယ်ပရမတ္ထတရားရှိတယ်အဘိဓမ္မထတရားရှိတယ်ဒါတွေကိုပြောပြတတ်ရမယ်ဓမ္မမိတ်ဆွေများပြီးရင်နံပါတ်1ဒီနံပါတ်1လေးကိုတော့ကြော်လိုက်ရှင်တရားတွေအများကြီးသိပြီးမှကျွန်မပူဇော်ပေးမယ်နံပါတ်3လေးကိုကြည့်လိုက်ပါရှင်တင်းကြိုကျမ်းအစပနာမတွေပေါ်ပြခဲ့တော့ဖျားကုံတရားကုံတန်ခါကုံတို့ကိုရေးသားခဲ့ပါတဲ့ငင်းဆောင်လေးတက်လိုက်ရှင်ဒါမိကွန်းတစ်ပိုင်းဗုဒ္ဓဘာသာဝင်တို့ဤပန်းထိုင်ဖြစ်သောပရမတ်တရားကိုလည်းမှန်ကန်စွာဖြေဆိုခဲ့ပါဒါကတစ်ပိုင်းမိကွန်းစုစုပေါင်းနှစ်ပိုင်းဟုတ်ပြီနော်ဓမ္မမိတ်ဆွေများမိကွန်းဘယ်နှစ်ပိုင်းမှလဲရှင်နှစ်ပိုင်းဟုတ်ပြီနော်အဲ့တော့တဲ့ဖျားကုံဆိုတာဘာလဲတဲ့တရားကုံဆိုတာဘာလဲတဲ့တန်ခါကုံဆိုတာဘာလဲတဲ့ပါဠိလိုရေးခိုင်းတာပါဒါကြောင့်မို့ကကြီးကတမ္ပါတမ္ပုတ်တမ္မာတမ္ပုဒ္ဓမတုလံဒါလေးကို highlight လုပ်လိုက်ဖျားကုံတော်ခါခွေးကတတ်တတ်တတ်ဓမ္မတရားကုံတော်ကငေကနုတ်တမန်တန်ခါကုံတော်ဒါကမေကွန်းပထမပိုင်းဗုဒ္ဓဘာသာဝင်တို့ဤပန်းတိုင်ဖြစ်သောပရမတ်တရားတဲ့ပရမတ်တရားဆိုဘယ်နှပါးရှိလဲရှင်၄ပါးစိတ်စေတသိက်ယုတ်နိဗ္ဗာန်ပန်းတိုင်လို့ပြောထားတယ်ကျွန်မလူချင်းတို့ဓမ္မတို့ဓမ္မမိတ်ဆွေတို့လူချင်းနဲ့ပန်းတိုင်တစ်ခုပဲရှိတယ်ဘာလဲရှင်နိဗ္ဗာန်ဟုတ်ပြီနော်ပြီးရင်နံပါတ်၄အဘိဓမ္မထနဲ့ပရမတ်ထတို့အယတုမတုကိုသင်္ကဟတေတာတကဖြင့်ရှင်းပြပါတဲ့
ุลาศีอี้ด้วยอภิธรรมทัตยาบะเนปาเลย5บาปรมัตถตยาก็4บาปาเนได้ทั้งหมดอภิธรรมทัตติเนาะอี้อตั่วอาภิปรมัตถเนไม่ดูบาบุเด้ဟုတ်ပြီနော်ပရမတ်ထကစိတ်စစ်တသိယုတ်နိဗ္ဗာန်ဆိုပြီးတော့၄ပါးပဲရှိပြီးတော့တဲ့အဘိဓမ္မထတရားဆိုရင်တော့တိတင်တိထိုက်တဲ့တရားအကုန်လုံးဖြစ်တဲ့အတွက်ပြညတ်တပါးပါပါတယ်တဲ့ဒါကြောင့်မတူပါဘူးတဲ့ဖြေထားပြီးတယ်နော်ပြီးနောက်ဆက်မျက်နှာလေးကိုဖွင့်လိုက်ပါအောင်ရှင်50တောင်ဖြစ်သွားပြီအဘိဓမ္မထတရား၅ပါးမေခွန်းနဲ့အဖြေများမမရှိတော့အချိန်ရရင်လည်းလေ့လာထားလို့ရတယ်ကျမကတော့ဒါလေးတွေကိုတပုတ်လောက်ပဲပြောပြပြီးတော့မဖြေပုံဖြေတူတဲ့တရားပဲရှာအောင်မယ်နော်မသိတာတွေမကြည့်နဲ့ဟိုတော့ကြာလန့်သွားအောင်မယ်စိတ်ပိုင်းမဖြေမတည်ရဲပဲနေနေတူတဲ့တရားလေးကိုကျမမှတ်ပေးလိုက်မယ်မမိတ်ဆွေများ1900ဗာလဲဟိုပါတော့1960ခုနှစ်နံပါတ်1အမှတ်ကလေးချက်ထားလိုက်မမိတ်ဆွေများပြီးရင်နံပါတ်1ဖတ်လို့ရတယ်ปรมัตถะเยอภิธรรมทัยปี้ยินนัมเบอร์3 1998ผัดลุยะเลยนัมเบอร์4ดาริอาโลจมารุตีเดปรมัตถะเตยาอภิธรรมทัยเตยาดาริเวปูโซราဟုတ်ပြီเนาะปี้ยินนัมเบอร์5 2005ခုနှစ်ยะเดရှင်ดาติลุยะเลยเอไอ้มากะจีเวยะเมရှင်89ပါတို့တွင်ဩကကြီးတော်မယ်ကကြီးထိရမှာပေါ့နော်နံပါတ်5စမျက်နှာ5 2005ခုနှစ်နံပါတ်5မှာနန်တရားတို့တွင်အမိခံနန်နှင့်မိတက်ရနန်တို့ကိုလည်းပေါ်ပြ၍ဒါကတပိုင်းအောက်မှာဖြည့်ပေးထားတယ်အမိခံနန်သည်စိတ်မိတက်ရနန်သည်စေတသိက်ပြီးရင်ခခွေးဒါလည်းဖြည့်လို့ရတယ်အချင်းအကျယ်ရှိသောစိတ်အချင်းအကျယ်ရှိတာ6မျိုးထဲမှာဘယ်စိတ်ပဲအချင်းချင်းရှိတာလဲလောကုတ္တရာစိတ်အချင်း10ပါအချင်း40ပါဒါဆိုရင်နမခခွေးလေးကိုထားထားအောင်မတည်ရသေးတဲ့အတွက်ကြောင့်ကကြီးကြီးပဲတည်ထားအောင်ပြီးမှသင်ပေးမယ်နော်အဲဓမ္မမစ်ဆွေတို့နောက်2008ခုနှစ်နမ6လေးပူဇော်လို့ရတယ်ဟုတ်ပြီနော်ပြီးရင်နောက်အဲနမ6ရဲ့တပိုင်းမဲ့ပူဇော်လို့ရမယ်အဲပေါ်တော့ဆာမျက်နှာ6ရဲ့နောက်ထပ်တပိုင်းကိုမပူဇော်သေးဘူးကျမဆိုင်ရဆိုင်ရတွေနဲ့ပဲမေးခွန်းလုပ်သွားမှာမဟုတ်လို့ပါဟုတ်ပြီနော်ပြီးရင်နံပါတ်9ကာကြီးခခွေးကားငယ်အကုန်လုံးကိုလေ့လာလို့ရပါတယ်ပြီးရင်နံပါတ်8အဲနံပါတ်8ဟုတ်ပြီနံပါတ်8လည်းလေ့လာလို့ရပါတယ်ဓမ္မမိတ်ဆွေများပြီးရင်နံပါတ်9လေ့လာလို့ရပါတယ်နံပါတ်အဲ10လည်းလေ့လာလို့ရပါတယ်ပြီးရင်နံပါတ်7လေ့လာလို့မရသေးဘူးရှင်မတင်ရသေးဘူး30အထိပဲလေ့လာထားပါဦးဟုတ်ပြီနော်မမဆွေများမေကွန်ပိုင်းနဲ့ပတ်သက်လို့ပူဇော်ပြီးတဲ့ဖြစ်တဲ့အတွက်ကြောင့်ဒီနေ့ဒီနေရာမှာရပ်ပါမယ်သင်တန်းစတင်ချိန်နှစ်ချိန်ရှိသွားပါပြီတတိယချိန်မှာကျမတို့စိတ်ပိုင်းကိုအသေးစိတ်ဆက်လက်ပြီးတော့ပူဇော်ပါတော့မယ်ရှင်မမဆွေများဟုတ်ပြီနော်ဒါဆိုရင်သင်တန်းစင်းချိန်လေးပူဇော်တော့မှာဖြစ်တဲ့အတွက်ကြောင့်စာမျက်နှာတက်တလင်းချိန်လေးကိုကျေးဇူးပြုပြီးတော့ဖွင့်ပေးပါရှင်မမရှင်များအဲတင်နန်းစင်းချင်းတွေ့ပါလားရှင်မမရှင်များမိုက်ခရိုဖုန်းလေးကိုပိတ်ပြီးတော့အဲအတူတူပူဇော်ကြမယ်ရှင်အနန္တောအနန္တ၅ပါးရှိခိုးဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောတန်ခဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာစရိယဂုဏောအနန္တောဟုအနန္တဂုံအင်းကျေးဇူးရှင်တို့ကိုဝန္ဒေဝန္ဒာမိယိုတိမြတ်နိုးလက်ဆုံးမူ၍ရှိခိုးကြတော်ပါဤရှင်ဖုရားယနေ့ယခုအဘိဓမ္မာဒေသနာတော်ကိုနာယူသင်ကြားရသောကုသိုလ်ကောင်းမှုတို့ဤအဖို့ပါကားတို့ကို၎င်းယနေ့ဓမ္မမိတ်ဆွေတို့အဲလှူဒန်းရသောဒါနကုသိုလ်စောက်တည်ထားသောသီလကုသိုလ်ပွားများအထုတ်နေသောဘာဝနာကုသိုလ်ဓမ္မမိတ်ဆွေတို့အမောပူဇော်နေသောဓမ္မတဝနာနာယူတင်ကြားနေသောဓမ္မတဝနာကုသိုလ်ဆရာမဤတင်ကြားပို့ချပေးသောဓမ္မဒေသနာကောင်းမှုကုသိုလ်အစုစုတို့ကိုအလုံးကြားကြသမျှအမြအမြအ
เนี่ยยูโรมูจาวากงลอตาดูตาดูตาดูอาลงจ้าจ้าเดียเนี่ยเนี่ยเนี่ยยูโรมูจาวากงลอตาดูตาดูตาดูอาลงจ้าจ้าเดียเนี่ยเนี่ยเนี่ยยูโรมูจาวากงลอตาดูตาดูตาดูมาไม่เจียมยาอาลงสิฉันทายกุยจะมาจีเนปิสมิโรยันนี่นายเป็นจ้าตัวบิดมาดิตนารมยติมาไม่สุรุยปาดมีเจ้าอย่าอยากจะปาดมีเท่าแปลงเขาเนี้ยชิบจ้าปาดิชิจะมาเบรสุเนปีบีอาเซชินเอาเดบมาเปลี่ยน